အပါမင်္ဂလာပါအားလုံးကိုကျေးဇူးပါတယ်ကျွန်တော် live ဒီနေ့စပြီဒီနေ့အားလုံးသိကြတဲ့အတိုင်းပေါ့ဗျာနော်ကျွန်တော်တို့မြန်မာနိုင်ငံမှာနိုင်ငံရေးအရေးတစ်ခုကိုသွားဖို့အတွက်နိုင်ငံခေါင်းဆောင်တွေလက်နက်ကင်တွေနော်လက်နက်ကင်ခေါင်းဆောင်တွေအားလုံးဝိုင်းကြိုးစားနေကြပါတယ်ထို့သူပဲနိုင်ငံတကာကလည်းပူးပန်းပါဝင်မှုတွေကူညီမှုတွေတွေ့ရတဲ့အတွက်ကြောင့်မို့လို့ကျွန်တော်အရန်ကိုစိတ်ချမ်းသာရပါတယ်ကျွန်တော်တို့မြင်ရတာတော့ဗျာအခုချိန်မှာအရန်ကိုစိတ်ပိုင်းဆိုင်ရာပေါ့ဟိုစိတ်နှလုံးသားပိုင်းဆိုင်ရာမှာရိုးသားပွင့်လင်းသူတွေအဲထို့သူပဲမရိုးသားသူတွေအခုချိန်မှာစီနဲ့ရေကွဲသွားတဲ့အချိန်ကိုကျွန်တော်တွေ့ရပါပြီမြန်မာနိုင်ငံကိုငြိမ်းချမ်းစေခြင်းညသလားလက်နက်ကင်တာမိမိအတ္တအတွက်ကင်တာလားတည်သူအကျိုးအတွက်ကင်တာလားအဲ့ဒါဒီပေါ်မှာအဓိကကျွန်တော်တို့အခု MCA 8နှစ်မြောက်ပေါ့ဗျာနော် MCA 8နှစ်ပြည့်ဒီဖြစ်ရက်ကလေးပေါ့ဒီနှစ်ပတ်လည်ပွဲလေးကနော်နှစ်ပတ်လည်ဒါအထိမ့်မဲ့ပွဲလေးကကျွန်တော်တို့တွေ့ရှိရမှာပါအဲကြောင့်မလို့အခုကျွန်တော်တို့တဖက်ရက်ကွက်ပေါ့တဖက်ရက်ကွက် NUG နဲ့ NUG now light ကြတော့ EAO တွေဖြစ်ကြတဲ့ KIA တို့ KNU တို့ ABSDF တို့ CNF တို့အဲသူတို့ကတော့အခုချိန်မှာပေါက်ကွဲနေတဲ့ရက်ကွက်လို့ခေါ်မှာပေါ့နော်လုံးဝကိုအတန်ကျဲကျဲလောင်လောင်နဲ့ဆူညံပွက်လို့ရိုက်နေကြပါလေ NUG ရဲ့သမ္မတကြီးဒူဝါလက်ရှိလာကဘာပြောလဲဆိုတဲ့ခါကျတော့ NCA ကိုပေါ့နော် NCA နှစ်ပတ်လည်ရှင်းနှစ်ပြည့်နှစ်ပတ်လည်လှုပ်ချင်းဟာရှင်းနှစ်ပြည့်နှစ်ပတ်လည်လှုပ်ချင်းဟာဆိုလို့ရှိရင်ညနေပြောင်တိုက်တာပေါ့အဲပြောမှဆိုလို့ရှိရင်တော့ is a brazen ပေါ့နော်ညနေပြောင်တိုက်ချင်းလို့သူကတော့ပြောတယ်ဘာကြောင့်လဲဆိုတော့သူတို့မပါရလို့လည်းဖြစ်နိုင်တယ်နော်နောက်တစ်ခုကအဲသူတို့ရဲ့လက်နက်ကင်လမ်းစဉ်ကိုအာရော့သွားစေတဲ့လုပ်ရက်တွေဖြစ်တယ်ပေါ့နော်ဥမာဖြစ်အဲပြည်သူတဝက်နဲ့လက်နက်ကင်ပေါ့ EAO တဝက်ကြကြလောက်ကခုနဆာကနဲ့အတူလက်တွဲပြီးတော့မြန်မာနိုင်ငံကိုအရွေးတစ်ခုသွားဖို့သူတို့စီစဉ်နေကြတယ်နော်ဟိုအေးအေးတဲ့မင်္ဂလာပါမင်္ဂလာပါနော်အဲ့ဆိုလို့ရှိရင်အရွေးတစ်ခုသွားဖို့စီစဉ်နေကြအချိန်မှာသူတို့ကတော့အနောက်ကိုပြန်ဆွဲဖို့ဒီမြန်မာနိုင်ငံကိုလက်နက်ကင်ချောင်းထဲကိုပြန်ထည့်ဖို့ပေါ့ယုံလုံးဝဘလို့ခေါ်လို့ဆိုလို့ရှိရင်မယုံနိုင်တဲ့စင်ကြီးပေါ့အဲ့ဒီအခြေအနေတစ်ခုကိုမြန်မာနိုင်ငံကိုပြန်ထည့်ဖို့ကြိုးစားနေကြတာကိုကျွန်တော်တွေ့ရှိရတယ်เนาะအဲတွေ့ရှိရတဲ့အတွက်ကြောင့်မို့လို့အဲသူတို့တော့လည်းပြောဟိုဘလို့ခေါ်မလို့ဆိုတော့ဝမ်းနေစရာပေါ့ဒေါသထွက်စရာပေါ့တောက်ခေါက်စရာပေါ့ဘာကြောင့်လဲဆိုလို့ရှိရင်မင်္ဂလာပါကိုမောင်နဲ့မင်္ဂလာပါနွယ်နေပိုင်မင်္ဂလာပါเนาะအဲ့တော့သူတို့တက်လည်းတော်တော်လေးကိုဒါဟိုကျွဲမိတူစရာပါเนาะဒါငိုတဲ့သူလည်းငိုကြပါလေဟိုပျော်တဲ့သူလည်းပျော်ကြပါလားအဲကျွန်တော်တို့ကတော့မြန်မာနိုင်ငံကိုအရွေးတစ်ခုကိုသွားမယ်ငိမ့်ချမ်းတဲ့လမ်းကြောင်းကနေပြီးအပြောင်းလဲလုပ်မယ်ဟေ့ဆိုရှင်ဘယ်ဖွဲ့စည်းကိုမစိုးကြိုးဆိုတယ်အကျွန်တော်ဒါဒီစကားတွေပြောနေခြင်းဟာကျွန်တော်တို့ NASA ကောက်ထောက်ခံနေခြင်းမဟုတ်ဘူးเนาะစေုပ်ချုပ်ရေးထောက်ခံနေခြင်းမဟုတ်ဘူးကျွန်တော်တို့ဒီစကားကိုပြောနေခြင်းဟာကျွန်တော်မြန်မာနိုင်ငံအရွေးတစ်ခုကိုသွားမယ်လမ်းကြောင်းကြီးမှာเนาะဟိုတကယ်ကိုအရေးပါတယ်ဒီ NCA 8နှစ်ပြည့်စပွဲခုံပေါ်ကနေပြောမဲ့စကားတွေနော်စပွဲဝိုင်းကနေပြောမဲ့စကားတွေအားလုံးလောက်ရက်တွေအားလုံးတော့ကျွန်တော်ကြိုးဆိုတယ်ဘယ်အဖွဲ့စည်းရောက်လို့ကြိုးဆိုမှဖြစ်တယ် NUG ကလောက်မဲ့ဟေ့ဆိုလို့ရှိရင်ကျွန်တော်တို့ကကြိုးဆိုမှဖြစ်တယ်အဲထို့သူပဲ KIA ရောက်လို့လည်းကြိုးဆိုမှဖြစ်တယ် NASA ကရောက်လို့လည်းကျွန်တော်တို့ဘာကြောင့်မကြိုးဆိုသင့်လဲဗျာနော်အဲသူတို့ကိုယ်တိုင်လည်းဒါမြန်မာနိုင်ငံအရွေးတစ်ခုသွားဖို့တကြိုးစားနေကြတာပဲဖြစ်တယ်နော်အားလုံးသိကြအတိုင်းပဲအခုဆိုလို့ရှိရင် NCA လက်မှတ်ရေးထိုးထားတာကအလုံးရှိတာ10ဖွဲ့ပေါ့ဗျာနော်။နော်10ဖွဲ့မှာအခုဆိုရင်ကျွန်တော်ကြည့်ရ9ဖွဲ့လောက်ကပူပေါင်းပါဝင်မှုတွေလုပ်နေတဲ့ဆိုတဲ့ခါကြတော့မြန်မာနိုင်ငံကိုမငြိမ်းချမ်းစေချင်တဲ့သူတွေလက်နက်ကင်လမ်းစဉ်နဲ့အပြောင်းလဲကိုလှုပ်ဖို့ကြိုးစားနေတဲ့အဖွဲ့ကတိတ်များများမရှိပါဘူးဗျာနော်။စစ်အုပ်ချုပ်ရေးကိုတဲ့လက်ခံသလားအကိုတဲ့စစ်အုပ်ချုပ်ရေးလုံးဝလက်မခံပါဘူး။အဲကြောင့်မို့လို့ဒီစစ်အုပ်ချုပ်ရေးကနေပြီးတော့ထွက်လန်းတစ်ခုပေါ့နိုင်ငံရေးထွက်လန်းတခုကိုစောင့်ရက်တဲ့နေရာမှာကျွန်တော်တို့ငိမ့်ချမ်းတဲ့လမ်းကြောင်းကနေသွားတဲ့ဘယ်သူကိုမစိုးကျွန်တော်တို့ကကြိုးဆိုမှဖြစ်တယ်နော်ကျွန်တော်တို့ကကြိုးဆိုမှဖြစ်ပါလေအဲ့တော့အခုအားလုံးသိတဲ့အတိုင်းပဲအခုအားလုံးစနကျွန်တော်ပြောသလို
ခုနှစ်ဖွဲ့လောက်ကပူးပေါင်းပါဝင်မှုတွေပူးပေါင်းဆောင်ရွက်မှုတွေလောက်လာတွေ့ရတယ်အဲတွေ့ရအတွက်ကြောင့်မို့လို့ဒါဟာကျွန်တော်တို့ဝိုင်းကြိုဆိုတင်တယ်နော်အဲ ABSCF တို့ CNF တို့အဲနောက်တစ်ခု ABSDS အားလုံးသိတဲ့အတိုင်းပဲ88ရဲ့ဂျီဆက်ပေါ့ဗျာနော်88မှာဂျီဆက်အုပ်စုပေါ်ခဲ့သေးတယ်88မှာလက်နက်ကင်ခဲ့တဲ့အုပ်စုတွေအဲ88ရဲ့ဂျီဆက်တွေပေါ့အခုလက်ရှိနှစ်လေးလုံးကနော်နှစ်လေးလုံးကဂျီဆက်မဟုတ်ဘူးနော်88ကဂျီဆက်တွေတကယ်ကြီးတင်မဲမခဏရင်နော်အဲ့တော့နှစ်လေးလုံးကဂျီဆက်တွေပေါ့အဲနှစ်လေးလုံးကဂျီဆက်နဲ့88ကဂျီဆက်ပေါ့အဲ့ဒီ ABSDF ကတော့လုံးဝကိုဒါလက်မခံဘူးပေါ့အဲထို့သူပဲ KNU KNU ကလည်းလုံးဝလက်မခံပါဘူးအာ CNF ကလည်းလုံးဝလက်မခံပါဘူးနော် CNF ဆိုခင်ဗျားတို့ဒီချင်းပြည်နေရပါနော်အဲအဲ့တော့ကျန်တဲ့အဖွဲ့တွေမွန်ပြည်သက်ပါတီတို့လက်နက်ကင်ရေးနဲ့ပတ်သက်လာခဏကြာကျွန်တော်တကယ်ချင်းတရားကတော်တော်လက်နက်ကင်နဲ့ပတ်သက်ပြီးတော့အဲသူကတော်တော်များများကိုသိထားတဲ့အတိုင်းတားရှိတယ်သူလည်းဝိုင်းရှင်းပြလိုက်မယ်နော်အဲ့တော့ကျန်တဲ့ခုနှစ်ဖွဲ့ပူးပေါင်းပါဝင်ဆောင်ရွက်နေတဲ့အတွက်ကြောင့်စိတ်ချမ်းသာတယ်ထို့သူပဲကျွန်တော်တို့မြန်မာနိုင်ငံရေးမှာဟိုဝိုင်းဝန်းကူညီခြင်းနဲ့ Nihon Foundation ရဲ့နော် Nihon Foundation ရဲ့ဂျပန်လူမျိုးပေါ့ဗျာဆဆာကာဝါဆိုတဲ့ Nihon Foundation ရဲ့ဥက္ကဋ္ဌကိုယ်တိုင်လည်းမြန်မာနိုင်ငံကိုရောက်နေတယ်ဒီ NCA လမ်းကြောင်းပေါ်မှာသွားနေတဲ့နိုင်ငံငြိမ်းချမ်းရေးအတွက်သွားလမ်းကြောင်းမှာသူတို့ဝိုင်းဝန်းဆွေးနွေးမယ်ကူညီမယ်လို့ကျွန်တော်ထင်ရပါတယ်ထို့သူပဲကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်း Mr. Hun Sen လည်းမြန်မာနိုင်ငံကိုရောက်နေတယ်ဒီ NCA နှစ်ပတ်လည်ရှစ်နှစ်ပြည့်နှစ်ပတ်လည်ဟာတတော်ကိုစီကားပြီးတော့တတော်ကိုကောင်းမယ်တော့ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဟွန်ဆန်ကလည်းမြန်မာနိုင်ငံကိုရောက်တဲ့ချိန်မှာသူအပြောကြီးသလားတော့မသိဘူးပေါ့ဗျာနော်သူပဲအပြောကြီးတာလားသူမျှော်လင့်ချက်တွေတအားကျွန်တော်တို့တွေကိုပေးလွှင့်နေသလားနော်မဖြစ်နိုင်တဲ့မျှော်လင့်ချက်တွေများပေးလွှင့်နေသလားတို့ခါကြရထင်မိပါတယ်သူပြောတဲ့စကားဟာကျွန်တော်ဘယ်လိုခေါ်မလဲဆိုတော့ကျွန်တော်အရင်ကလိုအပ်နေတဲ့အရာတစ်ခုဖြစ်နေတယ်အဲ့ဒါဘာလဲဆိုတော့တိတ်မကြခင်မှာကျွန်တော်မြန်မာနိုင်ငံမှာဒီရွေးကောက်ပွဲကျင်းပပေးမယ်နော်ရွေးကောက်ပွဲကျင်းပလာမယ့်နှစ်မှာရွေးကောက်ပွဲကျင်းပပေးနိုင်လိမ့်မယ်လို့သူကသုံးသပ်တယ်ခန့်မှန်းတယ်နော်တတ်သက်ဆိုင်သူနေနဲ့ကျွန်တော်အားလုံးဆွေးနွေးကြမယ်နော်ငြိမ်းချမ်းရေးတွေပေါ်ဆောင်ကြမယ်အဲ့တော့သူ့ရဲ့ဒီဘယ်လိုခေါ်မလဲဆိုတော့ကျွန်တော်တို့ပေါ်ပေးတဲ့ညှော်လင့်ချက်ကဖြစ်နိုင်မလားဆိုတာလည်းကျွန်တော်ဝိုင်းသုံးသပ်ချင်တယ်ဗျာနော်ဟုတ်ပြီတင်ပေးပါဦးတကယ်ကြီးတယောက်တင်လာပြီပါကံကြီးမင်္ဂလာပါမင်္ဂလာပါအဲ့တော့Mr. Hun Sen ပြောတဲ့ Mr. Hun Sen ပြောတော့သုံးသက်တယ်လို့တို့နိုင်ငံမှာတိတ်မကြခင်မှာဒီရေကောက်ပွဲကြီးကျင်းပပေးနိုင်တော့မယ်ပြီးလို့ရှိရင်ငញ្ញိုင်းဆွေးနွေးမှုတွေဆောင်ရွက်တော့မယ်ဆိုပြီးတော့ပြောရတဲ့ကိစ္စတို့အရန်မျော်လင့်နေတဲ့ကိစ္စတခုဖြစ်တဲ့အတွက်ကြောင့်မို့လာမယ့်နှစ်မှာဖြစ်နိုင်ပါမှာတဲ့ Mr. Hun Sen ပြောသွားတာနော်တကယ်တည်းအရိကနိုင်ငံကိုအေးချမ်းကြီးနဲ့အတိုင်းဝိုင်းတဲ့နိုင်ငံမှာအေးချမ်းကျင်တဲ့အတိုင်းဝိုင်းဆိုတာ2မျိုးရှိတယ်။အဲမှာ ABDS ကလည်းအမှန်တကယ်ပြုဝင်နေဆိုရင်ဦးသိန်းစိန်ရဲ့ကျေးဇူးကြောင့်ဒီကောင်တွေကပါဝင်တာမဟုတ်ဒီကောင်တွေကိုတမတော်လက်ခံတာမဟုတ်ဘူးဘယ်လုံးကလည်းငါပါဝင်လို့ကွာကောင်းလည်းနဲ့မကောင်းဆိုတဲ့အဒီတော့ဦးသိန်းစိန်ကတနာဦးသိန်းစိန်ကတနာလို့ထည့်လိုက်ရပါဒီကောင်တွေကအသိလူရမဝင်တော့ပါဘူး။အော်ဦးသိန်းစိန်ကABDS ကဒီကနေ့ကမင်းသိပါတယ် ABDS ဆိုတာ88ကဒါ88ကနေထွက်ပြေးသွားတဲ့ဟိုဟောမဆိုလို့ရှိရင်ចောင်းသားတွေပေါ့เนาะចောင်းသားတွေကနေပြီးတော့အဲလက်နက်ကိုင်းတပ်ဖွဲ့ထူထောင်တယ်ထူထောင်ပြီးတော့88တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်88ရဲ့ဂျီဇက်တွေပေါ့အခုလက်ရှိဂျီဇက်နဲ့မတူဘူးအခုလက်ရှိကဂျီဇက်က PDF ဖြစ်သွားတယ်ကိုလုံးက88ကဂျီဇက်ကအဲတနည်းအားဖြင့် ABSCF ဖြစ်သွားတယ်အဲ့တော့ ABSCF အဖွဲ့ကြီးကကြာလာတဲ့နဲ့အမြတိုက်မဲ့သူတော့မရှိတော့ဘူးပြေနော်တိုက်မဲ့သူတော့မရှိတော့ဘူးအချိန်တန်းမှာတကယ်တမ်းခံပြီးတိုက်နေရဆိုတာမျိုးဟာဥပမာလင်းပြောရရင်ဟို ABSD ရဲ့အဟောင်းနေမဟုတ်တော့ဘူးသိမလားလုံးဝမရှိတော့တဲ့အဆုံးအင်အားလည်းမရှိတော့တဲ့အဆုံးမှ ABSGF က NCA ထိုးတာနော်ဘာကြောင့်လဲဆိုတော့ ABSGF ကအင်အားကြီးထွားမလာဘဲနဲ့အင်အားတစ်ပြည့်ပြည့်သေးသွားတဲ့အကြောင်းကြီးကဘာကြောင့်ဖြစ်နိုင်လဲ on ဘယ်မှာအဒီရတော့ဘယ်မှာလဲယူတော်မှုသိမရှိဘူးနိုင်ငံကြီးလောကမှာအောက်ပြည်ကရေဘော်တွေကတော့အောက်ပြည်ကရေဘော်တွေကတော့အသက်ပေးပြီးပေါ်ကပုဂ္ဂိုလ်တွေကတော့တရားကြီးလုပ်ပြီးတော့နေကောင်းလာတယ်ပေါ့ကွာပြီးတော့အဲ့မှာလက်အဖွဲ့တွေအများကြီး꿰ပြီးတော့နေနောက်ဆုံးတော့မရတော့မှပဲဟေးမင်းတို့ဒီလိုပုံစံကူးတယ်ဆိုတော့ငါတို့လည်းဒီတုံလိုင်းကထွက်တယ်ဟေးဆိုပြီးတော့နေမှာပြီးကူရူရလည်းနိုင်ငံအဲ့ဒီတုံလိုင်းကလည်းအပြီးမှထွက်တယ်ထွက်ပြီးမှကူရူဒီတတိယနိုင်ငံကိုဒီကိုလုံးကြီးတောင်းလိုက်တာဒါပဲရှိတယ်ဒါပေမဲ့အဲ့ဒီကအောက်ဆင်းငယ်ကြီး
ဟုတ်အိန္ဒိယကမနောက်ဆုံးနဲ့နှစ်ခန်းချမ်းသွားတယ်ပေါ့နှစ်ချမ်းကွဲသွားတယ်နော်နှစ်ချမ်းကွဲသွားပြီးတော့အိန္ဒိယကမနောက်ဆုံးအပြည့်တည်းရပေါ့အဲ့ဒါကိုကွဲသွားတာတော့မရှိပါဘူးဟိုအိန္ဒိယကလည်းကွဲသွားတာတော့တစ်ထွက်ပဲကွဲသွားပြန်ပေါင်းလိုက်ပါတယ်နိုင်အောင်နဲ့မိုဒီဆိုကိစ္စအဲ့အကြီးကပြန်ပေါင်းလိုက်ပါတယ်ဟိုတော့ကျင်လာပါအခုမြန်မာနိုင်ငံမှာဒီမနက်ပြန်ကြာရင်ဒီသွားမယ်လက်တွေအရာကောင်းတဲ့ချိန်မှာဟုတ်လားအင်းဒါကြောင့်လည်းကအတွက်အရန်ကိုနိုင်ငံတကာကပါတဲ့အတွက်ကသူတို့တို့အများကြီးအခွင့်အရေးကြည့်တယ်ဒီနေ့ဖက်ဒရယ်ဖက်ဒရယ်လို့အွန်နေတဲ့ပုံကိုယ်တွေကဒီနေ့ဖက်ဒရယ်ပြည်မြောက်ရေးကိုမလူလာတာဘူးလေတမန်တော်ကအခုစကားဖွင့်မိထားတယ်နားပါဖက်ဒရယ်လုတ်ပေးမယ်အကောလုတ်ပေးမယ်နားရပါဘယ်လိုမကြတဲ့ဥပဒေလည်းငါတို့ပြင်ပေးမယ်ငါတို့ဝိုင်းဝန်းပြီးပြင်ပေးမယ်ဒါကဘာဖြစ်ပုံမောက်မကြိုက်တာလားပြောဟုတ်လားပုံမောက်ဟိုဗါလေပုံမောက်ပေါ့အခန်းကြီးတောက်မှာတမန်တော်ကနေရာယူထားတာရှိတယ်လေအဲ့ငါတို့တော့မကြိုက်မကြောက်တော့လုတ်ပေးမယ်အမှုကြီးတဘောတူပါငါတို့လည်းဒီအစိုးရတော့ပရင်းနဲ့မှမထွက်ဘူးမင်းတို့လည်းလက်နဲ့ကင်ထားတော့ထွက်မင်းတို့လည်းနိုင်ငံရေးလမ်းနဲ့သွားပေါ့ဒါကြောင့်ညှိနှိုင်ရမှာပေါ့ဟုတ်အေးဟိုဗါလေ CNF ဆိုတာကမင်းပုတ်ပွေလင်းလင်းပြောဆိုမင်းနေပေါင်းတော့ကြပြီဒီကောင်ဖွဲ့ဒါပေမဲ့သူတို့အဖွဲ့ဒီမှာလူအယောက်50လောက်မပူဘူးမင်းမင်းတို့ကိုကြေလို့မင်းလည်းကြီးနေတယ်အဲ့အယောက်အဲ့ဒါမဲ့အယောက်900ကျော်လောက်ပြည့်ဒါပေမဲ့50လောက်မှာပဲတနာရှိတယ်50လောက်မှာပဲတနာရှိတယ်ကျန်တဲ့ကောင်တွေကသူတို့ပဲအဖွဲ့ဝင်နေပေါ့ကွာအဖွဲ့ဝင်နေတော့အဲ3500ကျော်ဒါပေမဲ့တနာရှိတာကမင်းအယောက်50လောက်ပဲရှိတယ်အဲ့တိုင်းတာလက်နဲ့ကန်တယ်မှာဆက်တော့မကြတာဆိုအဲ့ဟိုချင်းနေအဲ့တော့ဘယ်လိုလဲတော့ဒါထားရပါဒါဒီတော့ငွေကဘာမှမပြောဘူးနည်းနည်းလေးကောင်းနည်းနည်းထိမ့်ပြောပါပြီးတော့ဟိုပညာရရှိမဲ့စကားတွေပြောစီကြအောက်မှာနားထောင်နေဒီ live ကတည်းကစနေမှာပေါ့ဆိုရင်နောက်ဆက်သွားမှာပေါ့လို့နော်ဆက်သွားပြောပါလိမ့်မယ်ပြောချင်တာဘာလဲဆိုရင်ဒီတိုင်းမျိုးကိုမင်းတို့ပြောနေတယ်လက်နဲ့ကင်တာဘာလဲ bad rap ဒန်းလူညီမရရှိအတွက်မဟုတ်လားဒန်းလူညီမရရှိဟိုကကော်ပီးနေပါဖြစ်မသွားတာနော်အဲ့လိုမျိုးပြီးနေတာမသွားပါမင်းတို့တိုင်းမျိုးကိုမလူလားတာလားမဟုတ်အနောက်နိုင်ငံကမင်းတို့မသွားလို့ဆိုမင်းတို့မသွားရဲတာအားလုံးမှာမိတယ်စောပါအုပ်ပြောတယ်ကရင်လက်လက်ကရင်မှာကြည့်ရမယ်ကရင်ပြည်မှာကရင်ဖန်သေးရမယ်အခုကရင်ပြည်နယ်အင်အားကြီးဘူးတော့ကရင်ပြည်နယ်မှာကရင်လူမျိုးတွေကိုဟုတ်လားမင်းတို့ကအာဏာခွဲဝေပြီးဘူးတော့ခေါ်တာဘာဖြစ်လို့မသွားရလဲဒါမင်းရမှာကကရင်လူမျိုးကခမရတို့ကရင်ယူကိုစားပြုတ်လာပါတယ်ဆိုတဲ့ပုံကိုယ်ကြီးကိုမင်းရတော့ဟာခမရတို့ကရင်နေပြဆွမ်းလာကျင်တော့ကရင်အမျိုးကရင်လူမျိုးတွေကနောက်လည်းကောင်းတယ်သိလားနော်ဒုက္ခတွေမှာနေရတဲ့ဘဝကိုကြည့်ကြည့်နော်အဲ့အတိုင်းနာတွေမှာဒုက္ခတွေမှာဘဝအနစ်ချေတာချေကကရင်လူမျိုးအဲ့စစ်ပြတာလဲကရင်နေခွေးပြည့်ဝက်ပြည့်ပြည့်ပြီးတော့ဒီမှာသူတို့ချမ်းမြေပြည့်ပြီးတော့နေဟိုဘက်ကြောင်သွားတာလဲသူတို့တွေပဲကွာငါပြောတာဘာကြောင့်မသွားမိမင်းတို့မရှင်းရတာဘာနေနာများတော့ဘယ်လောက်ကြီးတက်ွယ်လုံးပါလဲဟိုပြည်သူတွေလက်မကန်တော့သူသွားရမှာအဲ့တော့မသွားဘူးဆိုပြည်သူမယူလေမင်းတို့ငင်းကြရင်မလို့ရှင်လို့ပဲငါတို့အဲ့လိုပဲသဘောထားတယ်အဲ့တော့မြန်မာတနိုင်ငံလုံးမှာပြည်နေရမှာပဲပြပြအဲ့ဒီပြဿနာတွေငါတို့လည်းဆိုပါဘယ်တော့ငါတို့ကပြည်တော်စုနိုင်ငံသားဖြစ်တဲ့အတွက်ငါတို့နိုင်ငံရဲ့မြေပုံအောက်မှာမဟုတ်တာလောက်ရတူမှာပြန်ငါတို့ပြောပိုင်ကြည့်ဟဲ့ဘုံတည်နေတယ်မုန်းပြတယ်ဒါမှမဟုတ်လက်မရှိဘူးငါတို့ကပြည်တော်စုမြန်မာနိုင်ငံသားမြန်မာနိုင်ငံတော်ပြည်တော်စုသားဖြစ်တဲ့အတွက်မြန်မာနိုင်ငံမချမ်းသာဘူးစစ်ပြည်နယ်ဆိုငါတို့နဲ့ဆိုင်အဲ့ဒီစစ်ကိုညီညာပြောရမှာငါတို့တော့ဣစွေးလို့ဆိုတာပြည်နေရပါကြသူတို့နိုင်ငံမှာလိုအပ်နိုင်ချက်တိမြန်တယ်သူလည်းသူနိုင်ငံမှာသူလည်းသူနိုင်ငံကိုချစ်တဲ့အတွက်စစ်ပြည်တော်မှာတော့မလုပ်ဒီတော့ကိုကိုယ်တိုင်လည်းစစ်ကိုတဘောကိုနားလဲတယ်ဒီလိုပဲလက်လက်ကင်ပြီးဘာညာလောက်ပြီးမိုင်းမှာအဲ့တော့အခုပြောနေတာဘာလဲဆိုရင်အခုကအေးစိတ်ခေါ်ပြီးနေတဲ့ချိန်မှာသွားသိကျင်နေဆောင်ရဲဒါကငါတို့နိုင်ငံရဲ့အေးချောင်းကိုတည်ပြင်းနေမယ့်အေးချောင်းဆိုငါတို့နိုင်ငံကကူသက်မှာမဟုတ်ဘူးဟုတ်လားမုံမြင်နေမယ့်အေးချောင်းဆိုငါတို့နိုင်ငံကကူသက်မှာမဟုတ်အချင်းပြင်းနေမတူးသက်နိုင်ငံကဟိုမငိမ့်ချောင်းဆိုငါတို့နိုင်ငံကကူသက်မှာမဟုတ်အဲ့တော့အားလုံးကသွားနိုင်မှုဒါမှမနိုင်ငံကြီးဟိုသူ့နိုင်ငံဖြစ်တော့ပြောပါနေဟုတ်ပြီငယ်နေအဲ့တော့အခုဒီအခင်းချင်းအခုနိုင်ငံကြီးအခင်းချင်းကတအားကိုလှနေပြီအခုနိုင်ငံကြီးမှာပါဝင်ဆောင်ရွက်ပေးနေနိုင်ငံသားပေါ့ဟိုတခြားနိုင်ငံကပါဝင်ဆောင်ရွက်ပေးနေတာအခုဆိုရင်အဲကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းအဲဟွန်ဆန်ရဲ့နော်ဟွန်ဆန်ကပါဝင်ဆောင်ရွက်နေတယ်သူ့ရဲ့ရည်ချင်းကိုပြန်ကြည့်တဲ့အခါမှာပြီးခဲ့တစ်ခေါက်ကအာဆီယံဥက္ကဋ္ဌအလှည့်တုံးကလည်းသူဟာဘယ်သူမျက်နှာမှမကြည့်ဘူးသူ့ရဲ့ဒီတန်တမာရေးဆောင်ရွက်ချက်တွေကိုကြည့်ရတဲ့အခါမှာတကယ်တမ်းအမှန်တရားဘက်ကသူ့ရဲ့ဟိုမတူညီတဲ့လမ်းကြောင်းကနေသူဆောင်ရွက်မယ်ဆိုရဲသူ့ရဲ့ယုံကြည်ချက်ကိုသူကမစွန့်လို့ဘူးနိုင်ငံတကာတွေဒီလောက်ဖိအားပေးတယ်အာဆီယံနိုင်ငံတွေဒီလောက်ဖိအားပေးသည့်တိုင်တော်မှာသူ့ရဲ့ညီမှန်းချက်တွေသူ့ရဲ့ပုံစံပေါ့မတူညီတဲ့ပုံစံကိုသူကမစွန့်လို့ဘူးမစွန့်လို့ဘဲနဲ့အဲပူးပေါင်းဆောင်ရွက်မှုတွေနဲ့နိုင်ငံကိုနိုင်ငံရေးအရှိတူအောင်သူစူးစမ်းတယ်
အဲ့တော့သူ့ရဲ့နောက်ထပ်အခြေချင်းတစ်ခုကပါလဲဆိုသူ့နိုင်ငံဒီလောက်ပြည်တွင်းစစ်ဖြစ်နေတယ်နော်သူ့နိုင်ငံမှာဒီလိုပဲပြည်တွင်းစစ်တွေဖြစ်တဲ့အတိုင်းမှာတိုင်းတာမျိုးမှာသူ့နိုင်ငံကိုအပြည်တွင်းစစ်ဘဝကနေပြီးလက်ရှိအခြေအနေငြိမ်းချမ်းတဲ့ဘဝကိုရောက်အောင်သူ့နိုင်ငံကိုဆွဲတင်နိုင်တဲ့ပုံကိုတယောက်ဖြစ်တယ်အဲ့တော့သူ့ရဲ့အခြေချင်းရဲ့သူ့ရဲ့အတွေ့အကြုံရဲ့သူ့ရဲ့ဘယ်လိုခေါ်မလဲအခုတော့ယာတို့တော့မရှိတော့ဘူးပေါ့ဒါပေမဲ့တော့သူကအခုချိန်ထိသူကပါတီဥက္ကဋ္ဌတယောက်ဖြစ်နေစေပဲအဲ့တော့သူ့ရဲ့ပူပေါင်းပါဝင်ဆောင်ရွက်မှုနဲ့အတူအခုမြန်မာနိုင်ငံမှာအခုနေပြည်တော်မှာသူကိုယ်တိုင်ရောက်နေပါတယ်ရောက်နေတဲ့ပြင်ကိုသူကဘာလို့ဟုတ်မလဲဆိုလို့ရှိရင်ဘလောက်ထိပြောရလဲဆိုတော့ရှင်မြန်မာနိုင်ငံရေးမှာတဲ့အားလုံးပူပေါင်းဆွေးနွေးမှုတွေလုပ်တော့မယ်ပြီးရောလို့ရှိရင်လာမယ့်နှစ်မှာရွေးကောက်ပွဲကျင်းပပေးမယ်ဆိုတော့သူ့ရဲ့ဒီပြောလုံးဟောလုံးတစ်ခုကိုတော့ဥမင်လင်းလင်းပြောရင်တို့ကစက်သိအောင်ထားပါတယ်အရင်လိုချင်နေတဲ့သူတယောက်ဖြစ်တယ်အဲ့တော့သူ့ရဲ့ပြောလုံးဟောလုံးနေနဲ့နော်သူ့ရဲ့ဒီသုံးသပ်မှုတွေကိုတော့တို့ကစောင့်ကြည့်ခြင်းနဲ့အရင်ဘာပဲဖြစ်ဖြစ်တော့နည်းနည်းလေးတော့အားနည်းနည်းလေးရှိသွားတယ်အရင်ကတော့တို့ကမျောလင်းချက်ပြောက်တဲ့ပုံစံမျိုးဖြစ်နေတာ哦ဒါသူစီစကားလေးပြောလိုက်တော့ဟုတ်ပြီသူတယောက်တည်းလားဆိုတော့မဟုတ်ဘူးနောက်တဲ့မစ္စတာဆဆာကာဝါဆိုတာရှိသူကကြတော့ဂျပန်နိုင်ငံနီဟွန်ဖောင်ဒေးရှင်းနီဟွန်ဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌဖြစ်တယ်အဲ့ဒီဥက္ကဋ္ဌကလည်းမြန်မာနိုင်ငံကိုရောက်နေတယ်အဲ့တော့သူကကြတော့ဂျပန်နိုင်ငံအစိုးရကိုယ်တိုင်ကအဲသူ့ကိုတပ်တမန်အနေနဲ့နော်ဒီကိစ္စလည်းမြန်မာငြိမ်းချမ်းရေးမှာပူးပေါင်းဆောင်ရွက်ဖို့ဆိုပြီးတော့လွှတ်ထားတာဖြစ်တယ်နော်ဆေးလွှတ်ထားတဲ့အတွက်ကြောင့်မို့လို့သူကလည်းအခုနေပြည်တော်မှာရောက်ပြီးတော့မြန်မာနိုင်ငံမှာအခုဒီငြိမ်းချမ်းရေးဆွေးနွေးပွဲတွေမှာဆောင်ရွက်ဖို့သူကအစီအစဉ်ရှိတယ်အဲ့တော့သူတို့နှစ်ယောက်ရဲ့ပူးပေါင်းပါဝင်မှုအဲနာဆာကရဲ့ဒီဘယ်လိုခေါ်မလဲဆိုလို့ရှိရင်ဟိုသဘောထားပြောင်းပြောင်းမှုเนาะအဲနောက်တစ်ခုတိုင်းရင်းသားလက်နက်ကင်တော်တော်များများ NCA လက်မှတ်ထိုးထားတဲ့လက်နက်ကင်တော်တော်များများပါဝင်လာမှုနောက်တစ်ခုကကရင်ပြည်နယ်ကစစ်နက် KNU ဆိုတာမဟုတ်ဘဲနဲ့ကရင်လူမျိုးတွေရဲ့လူထုခေါင်းဆောင်ပုံစံမျိုးလေးစားရတဲ့ပါတီမူထုစေပေါ်လဲရောက်နေတာတွေ့ရတယ်နောက်တစ်ခုက APSDF ကသူ့အတူဘလို့ပဲဟိုထုတ်ထုတ်တင်းတွေထုတ်ထုတ်ပေါ့ဗျာနော်အဲဘယ်လိုခေါ်မလဲမကျင်တတ်ကြအောင်ပေါ့ statement တွေပဲထုတ်ထုတ်နော်သဘောထားကြေညာချက်တွေပဲထုတ်ထုတ် ABS ရဲ့ဒုဥက္ကဋ္ဌကလည်းအခု NCA ဒီခု NCA ရှင်းနေပြည်ပါရောက်နေတယ်လာဟုဒီမိုကရက်တစ်အဖွဲ့ကလည်းအောက်စုကလည်းဥက္ကဋ္ဌကလည်းရောက်နေတယ်အဲနောက်ထပ်ဘယ်သူတွေဆိုဆိုရင် RCSS က US လည်းရောက်နေတယ်မွန်ပြည်သက်ပါတီရဲ့မွန်ပြည်သက်ပါတီရဲ့ဥက္ကဋ္ဌနိုင်ဟန်တာလည်းရောက်နေတယ်အဲ့တော့ကြည့်ရတာမစ္စတာဟွန်ဆန်ပြောတဲ့ညှို့လင်းချက်ကလေးဟာဟိုဘယ်လိုခေါ်မလဲဆိုတော့ဘာပဲဖြစ်ဖြစ်ပေါ့ဟိုဖြစ်လာနိုင်မယ်လို့တော့တို့ကတော့သုံးသပ်တယ်ဒါပေမဲ့တစ်ဖက်ကပြန်ကြည့်တဲ့ခါမှာတစ်ဖက်ကလည်းအရဖြတ်မယ်အသေးဖြတ်မယ်အကျေဖြတ်မယ်ဆိုပြီးတော့ NUG နဲ့နော် KNU KNLA ပေါ့ KNU ဆိုအကုန်လုံးထက်တွက်လို့မရတော့ဘူးနော် KNU မှာကအခုဆိုလို့ရှိရင်အများကြီးကွဲသွားပြီ KN KNLA ရှိတယ်နော်ပြီးလို့ရှိရင် KNU PC ရှိတယ်ဟလာအဲ့တော့ DKB ရှိတယ်အခု DKB ကလည်းရောက်နေအဲ့တော့လက်နက်ကိုင်အဖွဲ့အစည်းတွေတော်တော်များများ80ရာခိုင်နှုန်းလောက်ကပူးပေါင်းပါဝင်ဆောင်ရွက်မှုတွေရှိနေတဲ့အတွက်ကြောင့်မို့လို့အခုသူပြောထားတဲ့ဒီညှော်လင့်ချက်ကလေးကတို့ကတော့နည်းနည်းလေးတော့ခံစားကြည့်ပြီးတော့ယုံကြည်ခြင်းမိတယ်ကွာနော်ဟုတ်ပြီငင်းခါလေဒါနဲ့ပတ်သက်ပြီးတော့အပေါ့ကိုကိုဘာပြောချင်လဲကိုကိုညီလေးပြောပါဦးဟုတ်ကဲ့ကရကိုပြောလို့ရမှန်သိ sorry တော့ဒီမှာတင်လိုက်ရင်လည်းပြန်ပေးဟာတို့တော့နည်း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 စီပဲကိုကိုပြောလို့ရတယ်ပြောပါဦးအကိုကိုတော့မိုက်ဖွင့်ပေးတာနော်ကိုကိုကမပြောဘူးဆိုရင်ကဲလေးရံရေစကြိုပြောလို့ရလားအေးကိုကိုပြောလို့ရကိုကိုလဲပါကိုကိုပြောပါမင်္ဂလာပါဒါခုဆိုခုဖြစ်နေတဲ့ကျွန်တော်တို့ဟိုဟာတခြားနိုင်ငံပေါ့နော်ကျွန်တော်မြန်မာနိုင်ငံနဲ့ရှင်ပြောမှကျွန်တော်ကြည့်နေပါပဲအဲ့လိုဖြစ်သွားရင်ဘယ်လိုလုပ်မလဲပေါ့နော်อือဟမ်ဘယ်နိုင်ငံရှင်ကြည့်လားအဲ့ဒီမှာအစ်ကိုဒါရိုက်ပါတယ်ပါတယ်ဒီကနိုင်ငံနေပေါ့နော်အဲ့လိုနိုင်ငံနေဖြစ်သွားတဲ့ခါကျလို့ကျွန်တော်မြန်မာနိုင်ငံနေပြုံးပါဒီစစ်တပ်ကိုတတ်မလားဒါမျိုးတခြားနိုင်ငံတခြားနိုင်ငံတကကျွတ်ရလာပြီအဲ့ဆိုလို့ရှိရင်တကကျွန်တော်ကဘယ်လိုတတ်မလဲဘယ်သူတတ်မလဲပေါ့နော်စစ်တပ်ကိုပြန်တတ်မလားလို့စစ်တပ်ကလည်းဒါတွေဖြစ်ပြောပါဟုတ်ပြီနော်အဲ့တော့ညီလေးဒါမျိုးတွေပေါ့ဒီနိုင်ငံလိုမျိုးဟိုမျိုးစပြေးနှောင်းနဲ့နော်သူကိုတတ်ကိုသူတတ်နဲ့ဒါလူမဆန်နဲ့တပ်ပြတ်မှုတွေဖြစ်လာမှာအရန်ကိုစိုးရိမ်ပုံရပါကြီးနော်အဲ့တော့မြန်မာနိုင်ငံမှာစီကန်းအရှိဆုံးအဖွဲ့အစည်းကိုပြပါရေးဆိုရင်ကြိုက်တော့မကြိုက်ဘူးပေါ့နော်အဲစီကန်းအရှိဆုံးနဲ့တာဝန်ယူမှုတာဝန်ခံမှုအရှိဆုံးပြပါဆိုရှင်နာဆာကလည်းတက်မလို့ပဲရှိတယ်ဒီလေအဲ့တော့အဲတို့မှာတခြားရွေးချယ်စရာတော့မရှိဘူးအဲ့တော့အဲ့လိုမျိုးတွေမဖြစ်လာအောင်လဲတက်မလို့ကထိန်းနိုင်မယ်လို့တော့တို့ကတော့မျှော်လင့်တယ်နော်ညီနော်အဲ့အဲ့ထိန်းနိုင်မှာလေကျွန်တော်ယုံကြည်ပါတယ်ထိန်းနိုင်တယ်ထိန်းနိုင်တယ်ယုံကြည်ပါတယ်ဟုတ်ကြပါညီဟုတ်ကဲ့နေနော်အဲ့တော့အဲသူတို့တွေကကျတော့ဒါခုဆိုရင်လည်းဒါဒီဒီတရားစီအပေါ်လုံးဒါခုဆိုရင်ဒါလူခဏဆို10ယောက်ကနေမှတာ1ယောက်ပဲရှိရော2ယောက်ပဲရှိရော်ဆိုတော့ကျွန်တော်တွေ့ရတာပေါ့နော်ဟုတ်ဟုတ်
ခရဲဆိုရင်ဒီဘက်ခရောက်ဒီဘက်ဆီရောက်ခုတော့ဒီဘက်တယောက်ဒီဘက်တယောက်ဝင်ရှိရတယ်ဆိုတော့ကျွန်တော်ဒါတည်းကအကြည့်ပိုက်နေရတယ်တယောက်ကိုတယောက်ကိုတကားတော့ဟာဖုတ်ထော်ပြီးမှတယောက်နဲ့တယောက်တကားထုတ်ဖော်ပြီးမှတကားတယောက်နဲ့တယောက်ဝဲလန်နေရတယ်တွေ့ရတာမြင်နေရတယ်တွေ့နေရတယ်ကျွန်တော်လည်းအများအားပါပဲကြည့်နေရတယ်ဒါပေမဲ့ကျွန်တော်ကတော့ကူးယူထားတာမဟုတ်ပါဘူးကြည့်တဲ့အမြင်နဲ့မြင်တဲ့အတိုင်းပဲဒါပြောပြတာပေါ့နော်ဒါဒါမဲ့တခါတည်းကျွန်တော်မြန်မာနိုင်ငံထဲမှာပဲနေတာမဟုတ်ဘူးပေါ့နော်တခြားနိုင်ငံမှာပဲနေပြီးမှမြန်မာနိုင်ငံကိုလုံနေရလုံရတဲ့ဟာကဟုတ်တယ်ပေါ့နော်ဘာမှတော့ဘာမှမဟုတ်ဘူးပေါ့နော်ဟုတ်ပါနေတယ်ကျွန်တော်လည်းညီတို့ကတော့ကိုကသူများနိုင်ငံရောက်နေတဲ့ဥမာဖြင့် NGO လို့လို့အုပ်စုမျိုးတွေကမြန်မာနိုင်ငံမှာဟိုဘယ်လိုခေါ်မလဲမြန်မာနိုင်ငံမှာရှိနေတဲ့မြန်မာပြည်သားတွေကိုမျှော်လင့်ချက်တွေရောင်းချီတွေပေးနေတာဆိုတာမျိုးသူတို့ပြောထားတဲ့ဒီ fake code လို့လည်းပြောလို့ရတယ်ပြောလင့်ချက်အတူရောင်းနေပေးနေခြင်းကိုလိုက်ယုံကြည်နေရဆိုလို့ရှိရင်တော့ဒါသဘာဝမကျဘူးလို့ဒီလိုပြောလို့ဆိုလို့ပါနော်ညီလေးနော်ဟုတ်ပြီညီလေးပြောတယ်လို့အကိုနားလည်ထားပါနော်ဟုတ်ပြီညီလေးအဲ့ဆိုရင်ကိုနားလည်အောင်လေးလေးရန်ကိုလေးရန်လည်းပြပြလေးလည်းပါလေးပါအကိုလေးရမင်္ဂလာပါကိုလေးရရေစကြူရေစကြူဆိုလို့သတင်းကောင်းပဲပြောမလားသတင်းဆိုးပဲပြောမလားဗျာနော်ရေစကြူမြို့ရဲ့ရေလေကျွန်းပေါ့နော်ရေလေကျွန်းမှာအဲတက်ဆွဲထားတဲ့အကြောင်းစာတင်ကြောင်းမှာနော်ဟိုစာတင်ကြောင်းမှာရေလေကျွန်းတက်စာတင်ကြောင်းမှာတက်ဆွဲထားတဲ့ဒီ PDF စခန်းတစ်ခုကိုနော်တစ်ခုနှစ်ခုလောက်ရှိမှထင်ပါတယ်နော်အဲအဲ့တော့ကိုဒီစစ်ကြောင်းထိုးတဲ့ထင်ပါတယ်နော်စစ်ကြောင်းထိုးတဲ့အခါမှာတော့အဲလက်နက်တွေလည်းမိတယ်ဟိုဒူတီကတော့ PDF တွေကထွက်ပြေးသွားတယ်ပေါ့အဲ့ဒီမှာကြီးလိုက်တဲ့ခါမှာလက်နက်တွေကြီးလိုက်တဲ့ခါမှာခါတဲ့ကဘာအစ်စ်နော်36လောက်မှာရှိနေတဲ့တက်မတော်နဲ့နော်အသင့်စင်ဖွဲ့စည်းထားတဲ့တက်မတော်ကြီးကိုတိုက်မဲ့ PDF တက်မတော်ကြီးပေါ့နော်သူတို့ပြောသလိုမျိုးမြန်မာတနိုင်ငံလုံးမှာအ PDF တက်ရင်300နော်တက်ရင်300နော်အဲပြီးလို့ရှိရင်အင်အားက6000ကျော်ရှိတယ်အဲ့လိုမျိုးရှိတယ်တဲ့ရှိတော့ဟုတ်ပါပြီကြောက်စရာကြီးပေါ့ဟိုချက်သိမ်းထားစရာကြီးပါမြန်မာတိုင်းနိုင်ငံလုံးသိမ်းတော့မယ်နော်သိမ်းမကြငဒီသေးတွေနော်ဒီသေးတွေမဟုတ်မြို့သိမ်းတိုက်ပွဲတွေနဲ့လာနေပြီဆိုပြီးတော့သူတို့ပြောထားတယ်ဒါပေမဲ့တကယ်တမ်းသူတို့စခန်းတစ်ခုနှစ်ခုလောက်မိလိုက်တဲ့အချိန်မှာမြင်လိုက်ရတဲ့လက်နက်တွေဟာလေဟို block comment ဆိုတော့ဝမ်းနေရမလို့လို့ဝမ်းသာရမလို့လို့ငိုရမလို့လို့ရေရမလို့လို့တော့ဖြစ်သွားတယ်မြင်မြင်ပြရမယ်ပြောရမယ်ဟဲ့ဆိုရှင်လေဟုတ်ဘလောက်ကမတော့ပိုက်လုံးနေမတန်ပြားနေအဲ့ဒါတွေကိုလက်လုံးတနက်ကလေးတွေလုတ်ပြီးတော့လက်လုံးတနက်ဆိုတော့ပြားဖြစ်တယ်လို့လောက်ရတာစုပ်ပြတ်တက်ပြီးတော့သိလားမဟိုတွားကြထိုးတန်နဲ့ဟိုဘလောက်ခေါ်မှဆိုရှင်ပြည့်ရမယ်လက်နဲ့ပုံစံမျိုးတောင်ဖြစ်နေတယ်ဒီတန်ပိုက်လုံးနေတန်ပိုက်လုံးနေနဲ့စိန်မြောင်းနေလုတ်တယ်ဗျာဟိုဟိုရမ်းမှုတ်နေနဲ့ပေါ့60မမအေးအတန်ပိုက်လုံးနေ60မမတော့ဗောအဲ့ပြလုတ်ကြတယ်ကွာအဲ့လုတ်တဲ့ပြေဟိုတီးတဲ့တနက်တွေတနက်တွေအကုန်လုံးကလည်းသုံးပြတ်တက်ပြီးတော့တနက်ကိုင်းနေစရာတနက်ဆိုတာချိန်လှနေရမှာအာတနက်ဆိုတာဘယ်ကောင်းမြတ်ဆိုတော့ဟိုခေါင်းရက်ပြတ်ထိုးရောင်းနေအယိုးပေါ်ရွက်ဖုံးနေတဲ့လက်နက်တွေပဲတွေ့ရတယ်ဟောဟောမင်းတို့ကွာအဲ့ဒီတနက်ကလေးတွေနဲ့မင်းတို့ဘယ်လိုလုပ်ပြီးတော့ဒီတက်မတော်ကြီးကိုမင်းတို့နိုင်အောင်တိုက်မယ်နဲ့မင်းတို့ပြောတော့တက်ရင်300ဆို NUG ကဒီနေ့ပဲကြေညာထားတာနော်ဟောတက်ရင်300အင်အား6000အင်အား6000ကျေးဇူးပါကိုဗင်းကြီးလေးကျေးဇူးပါအဲ့တော့အင်အား6000ဆိုတဲ့ဥစ္စာကမင်းတို့အခုဒီနေ့စကမ်းတစ်ခုနှစ်ခုတိမ့်လိုက်ရင်လေကြည့်လိုက်ရှင်စုပ်ပြတ်တက်ပြီးတော့မင်းတို့ကမအိုက်တနက်ကမင်းတို့ပြစ်လို့ရရလားအဲ့လိုပဲမေးချင်တယ်အဲ့တော့ရေစကြိုမှာဒီနေ့ဖြစ်သွားရေစကြိုသားပုံလို့ဟိုပြောပြတာပါနော်အဲကိုလေးရံပြောပါမင်္ဂလာပါကိုလေးရံမိုက်ပိတ်ထားလားအင်အားမရှိတော့ဘူးတဲ့ဒီပြောလိုက်တာကြောက်ရအင်အားမရှိတော့ဘူးတဲ့ဟုတ်တယ်အဲ့ဒီပြောလို့ထားတဲ့တသက်တရားကလည်းhello hello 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 hတကယ်တကယ်အနာဂတ်ကိုမင်းတို့ပြသေးရသွေးတယ်နော်ငါကြည့်ကြည့်တဲ့ DKB တွေရော DPC ပေါ့နော်တို့ငိမ့်ညာယူထားတဲ့အဖွဲ့တွေအားလုံးကကရင်လူမျိုးရဲ့ကိုစားပြုတ်ကမင်းကြည့်စပါကရင်ပြည်နဲ့ကရင်လူမျိုးရဲ့ကိုစားပြုတ်ဖြစ်သွားပြီးတော့မှဒိန်းလို့လည်းရှိတယ်လေဒီမှာဘုံကွင့်တုံတို့ပြီးတော့ဆော့ဖီတူတို့ရှိနေတယ်ဆိုတော့လေအဲ့ဒီကရင်
အဲ့ဒီလူကြီးကကင်းကြီးပြောနေတယ်နော်ခဏဆောင်ပေးပါတကယ်ကမောင်ဆက်ဆက်ပြောတင်းဆက်ပေးအဲ့တော့အမကင်းကြီးကိုစားပြုတ်မဲ့လူကအဲ့လူဖြစ်ပြီး KIA ကအနာဂတ်မှာသူတို့ဘာလို့လို့ရမှာမသိဖြစ်သွားလိမ့်မယ်မယုံမရှိနဲ့ဘာပြောဘုံအောက်လောက်မှာမရှိတာအတွေးကောမရှိတာအော်အတွေးကောမရှိတော့မင်းတို့ကဟိုအမေရိကန်ဒီကောင်တွေကလည်းပုံမလေးလေးမျိုးဆိုအမေရိကန်ကသူတို့ကိုပြောသမျှသူတို့လိုက်လုံနေရတာဆိုတော့အနေထားအဲ့လိုမျိုးရှိတယ်အဲ့ကြောင့်ပြောချင်တာဘာလဲဆိုရင်အနာဂတ်မှာဒီစောချီတူတို့နော်ဘုံမှုစောချီတူတို့ဘုံမှုပွင့်တုံတို့နော်အဲ့ဒီမှာကြီးတဲ့ဂျန်တဲ့အဖွဲ့တွေကကရင်ကိုစားပြုတ်ပြီးတော့နေမှာပဲ DKB ရဲ့ညဉ့်ညဉ့်အဖွဲ့တွေအားလုံးကနော်အဲ့ဒီသူတို့အဖွဲ့တွေကကရင်ပြည်သူလူထုကိုစားပြုတ်ပြီးတော့ကရင်လူမျိုးရဲ့ကိုစားပြုတ်ပြီးသူတို့ကကရင်ပြည်နယ်မှာလက်နက်ကန်ဒီတပ်မတော်ရဲ့ဒီတပ်မတော်ရဲ့ဒီဟိုဒီမှာနေပြီးမှတူးဦးစီတပ်မတော်ဖြစ်သွားနိုင်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီချိန်ဖြစ်သွားပြီဆိုရင်အဲ့မှာသူတို့ကရင်ချင်းခြားကြတော့မှာအဲ့မှာဖက်ဒရယ်လမ်းစစ်ဖြစ်သွားပြီဆိုရင် KIA အဲ့တော့အခုခေါ်နေတာမင်းတို့လာခဲ့ပါလာပါလာပါအာမလာဘူးမရဘူးအော်ဘာလဲလို့လေအဲ့ဒါသိမချောင်းမင်းတို့ပူဝါကလေနော်ဘယ်ချောက်ပါဖက်မင်းတို့လေသိလားမင်းတို့ကီတော့လာရအောင်နေအောင်ပဲသိလားဘိုးမအမီပြမနေတာအဲ့ကြောင့်ပြောချင်တာဗာလဲဆိုရေးချိနေကောင်ချိတော့ဆိုကြီးရရမမကြီးရရကဲပြလိုက်လားအေးကွာမင်းဒီကောင်ကတော့အဲ့ဒီကောင်ပြင်လို့မင်းအတင်းပြပေးပါဘုသူကပေးပါသူတို့ဆဲဟာဆဲပါလို့ရှိပါစေအဲ့တော့ကြိုးစားပါလားဆိုဒီနေ့အဲ့ဒီအချိန်လေးမျိုးကိုငါတို့ကဟိုသုံးသက်တယ်ပေါ့နော်အဲ့တော့နောက်တစ်ခုပြစဉ်းစားစရာကဘာလဲဆိုရင်ဒီနေ့မလာတဲ့ကောင်တွေကအဲ့ဒီဒီတက်ကတည်းနိုင်ငံရေးပါတီအဖွဲ့ဝင်တွေကနေမှသူတို့ပြည်နဲ့ကိုစားပြုတ်လိုက်ပြီးတော့နေမှနော်ဖေဗရက်ဒီလူတွေကိုပြေးလိုက်ပြီးဆိုရင်အဲ့ဒီလက်နဲ့ကန်တဲ့အဖွဲ့ကောင်တွေဘာလုပ်အဲ့ဒီနေ့ဒီကောင်တွေအကြမ်းဖက်တဲ့ဘဝပြည်ဆိုရင်နိုင်ငံတော်အကြမ်းဖက်ဆိုဒီကောင်တွေရှင်းရတော့မှာဒါပေမဲ့သူတို့မှလှုပ်စရာတခုပဲရှိမင်းတို့အလင်းဝင်အဲမိပြီဆိုတော့မင်းထောင်ကြခံရမယ်အဲ့တော့အနာဂတ်မှာဒါတွေဖြစ်လာနိုင်ဘူးဆိုတော့ဒီနေ့နတ်စကသွားတဲ့လမ်းစီကယူအရရှင်းတယ်ကြည့်တတ်တယ်ဆိုရှင်းတယ်အဲ့ဒီဖက်ဒရယ်နော်ဖက်ဒရယ်လမ်းစီကိုသူတို့သွားနေတယ်အဲ့ဒီဟိုဒီနေ့ပေါ့နော်ဟိုဘာဟိုဘာဒီအခုနေနာမြတို့အဖွဲ့တွေပေါ့ဟိုဒီနေ့ဝါရုကတော့သူတို့ဒုက္ခရောက်လိုက်တယ်နော်ပြီးတော့မှအိုဘာဒီဂျန်နက်တီပြည်နေတယ်ပေါ့အဲ့ပြည်နေမှာသူတို့ဒီနိုင်ငံရေးပါတီတီတူဝထောက်ကနေမင်းတို့လက်နဲ့ကိုင်းနေမလုံလာတော့ဘူးလို့ပြောတဲ့တင်ရဒီကောင်တွေပြီးမှနေမလဲဒုက္ခတဲ့စကမ်းမှာပဲသူတို့ပဲနဲ့ငပိနဲ့စားပြီးနေရမှာဟုတ်တယ်ဒီနေရာမှာအခုကြည့်တာလေဟိုနိုင်ငံတကာရဲ့ပူပေါင်းဆောင်ရွက်မှုတွေပါဝင်လာတော့သူကတွေ့ရတယ်ဒီနေရာမှာကွာဘိုးဘေးမကြည့်နဲ့အဲတရုတ်အိန္ဒိယဘာပဲဖြစ်နာဆာကရဲ့ဒီအတွင်ကူးပြောင်းမှုလုပ်ငန်းတွေအညီညာရေးလမ်းစဉ်ကိုကုညီသွားမှာပဲဟုတ်လားဟုတ်တယ်အိန္ဒိယတရုတ်အိန္ဒိယလေအဲ့တော့ဆိုရင်ဂျပန်နိုင်ငံနီယွန်ဖောင်ဒေးရှင်းဟုတ်လားနီယွန်ဖောင်ဒေးရှင်းဂျပန်နိုင်ငံပူးပေါင်းပါဝင်မှုလို့ပဲသူကပြောရမှာပေါ့နော်အဲ့တော့ပူးပေါင်းပါဝင်မှုတွေပါဝင်နိုင်ငံတကာအသိမှတ်ပြုမှုပါပါဝင်လာဖြစ်တဲ့အတွက်ကြောင့်ငယ်ချင်းမင်းဟော်ဂိန်းထုတ်လိုက်တယ်လို့ပဲအဲ့ဒီကရင်ပြည်နယ်မှာ KNLA ပေါ့နော်တမ်ဟာတစ်ကနေပြီးတော့1 3ပြီးနာရာမြောက်တို့အုပ်စုဟုတ်လားအဲ5 6ပေါ့အကုန်လုံးဟိုဘလို့ခေါ်မယ်ဆိုလို့ရှိရင်ပြည်သူလူထုရဲ့ငြိမ်းချမ်းစွာနေလိုသောပြည်သူလူထုစစ်သွေးမကြွသောပြည်သူလူထုရဲ့ဒါအပေကံဘဝကိုရောက်ပြီးတော့နောက်ဆုံးပိတ်တော့ဟိုလက်နက်ကင်လန်းစင်နဲ့ဂျောင်းမာနေအမောင်မာနေဂျောင်းကက်ပြီးတော့လုံးဝဒူးနဲ့မျက်ရည်တုပ်ပြီးနေရမယ့်ပုံစံမျိုးနော်။ဘာနဲ့လားတဲ့လူဆိုလို့ရှိရင်ဟိုနောက်ဆုံးပိတ်ပေါ့အခိုးသားတမျှပုံစံမျိုးနဲ့ဘဝကိုဆုံးသတ်မဲ့ပုံစံမျိုးတွေသွားမြင်နေရတယ်ခင်ဗျနော်။အဲတိတ်ငယ်ချင်းမင်းတုံးသက်ပြီးတော့ဟော်ဂိန်းထုတ်လိုက်တာကတော့တို့ကတစ်ဖက်ကပြန်ကြည့်ရင်ဒါဖြစ်နိုင်ချေရှိတဲ့ပုံစံလို့တို့ကမြင်နေပေါ့နော်ဟုတ်ပြီအဲ့တော့ဆောနာကတယောက်ကလည်းပြောကျင်တယ်ပြောရင်စောင့်ရမယ်ညီလေးနော်ကိုတင်မေးလို့ရတယ်နော်ဟုတ်ပြီကိုဖုကလာမယ်အဲ့တော့ဒီနေ့တတော်အားရပါတယ်ဒီအခုကျွန်တော်ကြည့်တာပေါ့နော်တိုင်းသားတိုင်းလည်းစစ်သွေးမကြွပါဘူးလက်နက်ကင်တိုင်းလည်းစစ်သွေးမကြွပါဘူးနော် EAO တိုင်းနဲ့စစ်သွေးမကြောက်ဘူးဆိုတော့သူကတွေ့ရတယ်။ဘာကြောင့်လဲဆိုတော့ရှင်သူတို့မှာသူတို့လူချင်းတာအတွက်သူတို့ဘယ်လိုခေါ်မလဲ greater economy greater autonomy ပေါ့ပို့ပြီးတော့ဟိုအောက်ချုပ်ရေးတိုးမြင့်လူချင်းတို့သူတို့တွေတိုက်ပွဲဝင်နေရပါမယ်။သူတို့ကစစ်သွေးကြွတွေမဟုတ်ဘူးဆိုတော့တော့သူတို့ကနိုင်ငံတကာကိုဒီနေ့ထုတ်ပြနိုင်ခဲ့တယ်။နော်နိုင်ငံတကာကကြည့်လိုက်အကဲကွာဇပွဲဝိုင်းလည်းရှိတယ်ဆွေးနွေးဖို့လည်းခေါ်ထားရဲ့သားနဲ့မလာဘူးဆိုလို့ရှိရင်အဲ့မလာတဲ့သူကဘာဖြစ်သွားပြီလဲဆိုလို့ရှိရင်စစ်သွေးကြွဖြစ်သွားပြီအဲ့တော့လာပြီးဟဲ့ဆိုသူတို့စစ်သွေးကြွမဟုတ်ဘူးဆိုတော့ဒါအတိမတ်ပြုပြီးလူလူရှိမှသူတို့ကိုသူတို့ဖော်ပြလိုက်တာပဲအဲ့တော့သူတို့တွေကစစ်သွေးကြွမဟုတ်ဘူးဆိုတော့တို့ကလက်ခံတာအဲ့တော့တိုင်းရင်းသားလက်နက်ကင်တိုင်းလဲစစ်သွေးကြွမဟုတ်ပါဘူးစစ်သွေးကြွတိုင်းလဲတိုင်းရင်းသားလက်နက်ကင်မဟုတ်ပါဘူးเนาะဟိုတချို့ကမိမိရဲ့
ကိုဂျိုးအတွက်နော်မိမိကိုဂျိုးတဲ့မိမိအဖွဲ့စည်းရဲ့အကျိုးစီးပွားနော်စီးပွားရေးအကျိုးစီးပွားအဲ့တော့ဩဇာအာဏာနိုင်ငံရေးအာဏာအတွက်နော်ဟိုအတကြီးပြီးတော့လက်နက်ကင်လန်းစုံဆွဲကင်နေတဲ့သူဒီလောက်ပဲကြံခဲ့ပဲအဲ့တော့အခု NCA ရှစ်နှစ်ပြည့်ဟာတိုင်းသားလက်နက်ကင်နဲ့ဘသူကစစ်သွေးကြွလဲဘသူကနိုင်ငံကိုစေတနာရှိလို့လက်နက်ကင်နေတာလဲသူတော်ကိုဂဂနနာအခုပေါ်လာပြီပေါ့ဗျာနော်ဘယ်သူကစစ်သွေးကြွလဲစစ်သွေးကြွတဲ့အားလုံးကတော့စစ်သွေးကြွလမ်းကြောင်းနဲ့ဖြည့်ရှင်းကြလိမ့်မယ် NUG ဥဆောင်ပြီးတော့ NUG ဥဆောင်ပြီးတော့အဲ့ဒီအဖွဲ့တွေကတော့အဲမလာတဲ့သူရစစ်သွေးကြွတဲ့နီလန်းနဲ့နော်လက်နက်ကင်လမ်းစင်နဲ့သွားမယ်တို့ငင်းငန်းစွာသွားလို့တဲ့သူတွေကတော့ငင်းငန်းလမ်းကြောင်းသွားကြလိမ့်မယ်ဟုတ်ပြီကဲကိုဖုကပြောပါမင်္ဂလာပါอ่าโอเคกูมองรู้ပြောเนี่ยจังนัดท่องเนี่ยจ๋าอยู่ก้าวมาเลยจ้ะสีตุ้ยจ่าไรงาเล่นแน่ไก่นั้นเลยสีตุ้ยไม่จ่าอยู่ဆိုတော့တကယ်မှန်ပါတယ်ကျွန်တော်တို့ဟိုတချို့တနက်ကန်ဖွဲ့စည်းတွေอ่ะဟိုပျော်ပြောင်းတဲ့မူဝါဒကြီးရှိပါတယ်ဗျအဲအဲ့လိုပဲတခြားဆန့်ကျင်ဘက်ကလည်းအဲ့ဒီလက်နက်ကန်တဲ့ဖွဲ့စည်းတွေမှာအင်မတန်မှဆိုးပါတဲ့ဖွဲ့စည်းတွေရှိပါတယ်အဲဥမာပြရမယ်ဆိုရင် KIA KIO ပါခင်ဗျအဲအဲ့တော့ဟိုဟိုသူတို့ရဲ့ပြောရဆိုရင်တော့ဟိုတင်းမာတဲ့လူကိုတင်းမာတဲ့အတိုင်းကန်တွယ်သိမ့်ပြီးတော့ပျော်ပြောင်းတဲ့လူကိုလည်းပျော်ပြောင်းတဲ့အတိုင်းအဲကန်တွယ်သိမ့်ပါတယ်လို့ကျွန်တော်အဲ့ဒါလေးပဲပြောချင်ပါတယ်သိကောင်းပါလေကဲကိုလေးရန်ပြောချင်လားဆနာကဘာကနေစာရေးနေလဲကိုလေးရန်ဖွင့်တာပဲနော်ကိုမင်းကျေးဇူးနိုင်တက်ပါနော်ဟုတ်ပြီကဲကိုလေးရန်ဟုတ်ပြောလို့ရပြောပါဦးမောင်ကျွန်တော်ပြောပြမယ်ကျွန်တော်သိတဲ့ဟိုတပိုင်းကြောင်းတစ်ခုပြောပြမယ်ပြောနော်ဘာလဲဟိုတောင်ဆန်းစုကြည်ရဲ့ဦးလေးလို့ပြောပါပေါ့တခင်မောင်စိုးပေါ့တခင်စိုးပေါ့တခင်စိုးဦးဆောင်နေအလန်ဒီအဟိုဘာရဲ့အလန်ဒီဖွဲ့ဆိုတာကျွန်တော်ရေယူနေမှာအတော်လေးစိုးခဲ့တယ်ကိုမစိုးကြဟိုကိုမောင်ကြဘူးမှာပေါ့ဟာဝါလဲရှင်းမတော့ခမောင်ဆိုတာနော်ဒါမှမဟုတ်အရှင်မတော်ခင်မတခင်ဆိုးကဘာကြီးလုတ်ခဲ့လဲဆိုတာကိုမောင်တို့သိလားဘာကြီးလုတ်ခဲ့ရွှေတော်ဝင်ရဲ့ရွှေကိုခွာခဲ့မယ်သူကအာရယရွှေကိုတော့ဖျားခွာမယ်ဘာကြီးအတူတူအများကြီးပြောခဲ့တာရှိတယ်ကျွန်တော်အများကြီးပြောတော့ဒါမှမဟုတ်ဒေါ်ဆန်းစီလက်ထက်မှာရွှေတော်ဝင်ရဲ့ရွှေကိုခွာခဲ့တယ်ကျွန်တော်စီမှာဘယ်လိုဖြစ်တယ်ဆိုတော့အခုကအရှင်မတော်ကျွန်တော်ရေယူနေမှာဘယ်လိုဖြစ်နေလဲဆိုတော့ဒါအဓိကကျွန်တော်လူရင်းမပြောပြမယ်ဒီညနေမှာရှိတဲ့ရင်းနံတွင်းနေမှာရှိတယ်ရင်းနံတွင်းနေရင်းနံတွင်းမှာထွက်တဲ့ဟိုကျွန်တော်ရေယူနေရနေလုပ်ငန်းရှင်တွေသွားပြီးတော့တနိုင်တပိုင်းပေါ့ဗျာလုပ်ငန်းရှင်တွေသွားပြီးလုပ်တယ်ပီစက်တွေကိုထောက်ဖို့လုပ်နေအများအရွယ်ရှိတယ်အဲ့ညနေမှာရှိတဲ့ဘယ်လိုပဲလုပ်ငန်းဟိုဒီဟိုရင်းနံတွင်းတွေကိုမထိန်းနိုင်ဘူးနာဆက်ကတော့အဆင်မပြေသေးဘူးဘာလို့ကဒီရဲ့ဟိုပြီးတော့ထောက်ဖို့ရအများအရွယ်ကျွန်တော်ရေယူနေကျွန်တော်ယူအားလူတွေရောထောက်ဖို့လောက်တာအများကြီးပဲရှိတယ်။အဲ့ဒါကျွန်တော်ပြောချင်တာအဓိကပြောချင်တာကတော့ဘာကြောင့်လဲဆိုတော့အခုတော်လန်ရေးလက်နက်ကင်နေရဆိုတာမျိုးအကြောင်းမျိုးမျိုးနဲ့ကင်နေကြတာ။ဟိုလက်နက်ကင်ပြီးတော့အဲ့ဒီဟိုဥမာဖြစ်တော်လန်ရေးကိုဘာကြောင့်လုပ်တယ်လဲလို့မေးလို့ရှိရင်တော်လန်ရေးမှာတကယ်တက်ကြွနေဆိုလို့ထောက်ဖို့အုပ်စုပဲရှိတယ်နိုင်ငံကမှာ။ထောက်ဖို့အုပ်စုကလွှဲပြီးတော့ကျန်တဲ့လူတွေလောက်မတက်ကြွသလိုပဲ။အဲ့တော့ PDF တွေဘာကြောင့်တက်ကြွနေလဲဟေ့ဆိုလို့ရှိရင်အဲ့ဒီငွေရပေါက်ရလန်းဆိုတဲ့တရားမဝင်နဲ့ရမခေါင်းလဲနိုင်ချင်းပြီးတော့ကြီးပြီးတော့ဆက်ချောက်စားလို့ရတယ်အဲ့ဒီရေနံတွင်းနေအခုရွှေကျင်တဲ့နေရာမှာဆိုလို့ရှိရင်ရွှေတွင်းမခေါင်းရွှေကျင်တဲ့လောက်ွက်တွေပေါ့နော်ဒါဒီပေါ်မှာအခြေခံပြီးတော့အခုဆိုရင် PDF ကဘာကြောင့်မို့လို့ဟိုတဆိုးရှည်နေရလဲနိုင်ငံမှာဥမာဖြစ်ဟိုစီးပွားရေးလောက်ချင်တဲ့စီးပွားရေးလမ်းကြောင်းပြောင်းသွားတဲ့ PDF တွေဖြစ်နေပြီလို့ဆိုလို့တယ်အဲ့ကြောင့်မို့လို့ဒီနော်ဒီဘယ်လိုဆိုတော့အဲ့ဒီတို့ကိုရလာတဲ့ပိတ်နိုင်မှသာလေPDF ပါ PDF တန်းဟိုတဆိုးရှင်လာတော့ဘာကြောင့်တဆိုးရှင်လာ KIA ဟိုကွာကချင်ရဲ့အဲ့တခုကအနေနဲ့ဟိုထောက်ပတ်ဟိုဒီလက်နက်ကင်ဖွဲ့ကြီးပေါ့နော်ဟုတ်ဒီလက်နက်ကင်ဖွဲ့ကြီးကဘာကြောင့်လဲဖြစ်တယ်ဆိုတော့လက်နက်ကင်ဖွဲ့ကြီးပေါ့နော်လက်နက်ကင်ဖွဲ့ကြီးဘယ်လိုဖြစ်တော့ဆိုတော့ तू နေမြေ तू ပြည်နေကြောင် तू မတို့တန်းအောင်လုံးနိုင်ခဲ့ဘူးနော် तू ချင်းရအာနာလို့ KIA မှာလဲဟိုက KNU မှာ KNU ပဲသူပြည်သူအတွက်တော့သူမလုံးနိုင်ရဲ့သူတို့မှလည်းဟိုခြေလက်ပဲလေလဲနေတယ်အဒီကသူတို့ကလက်နက်ကင်အဖွဲ့စည်းအားလုံးကိုကျွန်တော်ပြောပြတာကသူတို့ကဘာဟိုပြည်သူတို့ဟာကင်းလူပြုကင်းဆိုရင်လည်းကင်းရလူတို့ဟာအခုသူတို့အသီးသီးပေါ်လူတို့ကိုပြောပြတယ်ဒါပေမဲ့သူတို့ကောင်းစားရည်တွေကိုသူလောက်သွားတာ
ကချင်ဆိုလဲကချင်ရှမ်းဆိုလဲရှမ်းအဲ့တိုင်းပဲကျွန်တော်အကုန်လုံးပြောပြနေတယ်လက်နက်ကန်အဖွဲ့စည်းအားလုံးပြောတာကျွန်တော်ကဟိုဗမာဟိုဟိုလည်းဘယ်ဘယ်လက်နက်ကန်အဖွဲ့စည်းမှာကျွန်တော်ပြောတာမဟုတ်ပြောကြည့်လိုက်နော်အဲ့မှာခဏနည်းနည်းရက်ပြပေါ့တိတ်ကောင်းပါတုံးတက်ပြပါနော်အဲ့တော့ဟုတ်ကဲ့ပါအဲ့ဆိုအဲ့ဆိုကိုကိုလက်ပြပြတယ်ကိုကိုမင်္ဂလာပါကိုကိုလာသူနာမည်အဲ့ဒါကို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 ကညင်နေလားဟုတ်ပြီဟုတ်ကဲ့ကိုကိုမပြောဘူးပေါ်ဆုံးကပေါ်ဆုံးကညီကိုပြောလိုက်ရပြောပါအဲအဲဟုတ်မင်္ဂလာဟာဥွေတယ်ဟုတ်လားဥွေရောကျွန်တော်ပြောပြမှာမြန်မာနိုင်ငံဘာဖြစ်လို့မတိုးတက်တာလဲဆိုတော့ကျွန်တော်တစ်ချက်ပြောပြမှာခုနဟုတ်ကိုကြီးပြောသွားတာပေါ့ဥွေလာတဲ့ပဲကျွန်တော်ကခလေးပဲကျွန်တော်ကတော့ဆက်ကုန်နေเดี๋ยวไปครับทูยีนันโนเลียสิโลอ่ะเป็นไหนกันขึ้นล่ะยีนันโนเลียสิโลก็เป็นนางอ่ะเป็นไหนกันกูไหนกันยีนันลงล่างไม่ทั่วป่าวนี่เลยเปล่าป่าวบาเฟรุไม่ทั่วล่ะกูไม่รู้ดิกูนี่เปล่าเสียชื่อดอกกูไม่รู้จนจนตัวไอ้สกายกูซ้อนน่ะกูญี่ปุ่นနိုင်ငံมายีนันนี่ด่าป้อเลยบาเฟรุตุญาနိုင်ငံยังด่าเนี่ยนี่ญี่ปุ่นနိုင်ငံมายีนันมาป้อป่าวยีนันล้วยนี่နော်ဒီနာမပေါ်ပါဘူးဟုတ်ကဲ့ဒီနာလုံးလောက်ပါပါနော်ဒီနာနဲ့တည့်ရစင်းနဲ့ဘယ်အဆာလာတယ်ဟာလုံးပြန်ပြီမိဒီနာနဲ့တဘာဝတန်ွေးတော့ကိုပဲပြမှာမသိဘူးကိစ္စနဲ့မားနေပြဖြစ်လိမ့်မယ်သူကမင်းမားနေပြီနော်ကဲကဲအဲအဲခဏခဏခဏဒီနာလားတဘာဝတန်ွေးလားသိချပြောဒီနာပြောနေတဘာတန်ွေးပြောနေဒီနာနဲ့ဒီနာလုံးလောက်မထွက်ဘူးညီလေးမြန်မာပြန်ပါဟုတ်လားဒီနာဘာဘာမဟုတ်လားဒီနာလုံးလောက်မထွက်ဘူးနော်အာဒီဘာခဏတော့ဒီမှာဘာတို့ရေးနေပြရဒီမှာငါးဝိုင်းတော့ခဏဆောင်းနော်အဲ့တော့ဂျီနန်နဲ့တဘာတုံးဝင်ကိုယ်ပြသိအောင်လောဟုတ်လားအဲ့တော့မောင်စုရေးငင်းချင်းပြောပါအောင်ပတ်တို့တာရှုပ်နေရလားအဆင်မပြေဘူးဟာဟုတ်မဟုတ်လေစကားမဆုံးနေလို့ကိုပြန်တက်လာခင်နော်ဟုတ်ဟုတ်ငင်းငင်းတော့ဟုတ်ကဲ့ကြိုးရတာပါလဲဆိုရင်ခဏဟိုမှာပြောလိုက်တဲ့ဟာဒီပဲသူစကားနဲ့ကဘာကြောင့်ဆိုမရောက်ဘူးဘာကြောင့်လဲသူတိုင်းသားလည်းနဲ့ကန်ရေးပြောနေချိန်မှာညီလေးမိကုန်းနေပြန်မိချင်းပြန်တက်လာကြဟာနော်ခဏဆောင်ပြောပါအောင်အဲ့တော့ဒီတို့လက်နဲ့ကန်တဲ့ဘဝမှာဒီလိုပဲပေါ့မျောလင်းချက်တွေအများကြီးချိတ်ခဲ့ဘူးတယ်ဒါပေမဲ့အဲ့ဒီမျောလင်းချက်ကဘာဖြစ်လာလဲဆိုတော့မင်းအတင်းမော်ကွာမင်းဥမာပေါ့မင်းစော်လေးတစ်ပွဲကိုရတယ်လို့ပြောကွာမင်းသူ့တွေ့ချင်ဒီစော်လေးမင်းသူ့တွေ့ချင်မိကွာဟာမင်းဒီစော်မှဒီစော်ဝကြာလာပြီးပေါင်းလာတော့ဟာဒီကောင်မကိုစိတ်ဝင်စားတော့ဘူးအေးတောင်းလိုက်ရငါတို့လက်ကွေသူလိုက်တယ်အဲ့ဒီပုံစံဖြစ်ပြီတယ်သိလားဒါပေမဲ့အခုလူငယ်တွေကသူတို့ကအာမေအရန်ကိုသူတို့မေးထကြွရနေတာမေးခံစားချက်တွေပြင်းပြရနေတာဒါပေမဲ့ကြာလာပြီဆိုရင်သိတယ်မဟုတ်လားအခုတွေးလာတယ်မိမကြီးတယောက်ကသိလားကြာလာအစီအရမပြေတော့ဘူးနားကပေါ့စီပေါ့စီနဲ့ဆိုပြီးတော့ဒီမှာသူတို့လည်းဒီကိုရင်းပြစ်ပြီးပြေးအောင်မှာပါအဲ့တော့ကျွန်တော်ပြောတာကခမားတို့သူတို့ခံဟိုတင်းပေါ့လူကျင်တဲ့လမ်းတစ်ခုကိုရောက်ရှိဖို့အတွက်ကိုခမားတို့ကိုယ်တိုင်ကဒါတွေကိုတဘောပေါက်ဖို့လိုတယ်တနည်း NUG ဆိုတာကဘာလဲဆိုတာခမားတို့တုံ့တက်ဖို့လိုတယ်ဒီနေ့ခင်ဗျားတို့ရည်တကြိုမှာတွေ့တဲ့တဏ္ဍီဗျာခင်ဗျားကျုပ်တို့တော့တဲ့မှာခင်ဗျားသုံးပုံတဏ္ဍနဲ့နော်ရန်ထောင်းပြီးပြစ်လိုက်ပြီးတော့မှလောက်ရတဲ့တဏ္ဍတော့ခင်ဗျားတဏ္ဍနဲ့ကြည့်လို့ကောင်းနေတယ်ဗျာနော်ဟိုခင်ဗျားရည်တကြိုကိုပြောပါတယ်နော်ရည်တကြိုကလူတွေပြောပါတယ်အဲ့တော့သူတို့ကင်ထားတဲ့ PDF တွေကင်ထားတဲ့တဏ္ဍတရားဟိုပါဟိုစက်ချလို့လဲသူတို့အတုကူပေါ့ပုံစံဒီဇိုင်းကိုပြီးတော့နေမှာလောက်ရချင်းဒါပေမဲ့တိတ်ကောင်တွေကအဲ့ဒီကြည်စံနဲ့လောက်ဖို့ဆိုတာမလွယ်ဘူးဗျာဒီကောင်ဒီမှာဟိုပါခင်းရပြီကတည်းကမှာလေခင်းရောပြီကတည်းကမှာရမ်းရပြီကတည်းကမှာအဲ့တော့အဲ့ဒီရမ်းနဲ့ခင်းမရနိုင်ဘူးဆိုဒီကောင်ကြီးကဘဝသိမ်မှာအကြောင်းမှာ PDF တွေမနိုင်လို့မဟုတ်ဘူးလေကြည်စံကုန်သွားလို့ပြစ်စရာမရှိလို့အသက်ခံရတာဆိုပြီးတော့နေပြောနေတယ်သူတို့စီကပဲပြတ်လာတာမသိဘူးလားနော်အဲ့ကြောင့်အဲ့မှာကြည့်လိုက်တဲ့အချိန်မှာအိုင်လန်နဲ့ကြီးလိုက်တဲ့အချိန်မှာငါဘာလို့သွားမြင်လဲဆိုတော့လေတို့ရဲ့တာဝါတိုင်းကြီးသွားလိုက်ပါပြီတာဝါတိုင်းကတန်နေရသီးလားတန်နေချိုးချိုးပြီးလောက်ထားတာအဲ့ရဘလို့သွားထိရောက်มาတယ်လေပြောချင်တာကလေ PDF တက်ရင်300ခန့်မြန်မာနိုင်ငံမှာရှိနေပြီ PDF စစ်တီပေါင်း6000ကျော်ဆိုတဲ့ခါကျတော့လန့်အောင်လန့်သွားတယ်မင်းတို့6000ပဲရှိရှိ6000ပဲရှိရှိเนาะအဲ့ဒီအကျိုးအပြတ်တွေနဲ့မင်းတို့ကိုမင်းတို့ပြန်မှန်မှာเนาะသူများတောင်ပြစ်မြောက်ရောက်နေတဲ့ဟာတွေတက်လားအမင်းတို့တကယ်တော့အဲ့တနက်ကလေးနဲ့ဘသူပဲရှောက်နိုင်တယ်ဆိုလို့ရှိရင်ပြည်သူကိုပဲရှောက်ဒုက္ခပေးတယ်မင်းတို့နိုင်တာဆိုတော့ပြည်သူနဲ့ဗိုက်ကြီးတယ်နဲ့အုပ်ကြီးနဲ့နိုင်တာမင်းတို့နိုင်တာနော်ဝိုင်းကြည့်တယ်ဟုတ်ကြည့်ရတယ်ဒီလူတွေကိုပဲတောင်းနေနိုင်တာနော်မင်းတို့ကျန်တဲ့ကနိုင်တာမရှိဘူးအဲ့တော့ဟုတ်ပြီတကယ်ရင်တို့ရဲ့ဆွေးနွေးမှုတွေတိတ်ကောင်းမလို့အဲ့ဒီဟိုဘယ်လိုကောင်းလဲဆိုတော့တို့ဒီ NCA 8-1နော်ဟိုနောက်နှစ်ပတ်လည်လေးကနော်တော်တော်လေးကဒါဒီကနေပြီးတော့
တို့မြန်မာနိုင်ငံအတွက်လင်းရောင်တစ်ခုကိုရမယ်လို့တော့တို့ကတော့မျှော်လင့်နေဘယ်ဘသူကစစ်သွေးကြွလဲဘသူကနိုင်ငံအတွက်လက်နက်ကင်တာလဲဆိုတာဟုတ်အဲသူလူမျိုးအတွက်ပေါ့နော်တကယ်တမ်းဟိုအုံနောက်သိညာကိုခွဲပြီးသွားမှဖြစ်တဲ့အတွက်ကြောင့်မလို့တို့ကတော့အကျိုးဆိုးတယ်နော်အခုသနကဒါနဲ့ဆက်သက်ပြောရမယ်ဆိုရင်နော်ဟိုတက်ရင်300ပြီးရင်လက်နက်ကင်က600ပေါ့နော်600ပေါ့ဟလာအဲ့ဒီ600ဆိုတဲ့ခါကျတော့တို့ကကြည့်လိုက်တယ်တကယ်ရောဟုတ်ပြီလားတစ်ဖက်ကဒီမှာငင်းချမ်းရေးတွေစောင့်ရွက်နေတယ်เนาะအဲတစ်ဖက်ကတိုင်းရင်းသားလက်နက်ကင်တွေလည်းပါလာပြီအားလုံးငင်းချမ်းရေးတွေစောင့်ရွက်နေတဲ့အချိန်မှာမြန်မာနိုင်ငံတွင်းမှာလည်းစီးပွားရေးပြန်လည်ဥမော့လာဖို့အတွက်ကိုစူးစမ်းကြရှာပါတယ်အမှုပညာလောကကလည်းအမှုပညာလုပ်တွေဆက်လုပ်နေပြီเนาะတတော်အဆင်ပြေနေကြပါတယ်အမှုပညာလောကသားတွေနောက်ဆုံးကလပ်တွေဘားတွေလည်းဖွင့်နေပြီစီးပွားရေးတွေပြေလည်အောင်ပြီးရင်ခီးသွားလုပ်ငန်းလည်းပြန်လည်တိုးတက်လာပြီအဲနောက်တစ်ခုကဆက်ချုပ်လုပ်ငန်းတွေပေါ့เนาะအဲ့ဒီအခြေချုပ်လုပ်ငန်းတွေလည်းပြန်လည်ပြီးတော့ဟိုပုံမှန်ရပ်တည်လာနိုင်ပြီအဲနောက်တစ်ခုကအကုန်လုံးပေါ့မြန်မာနိုင်ငံစီးပွားရေးတွေအကုန်လုံးကအတိုင်းအတာတစ်ခုထိပြန်ပြီးတော့ဟိုနိုင်ငံဝင်ငွေတွေပြန်စည်းဝင်လာပြီဖြစ်တဲ့အတွက်ကြောင့်မလို့အားလုံးဟာစိတ်ချမ်းသာလာပြီအဲထို့ဒီအဓိကမှတဆင့်လက်နက်ကင်လမ်းစဉ်နဲ့မသွားပဲတို့အားလုံးမျှော်လင့်နေတဲ့အစိုးရတတိယပေါ့အဲအစိုးရတတိယဖြစ်လာဖို့အတွက်ကိုရွေးကောက်ပွဲပြန်ကျင်းပဖို့အတွက်ကိုအားလုံးဝိုင်းကူညီဖို့အတွက်ခု NCA ရှင်းနှစ်ပြည့်အလကားမဟုတ်ဘူးနော်ဒီလူတွေအားလုံးပူးပေါင်းပါဝင်ကြလိမ့်မယ်ဒီတိတ်မကြခင်ရွေးကောက်ပွဲနဲ့ဒါအစိုးရတတိယပေါ်လာဖို့အတွက်ကိုဒီလူတွေဝိုင်းမင်းပူပေါင်းပါဝင်မယ်နိုင်ငံတကာအသိအမှတ်ပြုတွေပူပေါင်းပါဝင်မယ်အားလုံးအဲ့လိုမျိုးပေါ့ပြည်ပြည်လည်းလည်းပူပေါင်းဆောင်ရွက်နေပြီပွဲတော်လည်းလည်းကျင်းပါတယ်နိုင်ငံကပြောရမယ်ဆိုလို့ရှိရင်လမ်းကြောင်းမှန်ပေါ့လမ်းကြောင်းတစ်ခုပေါ့ပြန်ရောက်နေတဲ့အချိန်မှာတစ်ဖက်ကလည်းအင်တာနက်ပေါ်ကနေနေ့စဉ်နဲ့အမျှနော်လေမိုးကြီးလေကြီးတိုက်ပြီးတော့စစ်တေကျင်ညာနဲ့ NUG နဲ့နော်အဲ NUG ရဲ့အဲပြီးလို့ရှိရင်အဲ့ဒီပြောမယ်ဆိုလို့ရှိရင်ကွာအဲ့ဒီသတင်းမီဒီယာတွေရဲ့ပြီးရင်အဲ့ဒီဘက်ကလက်နက်ကိုင်တွေရဲ့နော်အဲ့ဒီလက်နက်ကိုင်တွေဘလို့လာမြန်မာပြည်မှာဘလို့တွေ့တိုက်နေပါပြီဘလို့မျိုးနိုင်နေပါပြီစစ်ပွဲတွေဘလို့ဖော်ဆောင်နေပါတယ်အောင်မြင်နေပါပြီအသိပ္ပကြရင်ဘကိုးတိုင်းကိုကျွန်တော်တို့ကမကြခင်ရတော့မှာနော်အဲဘကိုးတိုင်းကိုဘကိုးရုံမောက်သူတို့ကဟိုတိမတ်ထားထားတယ်ဟုတ်ပလားအဲထို့တူပဲမကွေးတိုင်းကိုလည်းဘလို့မျိုးနိုင်နေပါပြီစကိုင်းတိုင်းမှာလည်းဘလို့မျိုးထိန်းထားနိုင်ပါပြီအမျိုးမျိုးပဲပြီးလို့ရှိရင်သူတို့ပြောစရပြောသလိုစစ်တင်အင်အား600လို့ဟုတ်လားမြန်မာနိုင်ငံကသူတို့ကဘကိုးပြိုးမှသူတို့ရဲ့အောင်မြင်ဖြစ်နေပါပြီဆိုပြီးတော့အမျိုးမျိုးပြောတယ်တစ်ဖက်ကလည်းစိတ်နှောက်ရှက်အမျိုးမျိုးပေးနေတဲ့ပုံစံနဲ့သူတို့ပဲအောင်တော့မလို့လို့နဲ့သူတို့အောင်ရုံးမှန်ဟိုဘက်ကဓာရီလုံးမနိုင်ဘူးသူတို့ရဲ့တော်လန်ရေးကဟုအောင်နေပါပြီဆိုပြီးတော့ဒီဘက်က NUG တို့အုပ်စုကပေါ့နော်အမျိုးမျိုးအောင်နေသူတို့နောက်မှလည်းဟုတ်ပါတယ်အဲဘယ်လိုခေါ်မလဲဆိုရှင်တချို့နိုင်ငံတွေတော်တော်များများကလည်း Y RPG အမေရိကန်တို့ဟလာနောက်တော့အင်္ဂလန်တို့ဟလာအဲ့ဒီအုပ်စုတွေကလည်း Y ပြီးတော့ Y Or ပေးတယ်အထူးသူပဲတခြားအဖွဲ့စည်းတွေက Y Or ပေးတယ်ဘလို့ပဲသူတို့အော်အော်သူတို့အော်တာသူတို့ပြိပအော်တာနော်အဲသူတို့နိုင်နေတာပြိပနေနိုင်နေတာသူတို့နိုင်နေတာတော်တဲ့ကရေနိုင်နေတာတော်တဲ့190လုံးနေခဲ့တဲ့သူတို့မှအာမနာနော်သူတို့ကအခုမှတော်တဲ့ရောက်ပြီးတော်တဲ့ရရင်နိုင်သူများ190နေပြီးမနိုင်တော့ဝင်သွားတာနော်အဲ့တော့အားလုံးကပြည့်ပြည့်လဲလဲဖြစ်ပြီးစောင့်ရွက်နေချိန်မှာဒီဘက်မှာတော်မီလောင်နေကွာနော်တော်မီလောင်တာတော်တော်လေးကိုကြောက်ဖို့ကောင်းတယ်အဲ့တော့သူတို့ဝေဟုတ်တော့ဟုတ်ပဲကွာအဲအဲ့ဒါကိုကြည့်ပြီးတော့သူတို့တွေလောက်တာမထရောက်ပါဘူးလေသူကပြောလို့တော့မရဘူးအဲ့တော့ဘကိုးဘက်ချမ်းမှာအားလုံးသိရတာဘကိုးမှာတက်မဟာ2ရက်3ရက်ဟုတ်လားရှိတယ်အဲ့တော့ဘကိုးယုံမဘက်မှာလုံးမတိုက်ပွဲတွေပေါ်ဆောင်နေပါလေဂျွာလီတော်တော်များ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 မှာအဲသူတို့တွေဟိုဖော်မဆိုလို့ရှိရင်ဂျွာတဲကိုဝင်နေပြီးရင်ဂျွာသားတွေနဲ့အောင်းပြီးနေတယ်ပူးတွဲပြီးနေတယ်ဂျွာတွေမှာအမြင်မတူတဲ့သူတွေရှိရင်လောက်ကြံတဲ့တက်ပြတ်တဲ့တလန်ဆွတ်ဆွဲတယ်မနေနိုင်အောင်မောင်းထုတ်တယ်မောင်းထုတ်မောင်းထုတ်နေအဲ့ဂျွာတွေအကုန်လုံးကတော်တော်များများဂျွာသူတို့ဝင်ပူးတဲ့ဂျွာတွေတော်တော်များများဟာဘာနော်ဘာဂျွာတွေလဲဆိုရှင်ဟုတ်ပါတော့မင်းတို့ရှိရင်လုံးဝကိုဟိုတာမန်ပြည်သူရယ်ဆိုပြီးတော့သူတို့ကိုအားပေးတဲ့ပေါ့ဂျွာတွေလောက်ပဲသူတို့ကိုအားပေးလက်ခံတဲ့ဂျွာတွေလောက်ပဲကြံတော့တဲ့ပုံစံမျိုးတွေသွားတွေ့ရတယ်အဲ့ဒီကမှတစ်စစ်ဂျွာတွေမှာသူတို့ကဆက်ချေးတောင်းနေပြီဂျွာတွေကလဲဆိုင်တယ်လဲတဧကကိုသူတို့ကအခုစဘာပါတောင်းနေပြီနော်စဘာတောင်းနေဆိုဥပမာတဧကကိုဥပမာပြီးလေးစဘာ400တို့နော်အဲစဘာတတင်းတို့နှစ်တင်းတို့အဲ့လိုမျိုးဒေးတင်း၅တင်းအဲ့လိုတောင်းနေတင်းနဲ့ချီပြီးသူတောင်းနေပြီအဲသူတို့တွေဘကိုးယုံမဝင်လိုက်တာဘကိုးယုံမဘကိုးကဘာဖြစ်သွားပြီလဲဆိုရှင်သူတို့ကစပားတောင်းဖို့ကြံတာရှိသေးတယ်ဘကိုးမှာအခုဆိုရှင်လဲတွေပြတ်ကုန်ပြီလဲဧကမနှစ်တောင်းလုံးပြတ်သွားပြီနော်900လောက်ပြတ်သွားပြီနော်လဲဧကတွေလည်းပြတ်ပြည်သူတွေမှာတခါလဲလဲသမားတွေငိုသွားတဲ့အဆင့်ကိုရောက်လာပြီအဲ့တော့အဲသူတို့တွေလောက်တာမထီရောက်ဘူးသားဆိုတော့လဲအဲသူတို့တိုက်ပွဲတွေပေါ်ဆောင်နေပါတယ်လှုပ်လဲလှုပ်နေပါတယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့
သူတို့ပေါ်ဆောင်နေတဲ့နေရာအကုန်လုံးကလည်းအရင်ကတိုက်ပွဲဖြစ်နေတဲ့နေရာမျိုးတွေကနေပြီးတော့နည်းနည်းလေးပိုဆိုးလာတဲ့အတိုင်းနာမျိုးတွေရှိရတဲ့ကြောင့်မို့သူတို့တွေလည်းမလုံစားဆိုသူတို့ကဖြတ်တဲ့သူကလည်းတကုံဖြတ်နေတာသူတို့ကလက်နက်ကင်လမ်းစဉ်အောင်ပြင်ဖို့အတွက်ကသူတို့အမျိုးမျိုးဖြတ်နေမှာဖြစ်တယ်တစ်ဖက်ကလည်းဆောင်ရွက်စရာရှိတာဆက်လက်ဆောင်ရွက်နေမှာဖြစ်တယ်အဲ့တော့နိုင်ငံတကာကိုကြည့်တဲ့အခါမှာလည်းသူတို့ဘက်ကပါဝင်တဲ့နိုင်ငံကသူတို့ဘက်ကနေအားပေးနောက်ထောက်ခံနေတဲ့အင်္ဂလန်တို့အမေရိကန်တို့ရှိသလိုမျိုးပဲအဲဒီဘက်ကနေအားပေးထောက်ခံနေတဲ့ဂျပန်တို့အခုကမ္ဘောဒီးယားတို့ဟုတ်လားအဲ့တချို့နိုင်ငံတော်တော်တရုတ်တို့အိန္ဒိယတို့အလုံးဝိုင်းဝန်းကူညီမှုတွေရှိနေဖြစ်တဲ့အတွက်ကြောင့်မလို့ဒီစစ်သွေးကြွလမ်းစဉ်နဲ့ဇပွဲဝိုင်းပေါ့နိုင်ငံရေးလမ်းစဉ်ဘယ်လမ်းစဉ်ကအောင်မြင်သွားမလဲဆိုတော့တို့ဒီထဲမှာဟိုတိတ်တိတ်တုံပြီးတော့သိမလားရင်သက်ရှူမောစောင့်ပြီးကြည့်ရမယ်တိုင်းတာမျိုးတွေဖြစ်တဲ့ငယ်ငယ်เนาะမောင်စိုးပြောပါဦးဘယ်ဘက်ချာအောင်မြင်သွားနိုင်လဲဟောဘကူးမှာတော့ဟိုတိလောက်တော့မှာဘတကူးမှာအခုရည်ကြီးွားတဲ့ကိစ္စတော့ပထမတော့ NUG တို့ဘာလို့ပတ်စံနေကောက်ပြီးနိုင်ငံတကာပတ်စံကောက်ပြီးတော့နေနောက်ပဲဆိုကြတော့အဲ့ဘကူးမဘောမတွေများတော့မလူတော့ဘူးတဲ့ PTF ပဲပတ်စပ်တယ်ပြီးတော့ပဲဆိုရင်တော့ကြရရောအဲ့တော့အဲ့ဆိုလို့ရှိတဲ့ဘကူးမအဓိကတွေကလည်းဟိုဟိုကိုကြောင့်ပိုးဝင်နေတော့သွားနေတာတော့ရှိပါတယ်ဒါပေမဲ့ဟိုထင်တယ်တော့မဟုတ်ပါဘူးအမှန်တည်းဒီကောင်တွေကလူစုမိတာနဲ့စကမ်းဖွဲ့ဟို PTF တွေဟိုရွာထဲမှာမင်းတို့ဟိုမှာစတိချောင်းကိုမင်းကျောင်းဆရာဆရာမတွေတက်ပြီးတော့နေမှာမင်းရွာထဲမှာတော့မင်းကြီးတကြူလူမျိုးတော့မင်းဟိုပါမင်းစကမ်းမဖွင့်နိုင်လေတင်ညာငါတို့ဒီဘကုရိုးမမင်းတို့စကားဖွင့်မိငါတို့ဒီညမှာရှိပါတယ်ပြောတယ်တဲ့တင်စိတ်ကြမင်းဗမာစစ်တပ်ကမှမဟုတ်မင်းလီကြီးနဲ့လက်ကျဲဝါအောင်မှာအဲအဲ့ကြီးကမင်းတို့ကောင်ကြီးကအဲ့ဒါတိတော့အဲ့ဒါကြောင့်မင်းတို့ပြည်သူဂျာမန်နေပြီးစောက်တန်းလည်းမထွက်ရဲဘူးခိုးကြောင်ခိုးဝဲနဲ့မင်းတို့သွားတော့ဩနေပြီးတော့ရောက်နေပြီပေါ့ PD ကနေဘေဟောင်းမလဲဟာခိုးကြောင်ခိုးဝဲနဲ့သွားနေတော့မှတင်မနီးကတယောက်ဖမ်းကတီးရတယ်သူရောက်တော့ကန်ကောင်းလို့လွတ်သွားတယ်ပေါ့ဗျာဩရုပ်ကြီးကြည့်တနာလိုက်တာကွာနှျောစရာကြီးပေါ့ကုရရကြည့်တယ်နှျောစရာကြီးပေါ့ဒီကလေးမလေးရုပ်ရည်ကောင်းကောင်းလေးနဲ့အခုထောင်တမင်းစားရတော့မှာပေါ့ထောင်ကလည်းပြန်လို့လာပြီဆိုအခွားကြီးသွားကျိုးနေပြီဆိုလူပြည့်ရတာအကျိုးတော့နတ်မှာမဟုတ်ဘူးလို့နော်အဲ့တော့အဲ့လိုမျိုးအနေထားပြန်သွေးပြီးတော့နေပေါ့နော်စိတ်တော့မကောင်းဘူးပေါ့နှမျောမိတယ်ပေါ့နော်အဲ့တော့ဆိုတော့ပြောချင်တာဗာလဲဆိုရင်ဒီနေ့ငင်းညာရေးဆိုတဲ့လမ်းစဉ်ကိုကျွန်တော်တို့ကအားပေးတယ်ဒါပေမဲ့ငင်းညာရေးကိုအားပေးတယ်အဓိကကဒီနေ့ကျွန်တော်တို့နိုင်ငံမှာဟိုကချင်ပေါ့ KI KI ဟိုကဒီကောင်တွေကဟိုဘာလဲတောစီကွနဲ့မြောက်နဲ့စတ်ထားတဲ့ကောင်တွေဆိုတော့ဒီကောင်တွေကအဲ့ဒီမှာဟိုလက်နဲ့လက်အများကြီးမပေးဘူးဒီကောင်တွေကသူတို့လှုပ်နိုင်မဲ့ထိနိုင်မဲ့လူလောက်ပဲသူတို့ပြီးတာသူတို့ခိုင်းနိုင်မဲ့ကောင်တော့ပြီးတာသူတို့ခိုင်းလို့မရမဲ့ကောင်ဆိုသူတို့ဘယ်မှာဟိုဒီကောင်ပဲကြည့်ပါဟိုမင်းဗမာတပ်မတော်ဆိုပြီးဖွင့်လိုက်ကွာတာ BI ဆိုပြီးဖွင့်ကွာဆိုပြီးဟိုကအင်ဂျီကလာထုတ်လိုက်ပြီသူ့ကိုအင်ဂျီအပွဲဝင်မဟုတ်ဘူးအဲ့ဒီလက်အောင်ဟိုကစောက်ယူရလဲဟိုစောက်ယူရလဲအဲ့ဟိုသူကသူ့ကိုတူမဲ့ဘူးနဂါးတွေပဲလှုပ်နေတယ်အဲ့တော့ဘူးတကားလို့ပြောအဲ့ကောဘေးတုံးကဘေးနေရဘူးတင်နာတက်တက်ခဲ့လို့လေဟွန်းမမပြပြချင်တာဘေးနေရမှာဘူးတင်နာတက်တက်ခဲ့လို့လေဒါပေမဲ့အပြောဆုံးလို့တော့မဆိုးတော့မဆိုးပါဘူးအဲ့တော့နဂါးကလည်းတပြည့်ပြည့်နဲ့ तू ကလည်းတီကောင်ပြည့်ရင်ဖြစ်ဝနိုင်တယ်သိလားနော်တီကောင်ဖြစ်ဝနိုင်တယ်တီကောင်ဆိုတာခမရနားလည်လာတော့မသိဘူးနော်ခမရတို့တီချောင်တွေလောက်နေကြခမရရဲ့အလောင်းကနေပူထဲမှာခမရတီကောင်လို့ဖြစ်ဝမှာလို့နော်အဲ့တော့ခမရစဉ်းစားပါနော်အချိန်နေရတာဒါဟိုလေလောက်ထားတဲ့ဆိုပေမဲ့ခမားတို့မလောက်ပါနဲ့အစီအစဉ်ကသူကတစ်ပြီးနှစ်သွားနှစ်ပြီးသုံးသွားတယ်ခမားတို့ပရမလာပါလာပါဆိုပြီးခေါ်တာနော်မင်းတို့မလာဘူးဆိုရတယ်နီးဟိုမှာဟိုမှာဟိုမှာဟိုဒီကိုပြောသလိုမျိုးပေါ့အဲဖတ်တီတို့တနိုင်နေရကျွန်တော်တို့ကအများကြီးပါဘာလို့ပေါ့ဖတ်တီတို့ကျွန်တော်တို့ပြီးယူထားပါဘယ်ကျွန်တော်တို့ကဒါနဲ့ကောင်းတဲ့တနိုင်အများကြီးကြီးတဲ့ပုံစံမျိုးပေါ့အခုမှဂျီတီတို့မှမင်းတွေ့လိုက်တဲ့တနတ်တွေပုံစံမျိုးမင်းဒီကောင်ကြီးကဘလို့ရလဲဘလို့တော့လောက်ပါလဲကြားပါကြားပါငါငိုသွားမလို့လို့ရေရမလို့လို့သိရမလားရင်ထဲမှာနည်းနည်းတမျိုးကြီးခံစားရသလားမင်းတို့ဓာနဲ့ပေါ့လေမင်းတို့ဓာနဲ့မင်းတို့ဟိုတက်ဘလို့ယူမင်းတို့သွားတိုက်မယ်မင်းတို့နေရနေရကြီးတဲ့ခါကြတော့လေတေချာပြီမင်းဒီတနက်နဲ့ဆိုမင်းတို့နိုင်နေပါပြီလို့ပြောတာမင်းတို့ပြည်သူရဲ့အုပ်ကြီးရဲ့ပိုက်ကြီးတွေရဲ့ကျောင်းဆရာမတွေကျောင်းဆရာဆရာမတွေရဲ့ဖုန်းကြီးတွေဆိုလို့ရှိရင်တရားတော်တွေပဲဖြစ်မယ်တလားအကြံတဲ့သူတွေကမင်းတို့နိုင်စရာအကြောင်းကိုမရှိတာနော်အခုမင်းတို့ကိုယ်တိုင်အဲ့မှာလေပြေးရတာဘာနဲ့လားတန်တူလဲဆိုတော့ဟိုဘလို့ခေါ်မအရင်ကလူမျိုးမဟုတ်တော့အရင်ကဘလို့ခေါ်မယ်အရင်ကသူတို့တိုက်တဲ့နေနေတဲ့ခါမှာစစ်တပ်ကသူတို့ကိုသူတို့ပဲအဲသူတို့ပဲနေနေတယ်တို့တွေအားလုံးပေါ့ကွာပြည်သူတွေအားလုံးကဝိုင်းတောင်းဆိုကြတယ်ပြည်သူစစ်ဗျူဟာဖော်ဆောင်မှာပြည်သူစစ်ကိစ္စတွေနော်ပြည်သူစစ်တွေဖော်ဆောင်မှာလက်နက်တွေနဲ့ပြည်သူနဲ့ပြည်သူကိုပြည်သူကိစ္စပြည်သူရှင်းခိုင်းမှာဆိုပြီးတော့တို့ကတို့တွေမနေတောင်းဆိုလဲသူတို့ဂရုလည်းမဆိုင်ထားပါတော့ဂရုဆိုင်တယ်မဆိုင်တယ်ပါထားအခုနောက်ပိုင်းကျတော့ဟိုအဲ့ဒီစကိုင်းတိုင်းတို့မကွေးတိုင်းတို့မှာနော်တကယ်တမ်းPDF အပြင်ကိုတခြားလက်နက်ကင်ဖြစ်တဲ့ပြည်သူစစ်ဆိုတာဘာကြောင့်ပေါ်လာလဲဆိုတော့ငါနဲ့မတူငါရန်သူဆိုပြီးအားလုံးကိုလိုက်နိုင်ကျင့်တယ်ဆောနာသူတို့နိုင်တာပြည်သူပဲရှိရလေပြည်သူတဲ့ပိုက်ကြီးတဲ့ရဲ့ဆရာမတွေရဲ့
ဖုန်းကြီးအဲဘယ်လိုခေါ်မလဲဆိုလို့ရှိရင်ဖုန်းကြီးဖုန်းကြီးတွေရဟန်းတန်ကတွေပဲရှိတဲ့ခါကြတော့ဒါတွေကိုမခံနိုင်တဲ့ပြည်သူကကိုကြီးတောင်းနေစစ်တပ်စီရနေမြတ်။အကျွန်တော်တို့ကိုကြီးပါကျွန်တော်တို့ကာကွယ်ပါမကာကွယ်နိုင်တော့ဘူးစစ်တပ်ကလည်းပြောတယ်။ငါတို့ကကာကွယ်လို့မရဘူး။ရတယ်ငါတို့တွေကဟိုလူတွေကြားထဲမှာတက်ဆွဲလို့မရဘူး။တက်ဆွဲလို့မရတော့ငါတို့လာတဲ့အချိန်ကျတော့ဟိုကော
လဲငါနဲ့မတူငါရန်သူဆိုပြီးတော့ like အနိုင်ချက်တက်ပြတ်နေမှခါကြတော့ဟိုပေါ်မိသားစုတွေတက်ပြတ်ခံစိတ်နာတာပေါ့စိတ်နာခါကြတော့စစ်တပ်ကလည်းမကူညီနိုင်ရဲကလည်းမကူညီနိုင်အဆုံးတော့သူတို့ကိုသူတို့ကာကွယ်ဖို့အတွက်နောက်ဆုံးပိတ်စစ်တပ်ကလက်နက်တန်းတက်စင်ပေးရတဲ့အစီအစဉ်ရောက်ကုန်တယ်အဲရောက်တဲ့အချိန်မှာအခုတကယ်တကယ်လားသူတို့ကိုပြနိုင်နေနေတာကဘာလို့လဲဆိုတော့သူတို့ဘာကြောက်ရှုံလဲဆိုတော့အမှန်တကယ်ကစစ်တပ်ကဟိုယူနီဖောင်းကြီးတကားကားနဲ့နော်အဲပူဝင်လင်းပြောလို့ရှိရင်အဲ့ရွာမှာဘယ်သူရှိလို့ဘယ်သူရှိမှန်းသိတာမဟုတ်ဘူး။ဟော PDF ဆိုတော့ PDF ဖြစ်ရတာ။ဟို PDF ဆိုတာကြိုးပါတာလည်းမဟုတ်ဘူး။ဟောဒီကကြတော့ဘလို့ပါနေနေလို့မရအောင်။အဲအခုကြတော့ပြည်သူစစ်ကရွာသားဒီရွာမှာရှိတဲ့သူကဟိုရွာမှာရှိတဲ့သူရဲ့ဟိုဘက်ရွာကလူတယောက်ရဲ့ဥမချီခါစားသိတဲ့အပြင်ကိုနော်။အမျိုးရွှေပနဆက်မျိုးပနဆက်ကအစားပြောနိုင်တယ်။ပြောတဲ့ခါကျတော့သူတို့အချင်းချင်းကသိတယ်။သိတဲ့ခါကျတော့အဲ့ဒီအရင်ကအနှိမ်ခံရတယ်။နိုင်ကျင့်ခံရတယ်တပ်ပြတ်ခံရတဲ့သူတွေအကုန်လုံးကအခုဆိုရင်တပ်မတော်နဲ့ပူပေါင်းပြီးတော့စစ်ကြောင်းတွေထိုးတဲ့အခါမှာတော့သူတို့အရင်ကနိုင်ပြည်သူကိုနိုင်နေတယ်ဗိုက်ကြီးတွေကိုနိုင်နေတယ်ចောင်းဆရာမတွေကိုနိုင်နေတယ်ယဟန်တန်ကတွေကိုနိုင်နေတယ်အဲ့ဒီအနိုင်လေးတော့မှအခုမရှိတော့ဘူးအခုဆိုလို့ရှိရင်ဘယ်ပြေးလို့ပြေးအောင်ရှင်ပျောက်တက်တက်ချပြီးတော့ထွက်ပြေးတာသူတို့လည်းသိတယ်သူတို့တက်တက်နဲ့ဘာမှသုံးလို့မရဘူးချိုးရတာဝါတိုင်းနေတန်နေရနေသူတို့လှုပ်ထားတာနော်အဲ့ဒီတန်နေကြည့်လိုက်ဟာသွားပြီဒါတာဝါတိုင်းဒီကသိလိုက်မဟုတ်တော့တကူတည်းသိတယ်သိလားကျိုးရဲတော့ယွာရဲကနေမှာသူတို့ယွာသားတွေမပြေးဘူးဆိုသူတို့ပြောအေးမင်းတို့စစ်ကြောင်းလိုက်ပြေးကြမပြေးဘူးဆိုသူတို့ကတဏ္ဍဆိုတတ်မှာသူတို့ယွာသားတွေကပြေးရတယ်ဟာသိလားစစ်တပ်တိုင်းလည်းပြေးရတယ်သိလားအဲ့တော့ပြေးရတော့ဘာဖြစ်လဲဆိုစစ်တပ်ကလည်းအဲ့ဒီရောကြာလာတော့တဘောရောဆိုမိဖားရှုံးလိုက်လဲရှုံးလိုက်ရောသိလားအာစစ်တပ်ကတို့ရောမိရှုံးတယ်မဟုတ်ဘူးစစ်ရစ်မှာအဲ့လိုမျိုးရှိတယ်ကွာဒါဒါမင်းတဘောပတ်ဖို့လူတာဟိုဘောပေါ့ဒီပီဒီအမ်မှာပီဒီအမ်မှာမင်းဟိုဂျိုးမပါဘူးဆိုတော့မယ်ဒါပေမဲ့ဒီကောင်ကြီးရဲ့အပြောဆိုအနေထိုင်ကိုကြည့်နေတယ်ဒီကောင်ကြီးကတော့ကြိုးတို့တိလာဒီကောင်တွေ PDF ဆိုတော့တန်းတိတယ်နတိလားအပြောအဆိုအနေနဲ့ဟိုအထူးကြိုးတာတိလားပြည်သူစစ်မဟာဗျူဟာဆိုတာမျိုးကမြန်မာနိုင်ငံနဲ့စိမ့်တဲ့ကိစ္စမဟုတ်ဘူးပြည်သူစစ်ဆိုတာမျိုး2008လောက်ထဲကနော်ဟိုနာအဖလက်ထက်ကတည်းကပြည်သူစစ်ဗျူဟာကိုဖော်ဆောင်ထားပြီးသားနော်တို့တိလာကြီးတလို့ဆိုမြန်မာနိုင်ငံမှာရှိတဲ့ယူအာပေါင်း13000ကျော်လောက်ပါပြည်သူစစ်တွေကိုဟိုဖွဲ့စည်းထားပြီးတယ်နော်ဖွဲ့စည်းထားပြီးတော့3000လောက်ကိုလက်နက်တပ်ဆင်ထားပြီးတော့တို့ကြားသိရတယ်အဲ့တော့ပြည်သူစစ်နဲ့ပတ်သက်လာလို့ရှိရင်ဒါစိမ့်တဲ့အရာလည်းမဟုတ်ဆော့ဆော့စီစီဖော်ဆောင်လိုက်ရင် PDF ဆိုတာပေါ်လာမှာတော့မဟုတ်ဘူးကွာနော်အဲ့တော့ PDF ဆိုတာမျိုးပေါ်လာတာအဲ့ဒီပြည်သူစစ်တွေကိုနော်ပြီးဆိုရင်ပြည်သူထိန်းလိုက်မယ်ပြောချင်တာကခင်ဗျားတို့လက်နေကြီးတကားကနေခင်ဗျားတို့ဘယ်လိုကောင်မဟိုကောင်တွေကတနာတာပေါ့ခင်ဗျားတို့ဟိုကအကြောင်းဟိုဖုံးဆက်ပေးလိုက်လို့ရှိရင်တက်ဖြောက်သွားပြန်ပြီတက်စုဆိုရှင်အားလုံးကအားလုံးအင်ပြန်သွားတာဘယ်မှာသွားပုံးနေရမဟုတ်ဘူးနော်အဲ့ဒီအုံလာစတေးဆောင်သွားပြီးလက်နေကြီးအားလုံးပတ်ပြီးတော့သူတို့အိမ်နေပြန်ရောက်ကုန်ပြီเออดิเรสุดิเนไตมั้ยเฮ้ဆိုလို့ရှိရင်အဲလူတွေစုလူတွေစုဆိုအားလုံးလာစုကြပြန်ပြီစုပြီးတော့ဟိုရဲစခန်းတို့ဘုံကြီးเจ้าတို့စာတင်เจ้าတို့ရှောက်တိုက်ပါလေတော့အုပ်ကြီးတို့ရှောက်တိုက်တယ်ပြီးရင်ပြန်ပြောက်သွားပြန်အောင်အဲ့ဒါလေးအားလုံးကိုပြည်သူစစ်တွေကသိတယ်เนาะပြည်သူတွေကသိတယ်အဲ့တော့ပြည်သူစစ်တွေဟာကပေါ်ဆောင်လာတာကြားလာပြီเนาะဟိုဥမာစုခုဆိုစကိုင်းတိုင်းမှတ်ချမ်းပါเนาะစကိုင်းတိုင်းမှတ်ချမ်းပါရင်တို့လေ့လာမိသလောက်89ဖွဲ့ရှိတယ်ဟိုတင်းဟိုတင်းဆရာတော်ဟိုတင်းပါလေဒီသစ်က89ဖွဲ့လောက်ရှိတယ်။ချမ်းပြည်နယ်တခုမှာလည်း300ကျော်လောက်ရှိတယ်နော်။အဲနောက်ထပ်ဒီဘယ်လိုပါမလဲဆိုတော့မြန်မာနိုင်ငံလုံးတိုင်းကမှာလည်းရှိသေးတယ်နော်။အဲ့တော့ပြည်သူစစ်ဗျူဟာတွေကိုရန်ကုန်လို့ဘာလို့မှလည်းဖော်ဆောင်နေတယ်။တို့ကတော့နိုင်ငံငြိမ်းချမ်းဖို့အရေးကြီးတယ်နော်။ဒီငါနဲ့မတူငါရန်သူဆိုပြီးတော့ဟိုလှုပ်ချန်တပ်ပြနေတာတွေအနိုင်ကျင့်နေတာတွေဒီမိုကရေစီအမြီခံပြီးတော့ပြည်သူကိုဒုက္ခပေးနေရတဲ့အားလုံးကိုတော့တို့ကတော်တော်လေးတော့စိတ်ကုန်တယ်နော်။အဲအားကြောင့်မလို့ဟိုဒီကရှိတော့ရွတ်စစ်ပြောသလိုမျိုးရွတ်စစ်ကတော့အမခန့်ချက်တွေဂရီပေးတွေများကြမ်းနေသလားလို့ငါထင်မိတယ်ဒါမျိုးတော့တစ်ဖက်ကပြန်ကြည့်ရင်လည်းအခုနံပါတ်1ချက်နေနဲ့အခုအချိန်မှာ NASA ကလုပ်နေအောင်တို့မြင်တာကတော့ဖြူသစ်မဟာဗျူဟာဖော်ဆောင်တယ်တေချာဖြူသစ်မဟာဗျူဟာဖော်ဆောင်လို့ကတော့မင်းဟိုရွာတဲ့လို့မြူတဲ့လို့ PDF ကတ်လို့မရတော့ UGA ပါပြောက်ပဲနော်ဟုတ်ပြီနံပါတ်1ချက်ဟိုတိုင်းသားလက်နက်ကင်တွေပူပေါင်းပါဝင်လာကြတယ်ဒါကနံပါတ်1ချက်အဲနံပါတ်3ချက်နေနဲ့ကဟိုတိုင်းသားတို့ခုစီးပွားရေးတိုင်းသားမှာနိုင်ငံတကာရဲ့ပူပေါင်းဆောင်ရွက်မှုတွေပါနေကြပေါင်းမြင်လာတယ်အဲကြောင့်မြန်မာနိုင်ငံမှာလာမယ့်နှစ်မှာရွေးကောက်ပွဲကျင်းပပေးနိုင်မယ်ဆိုတာကတော့ဦးရွတ်စစ်ကြီးကအဲဦးရွတ်စစ်တော်ဖြစ်ပါလေအဲဦးဟွန်ဆန်ကြီးပေါ့နော်ဦးဟွန်ဆန်ကြီးကဟိုဘယ်လိုခေါ်မလဲဆိုရင်
ခရီးပေးကြမ်းတယ်လို့များပြောမလားသုံးသက်မှုကြမ်းတယ်လို့ပြောမလားအပြောကြမ်းတယ်လို့များပြောမလားပေါ့အဲ့ဒါတခုလို့ဘယ်ရအောင်မတော်တို့ဖြစ်နိုင်မယ်လို့တို့နည်းနည်းညော်လေးမိတယ်လာမယ့်နေ့မှာရွေးကောက်ပွဲဖြစ်တော့ကွာပြည်သူအစိုးရဖြစ်မယ်အဲပြည်သူအစိုးရဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီချိန်မှာမေးလို့တခုမေးမေးခြင်းတယ်နော်ပြည်သူထားပါတော့လာမယ့်နေ့မှာအားလုံး okay သွားလို့ရွေးကောက်ပွဲကျင်းပနိုင်မယ်ဟိဆိုရှင်နော်ရွေးကောက်ပွဲကနေနိုင်တဲ့ပါတီကတက်လာမယ်တက်တဲ့နေရာမှာဥမင်းအောင်နိုင်ကြီးများတမရတက်လို့လို့ရှိရင်လက်ခံမဲ့သူများရှိသလားဗျဒီထဲမှာငင်းငင်းကြိုက်တဲ့သူများရှိသလားဒါတော့တနေ့နေ့မေးခြင်းတယ်အေးငါလက်ခံတယ်လက်ခံတယ်လက်ခံတယ်မင်းလက်ခံတယ်ဗောလေဟုတ်ပြီဟုတ်ပြီတကယ်ကြီးမင်းလက်ခံတယ်နော်ဘာကြောင့်လက်ခံလဲငင်းငင်းပြောပါအောင်ဒါရောကျွန်တော်လည်းကျွန်တော်ကတော့တော်တော်ထပ်နေမယ်တော်တော်ဗီဒီယိုလိုက်မှာဂျန်နဲ့လူဗီဒီယိုလိုက်အောင်ဟုတ်ပြီဟုတ်ပြီကဲကိုကိုရေးလာမယ့်နေ့မှာဟိုပရိုဂရမ်ဆိုတော့ဥဟွန်ဆန်ပြောတော့ဟုတ်ကျွန်တော်ပြောတာပြည်သူဆိုရတော့ပြုတ်လာမှာမဟုတ်တော့လားကျန်တယ်ကျွန်တော်ပြောကြလားကြားပြီကြားပြီပြောပါညီပြောပါအောင်ဟယ်လိုကြားပါညီပြောပါအောင်ဟုတ်ပြီပြည်သူဆိုရတော့ဖြစ်လာမှာမဟုတ်ဘူးဒီတားဒါတွေရှိနေပြီဒါတွေလုပ်နေမှာဆိုတော့နိုင်ငံရေးကကြတော့ဗာလဲဆိုတော့တော်နိုင်ငံရေးနဲ့သွားတော့မှမဟုတ်တာကိုကျိုးအတွက်ပဲသွားကြတာဟုတ်ကိုကျိုးအတွက်ပဲသွားနေရဆိုတော့ဒါ၄ရံကြီးလေးဖြစ်ဖြစ်လာနေတဲ့အကြောင်းမရှိဘူးလေခေါ်တက်ခဲ့တင်မင်းမယ်ဆက်ပြောပါညင်ကြားလားဟုတ်လားကြားလားကြားကြားကြားနေပြောအဲတင်ပြီးလဲတင်ပြီးလဲရတယ်ဘာဖြစ်ဟုတ်ပြီအဲ့တော့မကောင်းကိုကျိုးအတွက်ပဲသွားနေတယ်ရွေးကောက်ပွဲမှာနော်ထားပါတော့တရရဲ့ပါတီတစ်ခုကနိုင်သွားလို့ဦးမင်းအွန်လိုင်းကြီးကသမရတက်လုံမယ်တော့ဝင်ကြီးချုပ်တက်လုံမယ်ဟဲ့ဆိုလို့ရှိရင်ကြိုက်တဲ့သူများရှိသလားဥရစစ်ကဥရစစ်တော်ဖြစ်ပါလေဥဖွန်ဆန်ကတော့ဘာမလို့ဆိုလို့ရှိရင်နည်းနည်းလေးတော့ဖြစ်ပါဘူးဘာဖြစ်တော့တော်တော်များများပြောတာနည်းနည်းလေးများကြံထားလားမသိဘူးနော်သူပြောပုံစံများဖြစ်လာရင်အားပေးခြင်းနဲ့များရှိသလားဗျာပြည့်လာရအောင်ပြီလေးရံလေးရံပြီโอเคခေါ်ခေါ်ခေါ်နာဝါဒီဝါဒီဝါဝါဒီရေရတူလေးမသိစကားပြောရတဲ့ခုဟောထောက်ပြတယ်နည်းပြောပြပါနော်ဦးမင်းအောင်လည်းတုတ်ကတူပြီးသူဆိုရလို့မကြင်ရသေးဘူးနော်ကျွန်တော်ဟိုတိုင်းပြပါနော်ဒေါင်းဆတ်စုကြီးကပြီးသူဆိုရဆိုပြီးတော့ကြင်ရခဲ့တယ်ငါနဲ့တည်းမှာပါပြီးသူတော့ဘာလို့ပေးခဲ့နော်ပြီးသူလူတွေတော့ပါဘာလို့ပေးခဲ့တယ်ဒေါင်းဆတ်စုကြီးကနော်ဒီကမြန်မာနိုင်ငံ88မတိုင်ခင်မှာตุยเอาว่าตัวไปနိုင်ငံนั้นคันทาเลยเนาะบาละโอเบบาละสกาပြောတယ်เบบาละโพกွယ်เลยเนาะไอ้ดิชักกูเลยกว่าเน่ทอดอีกแล้วเนาะကျွန်တော်အဲ့ဒါကြီးပြောနေတာပြီးသူဆိုရပြီးသူဆိုရဆိုတဲ့စကားလုံးဒါမပြောပါနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဟိုဟိုလေးစားဘူယောင်ဆိုင်ရဲ့သမီးကိုယ်တိုင်ကပြည်သူတုံးချတော့တာပဲ။နော်။ဘာလဲဟိုဂျန်ဘူးဂျန်ဘူးဘက်မှာမြောက်ကလာဘက်မှာအကြီးကျိုးတဲ့လေးဘာဖြစ်လဲညာဖြစ်လဲဟိုဟွာဟိုနိုင်ငံကျော်ဟွာမင်းမင်းနဲ့သွားပြီလို့။သူကလည်းပြသိခဲ့ရလေ။အဲ့ဒါအရင်ပြောပါဦး။ဟုတ်ကဲ့ကျွန်တော်စကားလေးနည်းနည်းပြောမှရလားမသိဘူး။ခါခါနေစမ်းနေ။အာခုခုပြောမဲ့သူကအပေါ်ဆုံးကလား။ဟုတ်ကဲ့အောက်ကကျွန်တော်အောက်ကအန်ကယ်ခုနပြောသလိုမေဆုက9နှစ်တော်တည်းမှာဘာလို့ဝါလဲလို့ကျွန်တော်ထောက်ပြမယ်နော်အမေဆုလက်ထက်မှာလူအခွင့်ရေးအပြည့်ဝပေးတယ်ကိုမှန်နဲ့ထင်လို့ရှိချင်းဥက္ကဋ္ဌအောက်တောင်ပြောပိုင်ခွင့်ရှိတယ်ဥက္ကဋ္ဌမဟုတ်တမတော်အောက်တရားစွဲပိုင်ခွင့်ရှိတယ်ဟုတ်တာဟုတ်အဲ့တခုတည်းနဲ့တင်လူအခွင့်ရေးအပြည့်ဝပေးခြင်းကိုလောက်တာတွေကိုအပြည့်ဝစားရတယ်စစ်အစိုးရဆက်ဆက်မှာဆိုလို့ချင်းကိုလောက်တာကိုအပြည့်ဝစားရလားမစားလားဆိုဦးလေးကကျွန်တော်တက်အသက်ကြီးတယ်အခုလေကြုံမှုကစုံမှုမှာပါ။ဟုတ်ပါကြီးဟုတ်ပါကြီး။အခုမှကျွန်တော်ပြောပြရစီ။အဲကိုပကောက်လည်းကိုပကောက်ပြောပါဦး။ဟုတ်ကဲ့။ဟုတ်ကဲ့ခင်ဗျာ။အခုကကျွန်တော်ဆိုရောကျွန်တော်တော့သူပြောတဲ့ကတော့ကျွန်တော်ကွာ။ခဏလေးညင်ပေးပါခဏခဏအတန်နဲ့ညင်ပေးပါ။ဟယ်လိုအတန်နဲ့ညင်ပေးပါ။အာအောက်ကကိုကိုပြောထားတဲ့ပြည်သူအစိုးရတော့ဖြစ်လာမှာမဟုတ်ဘူးလို့သူပြောထားပါတယ်ခင်ဗျာ။ကျွန်တော်ပြောချင်တာ3ချက်လောက်ပဲရှိပါတယ်။အဲ့တော့ဘယ်နိုင်ငံမှာမှပြည်သူအစိုးရမရှိပါဘူးခင်ဗျာကျွန်တော်တို့အမေရိကအင်မတန်လွတ်တက်တဲ့နေရာမှာလဲပြည်သူအစိုးရဆိုတာမရှိပါဘူးခင်ဗျာဘာဖြစ်လို့ဆိုတော့အဲ့ပြည်သူတွေမှာမိတို့ပင်မဲအများစုနဲ့နိုင်တာဒီဖြစ်စေမဲအနည်းစုဆိုတဲ့အတန်းပေါင်းများစွာသောပြည်သူကမကြိုက်တဲ့
အစိုးရပဲရှိပါမကြိုက်တဲ့အစိုးရတက်လာတာပါပဲခင်ဗျာအဲ့တော့ပြည်သူအစိုးရဆိုတဲ့ဟာကိုဟိုအသုံးပြုဖို့မသင့်ပါဘူးခင်ဗျာနော်ပြည်သူအစိုးရဆိုတာကဘာမှာဘယ်နေရာမှာမှမရှိပါဘူးခင်ဗျာအဲနောက်တစ်ခုကျွန်တော်ပြောချင်တာကအာခုနအပေါ်ကတက်အပေါ်ကပြောလာခဲ့တဲ့အဲဒေါန်ဆန်းစုကြည် 2015 နဲ့ 2020 မှာကျွန်တော်သိတာကတော့အဲဖွဲ့စည်းပုံအခြေခံဥပဒေကပေးထားတဲ့လုတ်ပိုင်ခွင့်နဲ့လွတ်လပ်ခွင့်တွေကိုတော့မှသူတို့ကမပေးခြင်းတဲ့ကဏ္ဍကိုတွေးရပါတယ်ဥပမာအားဖြင့်ဖွဲ့စည်းပုံအခြေခံဥပဒေကလွတ်လပ်ခွင့်ကိုဘယ်လိုပေးထားလဲဆိုတော့ဒီမိုကရေစီနဲ့ပတ်သက်တဲ့အများပြည်သူရဲ့ကိုယ်စားပြုမှုကိုပေးဘယ်လိုပေးထားလဲဆိုတော့အဲပြည်နယ်ဝန်ကြီးချုပ်တွေကိုခန့်တဲ့နေရာမှာပြည်နယ်ကနေပြီးတော့ရွေးချယ်တင်မြှောက်တဲ့လူအများစုနဲ့ရွေးချယ်တင်မြှောက်တဲ့လူကိုတကယ်တမ်းကျရင်ပြည်အောင်စုဝန်ကြီးပြည်ခန့်အပ်တင်ပါတယ်ဒါပေမဲ့ဒေါ်ဆန်းစုကြည်အုပ်ချုပ်တဲ့2015နဲ့2020မှာရခိုင်မှာပြည်သူလူထု60ရာခိုင်နှုန်းလောက်ကတင်မြှောက်ခဲ့တဲ့ဥရေးမောင်ကိုဒေါ်ဆန်းစုကြည်ကဗဟိုဦးစီးကနေပြီးတော့သူက2008မှာရှိတဲ့ဥပဒေမှာဥပဒေနီးဥပဒေလေးကိုနည်းနည်းလေး amend လုပ်ပြီးတော့ဗဟိုကနေပြီးတော့သူတို့ NLD ပါတီကလူကိုအဲရခိုင်ပြည်သူလူထုတင်မြှောက်ထားတဲ့မဲအများဆုံးပေးထားတဲ့ဥယျာဉ်ပေါ်ကိုမခန့်မဲနဲ့ရခိုင်ပြည်တော်စုဝန်ကြီးကို NLD ပါတီကလူကိုခန့်ခဲ့ပါတယ်။နောက်ပြီးတော့ဒေါ်ဆောင်ကျူကြီး press conference နေမှာအာ press မှာတက်ခဲ့တဲ့အဲဒီ press ကလူတော်တော်များများသိပါတယ်။သူတို့ဟာမိကွန်းတွေကိုအဲတကယ်တမ်းကျရင်မိကွန်းတွေကို cross question တွေမိကွန်းတွေအင်မတန်မှခဲခဲရင်းရင်းနဲ့မေးခဲ့ရပါတယ်။တချို့ဆိုရင်ခွင့်ပြုမှုတော့မရှိပါဘူးခင်ဗျ။အခုလက်ထက်မှာအခုနိုင်ငံတော်ဒီဟိုနေ့မှာစကားစလက်ထက်မှာလုတ်ခဲ့တဲ့ဒီ press conference တွေတော့မှာအင်မတန်မှဟိုမျက်နှာညည်းရဲသွားအောင်မေးတဲ့မေးခွန်းတွေအများကြီးကိုတွေ့နေရတော့အောင်ဆန်းစုကြည်လက်ထက်ကလည်းအခုစကားစလက်ထက်မှာရှိတဲ့ press conference ကအများကြီးတာပါတယ်လို့ကျွန်တော်ယူဆပါတယ်။နောက်တတိယအချက်ကျွန်တော်ပြောချင်တာလေးကတော့ပြီးတော့မှာပါခင်ဗျာနော်ကျေးဇူးတင်နောက်ထောင်ပေးပါ။ပြီးပါပြီ။မြန်မာပြည်ကြီးကိုတိုးတက်မယ်ဆိုရင်ကျွန်တော်တို့ဒီလူတန်းစား200ကိုမြန်မာပြည်ကနေပြီးတော့အများဆုံးသူတို့ကိုကြာဆုံးဖို့ကျွန်တော်တို့ဆူတောင်းရပါမယ်ခင်ဗျာ။ဘာလို့လဲဆိုတော့နံပါတ်1လူဒန်းစား200ပဲရှိပါတယ်ခင်ဗျာ။နံပါတ်1လူဒန်းစားက290ကျော်အမြဲတမ်းအဖြတ်လုပ်ငန်းတွေပဲလုပ်တဲ့ဥပဒေပေါင်းအတွင်းကိုစီးနဲ့ကန်းနဲ့လုံးဝမနေတတ်တော့တဲ့ KIA, KIO, AA အစရှိတဲ့ဂွမ်မော်အင်ပန်လှခိုင်တုခတို့လိုဗိုလ်ချုပ်အတုတွေရှိတဲ့အုပ်စုပါခင်ဗျာသူတို့က290ကျော်ဥပဒေပေါင်းအတွင်းမှာသူတို့နေလာမှုမရှိတဲ့အတွက်ကြောင့်မဟုတ်ဘူးဥပဒေဆိုတဲ့စကားကြားတာနဲ့သူတို့ကသူတို့အတွက်ကအခက်အခဲရှိနေတယ်တဘောအရပြောမယ်ဆိုရင်လူပေါင်းမှလူစီးနဲ့ကန်းနဲ့နေဖို့ဆိုရင်သူတို့အတွက်ကတော်တော်အခက်အခဲကိုရှိမှာပါခင်ဗျာ290ကျော်ဥပဒေပေါင်းအတွင်းမှာမနေခဲ့ဘူးတဲ့လူတွေပါအဲဒီအုပ်စုကိုကျွန်တော်ကဗိုလ်ချုပ်တူမြအုပ်စုလို့ခေါ်တယ်ဘာလို့ဗိုလ်ချုပ်တူမြအုပ်စုလို့ခေါ်တာလဲဆိုတော့စကားစမှာရှိတဲ့ဗိုလ်ချုပ်တွေကအာရှအဆင့်ရှိတဲ့စစ်တပ်ကတို့တွေကနေကြာကြာနာနာထွက်ပြီးတော့ဗိုလ်ချုပ်ရာထူးရတာပါခင်ဗျတဖြည်းဖြည်းအဆင့်ချင်းတက်ပြီးတော့သူတို့ဗိုလ်ချုပ်တက်လုံနေတာကမြည်သည့်စစ်တပ်ကတို့မြည်သည့်စစ်တင်နာမှာမတက်ပဲနဲ့သူတို့ဗိုလ်ချုပ်လုပ်တဲ့အတွက်ကြောင့်မလို့ဗိုလ်ချုပ်တူမြောက်အုပ်စုလို့ကျွန်တော်သူတို့ကိုခေါ်ပါတယ်ခင်ဗျနောက်ထပ်ဒုတိယအုပ်စုကတော့တမတော်ကိုမကောင်းဘူးလို့လက်ညှိုးထိုးပြီးတော့တကယ်တမ်းကျရင်တမတော်တဲ့အပြန်တရားဆိုးတဲ့တန်ခါတဆရာဆရာမတကျမရေဝန်ထမ်းနေတာဆရာဝန်နေတာနောက်ဆုံးဗိုက်ကြီးရပါတတ်တဲ့အဲ့ဒီစစ်တပ်တဲ့ပူဆိုးတဲ့ကိုတာဆိုးအုပ်စုအဲ့ဒီကျွန်တော်တို့ဗမာပြည်မှာဗိုလ်ချုပ်တူများအုပ်စုနဲ့ကိုတာဆိုးအုပ်စုနှစ်ခုကိုကျွန်တော်တို့ကြဆုံးအောင်လုပ်နိုင်တဲ့အချိန်ကကျွန်တော်တို့နိုင်ငံရေးတိုးတက်တဲ့အချိန်ပါပဲခင်ဗျအင်းလေးလို့ပြောမယ်ဆိုရင် down with those fake generals and worse even ကျွန်တော်ပြောချင်တာက down withthose fake general ဆိုတာဗိုလ်ချုပ်တူပါခင်ဗျပြီးတော့ worse even ဆိုတာတတ်မတော်ဘူးမကောင်းဘူးလို့ပြောတယ်သူတို့ကတော့တတ်မတော်တဲ့ပိုဆိုးတယ်အဲ့ဒါကြောင့်မလို့ down with those fake generals and worse even အဲ့ဒီကိုတာဆိုးအုပ်စုနဲ့ဗိုလ်ချုပ်တူအုပ်စုတွေကြာဆုံးရင်မြန်မာပြည်တိုးတက်ပါမယ်ခင်ဗျဒါပါပဲခင်ဗျကိုမောင်ပေါင်းကျေးဇူးပါပဲဟုတ်ပါပြီသိကောင်းပါလားနေနိုင်ကျေးဇူးပါကျေးပါလားအဲ့ဒါဟိုဘယ်ဆောင်မလို့ဆိုကမောင်ဆိုးပြောပါအဲ့လိုပဲအနုရောလူကျော်လောက်တာပေါ့အေငါမှရဲပေါ့အကြောင်းမဆွဲလောက်ချင်းငါလည်းတိုက်ရမှုလို့လုပ်နေတာအဲ့ဒါကအများကြီးပါပဲဟိုတည်းမှာဟိုဒီပေါ့အကြီးချင်းချင်းချင်းနဲ့ဟိုပါဟိုဒါလက်နဲ့ကင်မှလည်းသူတို့မှအကြီးချင်းချင်းနဲ့ပိုက်ကကြီးတင်လာတဲ့တာတော်ရှိပါတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲ
အလုပ်တော့မဟုတ်ဘူးအနေကြီးတော့ရှိတယ်ဒါတော့ညီငုံမလာတဲ့စက်ကြီးနော်ဥမာဘုံမဆိုရင်ဘုံမဆိုရင်ဒီစက်ကြီးဘုံမဆိုရင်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 အဲ့တော့နောက်တစ်ခုကဟိုပြင်မှလည်းရှိပါတယ်ဒီအကြီးချင်းရှိတဲ့ဘိုးဘူတွေဘုံမှုတွေရှိပါတယ်ဘိုးချုပ်တွေလည်းရှိပါတယ်ဒါပေမဲ့ညှိုးချင်တာဘာလဲဆိုရင်ကျွန်တော်တို့ကအဲ့ဒီဘိုးတူတွေဘုံမတူတွေကျွန်တော်စိတ်ဝင်စားကျွန်တော်တို့ကငင်းရည်နဲ့တိုင်းပြည်သူတက်တာကိုလိုချင်တယ်အယတ္တအစိုးရပေါ်ပေါက်လာတာကိုလိုချင်တယ်ဘိုးချုပ်မှုကြီးမင်းအောင်လိုင်းကမြန်မာနိုင်ငံသားတယောက်ဖြစ်တဲ့အတွက်သူ့မှာလည်းတမရလုတ်ပိုင်ခွင့်ရှိတယ်နော်ဒါပေမဲ့သူတမရလုတ်တော့မယ်ဆိုရင် तू အဲ့ယာတုတစ်ခုတော့သူစွန့်လို့ရလိုက်မယ်တရက်ရှိတရက် तू သွားနေတဲ့ဒီအစိုးရကျွန်တော်တို့သိတော့ဟုတ်တယ်တော့မမြင်ဘူးပေါ့နော်အဲဘိုးချုပ်မကြီးမင်းအောင်လိုင်ကသူကတမရလောက်ပါမယ်လေဘာညာဆိုတဲ့ဟာဒီသူကလက်ရှိတောင်းကိုဓာတ်ဆောင်တော့သူအစိုးရဖွဲ့ပေးပြီးမှတာလင်းနော်သူကဟိုတင်းပြပါတယ်အဲတမရဖြစ်နောက်ထယူကော့ဘက်တခုမှပါသူလုတ်ကျင်လေလုတ်လို့ရမှာနော်သူလည်းလုတ်ပိုင်ခွင့်ရှိတာပဲဘာဖြစ်လို့လုတ်လို့မရမှလဲတမရကမလုတ်ရဘူးမင်းကဟိုဥပဒေရတော့တချို့နေရာမှာလုတ်ပိုင်ခွင့်ရှိပင်မဲ့ဟိုကျင့်ဝတ်ရပဲပျော်ပေါ့နော်ချင်းဝဲရပဲပြောနောက်တစ်ခုကတော့ဟိုလူတို့လက်ခံမှုအရာပဲပြောပေါ့နော်ဘယ်လိုပဲပြောအဲသူ့မှာအဲသူ့နေရာမှာငါသာဆိုလို့ရှိရင်တော့ဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်မလုတ်ပဲနဲ့ပေါ့နော်ဥပမာဖြစ်ငါကိုယ်တိုင်ပေါ့ငါကိုယ်တိုင်ဆိုလို့ရှိရင်တမရလုတ်ခွင့်ရလဲမလုတ်ပဲနဲ့ကိုအဲဘယ်လိုခေါ်မလဲဂုံတိတ်ခါတစ်ခုကိုယူသွားမယ်လို့ထင်တယ်ဒါပေမဲ့ तू ဘသူပဲဖြစ်ဖြစ်နော်ဟိုသူ့အခွင့်အရေးနဲ့ तू နောက်တစ်ခုကတူမှလူလူလုံလောက်တဲ့လူလူထောက်ခံမှုရှိရင်သူ့အောင်တမနာတက်လုတ်ပိုင်ခွင့်ရှိတယ်ဒါကတော့တို့အားလုံးသိတယ်အဲ့တော့လည်းတို့မကန့်ကွက်ဘူးဦးမင်းအောင်လိုင်ကိုဒါတို့ရွေးကောက်ပွဲတွေမှာဒါအခုဟိုရွေးကောက်ပွဲတွေနဲ့တက်လာမယ်အဲသူအားလုံးအဝိုင်းထောက်ခံမယ်ဟဟလားထောက်ခံမယ်ဟေးစပြည်သူကထောက်ခံလို့ရှိရင်သူတမနာတက်လုတ်လဲတို့ကဘာမှမပြောဘူးဟိုလက်ခံတယ်တို့တမနာဖြစ်နေအတိမတ်ပြုတ်တယ်အဲဒါမှမဲ့တော့အဲတတိပုဂ္ဂလအားဖြစ်ပေါ့ကွာနော်အဲတို့ဟိုဘယ်လိုခေါ်မလဲပြည်သူအကြိုက်ဆိုရင်တော့လောက်ပိုင်းကိုရှိပေမဲ့ခံစားချက်အပြည့်ဥမာပြကွာအခုအားလုံးကဝေဖန်မှုတွေအများကြီးများနေတဲ့အချက်နောက်သူ့ပေါ်ဝေဖန်မှုတွေနိုင်ငံတကာဝေဖန်မှုတွေပြည်တွင်းဝေဖန်မှုတွေဥမာပြသူအာနာထိန်းတာနိုင်ငံလောကတွေဝင်လာတာတချို့ဆိုလို့ရှိရင်ချို့ကပြောကြတဲ့အာနာယူလို့တို့အဲတချို့ကလည်းဒါသမရဖြစ်ချင်လို့တို့သမရတောင်းတာမရလို့တို့ဆိုပြီးတော့အမျိုးမျိုးလောက်ကြံဖန်တီးပြီးတော့ပြောတာကြီးလည်းရှိသလိုနော်တော်တော်များများပြောနေကြရရှိတယ်ရှိတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးဆွဆွဲမှုတွေဆွဲဆိုမှုတွေအားလုံးကိုအကောင်ဆုံးတုံ့ပြန်နိုင်တဲ့ဒီတစ်ခုကတော့ငါတမရဖြစ်နိုင်တာမှာငါမလုပ်ဘူးဟဲ့ဆိုတော့ဟိုဘလော့ခေါမလဲအကောင်ဆုံးနီးနဲ့အားလုံးရဲ့မျက်နှာတွေကိုဖျက်ရိုက်လိုက်တယ်လို့မျိုးသိရမလား slap လုပ်လိုက်တယ်လို့မျိုးဖျက်ရိုက်တယ်လို့မျိုးလုပ်လို့ရတဲ့အတိုင်းသားမျိုးရှိတယ်အဲ့တော့အဲ့နှစ်ခုကြားထဲမှာအကယ်၍ရွေးကောက်ပွဲပေါ့ဦးဟွန်ဆန်ကြီးဂရီပေးကျန်းခဲ့တယ်လို့အောင်မြင်သွားပြီးတော့လာမယ့်နှစ်မှာရွေးကောက်ပွဲကျင်းပနိုင်ခဲ့လို့ရှိရင်နော်တမရတွေပါလေတမရရာထူးတွေပါလေမှာအမေစကားတူပြောဝင်ပြပါရမလေးရဟောပါလေနေမဟာလေးရန်ကလေးရန်လေးရဟုတ်ပြီလေးရန်ကြီးလေးရောက်ပြီလေးရန်ပြောနေတယ်နော်ခဏအဲ့တော့သူ့နေရာမှာငါသာဆိုလို့ရှိရင်တော့အဲ့ဒီမျိုးပေါ့ကိုယ်ဝေဖန်တဲ့သူတွေအားလုံးကိုခဏရင်တော့ညီကိုပြီးတာနဲ့ညီလေးပြောညီလေးလက်ရမနော်ဝေဖန်တဲ့သူတွေအားလုံးညနာကိုပေါ့တစ်ချက်လေးရိုက်ကိုမလောက်ရတဲ့မင်္ဂလာပါကိုကိုမဆိုးကိုမကျွန်တော်တဲ့ဝါဝါဝါနိုင်ကြီးစပါကြီးတရားဦးကြည့်ကျွန်တော်စကားတခုပြောချင်တာနော်နိုင်ငံရေးပါတီတွေကအခုနိုင်ငံရေးမှာလေနှုတ်ဆက်ရင်ကတော်ကြီးအကုန်နဲ့ကျွန်တော်ကြက်ခံရောပါအကုန်ပါတီအကုန်လုံးပဲနော်ဘုန်းကြီးတက်ခံတယ်ရန်တန်ကြီးတက်ခံတယ်အဲ့ပါတီဘာမှဝော်မကြီးဘာမှမထုတ်ပြန်ဘူးသူတို့ကတော့ပြည်သူလူထုကကောင်းသားရေးလို့ကောင်းနေပြတ်သူတို့အာဏာရေးညာရေးဆိုတော့ပဲလို့အဲ့တော့ကျွန်တော်လည်းအခုချိန်ဒီကျွန်တော်ရဲ့ဘယ်ပါတီမှကျွန်တော်ထောက်မှုတယ်အောင်နော်ဟုတ်ပါပြီအဲ့တော့အခုလက်ရှိအခြေအနေမှာနိုင်ငံရေးပါတီတွေရဲ့သူမြန်မာနိုင်ငံကတောင်းကနေဖြစ်ခဲ့တဲ့တစ်နှစ်ပေါ့ခဏမှ2021မှာနော်ဖေဖော်ဝါရီလနေ့စပြီးမြန်မာနိုင်ငံကတောင်းကနေဖြစ်သွားတယ်ရုပ်ရှင်လောကဆိုလို့ရှိရင်ဖိနှိပ်ခံရတယ်ဟဲ့လားသူတွေဖိနှိပ်လဲဆိုငါနဲ့မတူငါရန်သူဆိုအုပ်စုကနေပေါ့ဝိုင်းပြီးတော့ညီမတွေ့တဲ့ဒီမှာညတို့စကန္ဒနာချတယ်လုံးဝကိုဟိုမှာဖြစ်လှုပ်ရှားလို့မရတော့ပြဿနာရှာတယ်ပေါ့နော်အဲ့ဒီချိန်မှာလည်းနိုင်ငံရေးပါတီတွေနော်ဟိုနိုင်ငံရေးသမားတွေပေါ့နော်အဲတော်တော်များများအဟုတ်ပါပဲနှုတ်ပိတ်နှုတ်ဆိတ်နေတာကိုတို့သွားတွေ့ရတယ်နော်အဲနောက်တစ်ခုနိုင်ငံရေးပါတီတွေပြောတာဆိုတော့မဟုတ်ဘူးအဲ့ဒီတထေးအတိုင်းဝိုင်းပေါ့ဂျာဒူးကြီးတထေးအတိုင်းဝိုင်းနေအကုန်လုံးတထေးအတိုင်းဝိုင်းနေကလည်း
no sick mà đúng mà yêu chuyện chuyện này bây giờ sang chuyện gì làm mà tùy vú nó kêu đi tai ngoài lâu quá không có mấy thứ gì no sick bây giờ câu này ra tùy à đấy nó tất đi xí bên đúng mà mình nhất gì vú nó được khu bạn này là thế nào chứ anh nói xin hàng tai ngoài này mà chuyện đó cô ấy nên mình được bao nhiêu điều gì đó chứ đâu có đó yêu chuyện chuyện này thua bây giờ mình mà được gì bao nhiêu bây giờ ngoài bây giờ nhất gì cái giá đấy nhất gì đấy bây giờ xí bao nhiêu cái này khai đấy ô xí đâu mà hàng luôn bây giờ này phù hợp đấy quá đi này sang bây giờ công bây giờ nó mà bây giờ chỉ tôi không biết là lâu chưa mà lại chào này rồi. Ai lâu thì cũng xua lại chuyện mà. Bây nay ngày ba đi bây ta thi cả mà xong rồi làm được. Ai đi cả mà xem video đi cả mà khán này nó số bao quê bi đó. Chỉ cần video đi cả, cứ rồi lần nào bây giờ cái video xem thì quay lại chuyện mà lên. Bây ta thi cả mà, nó bây ta thi đi, bây khron đi đi cả mà. Đi làm nhiều bao, nhiều đại bây xây dựng này bây béo béo. Ừ, tôi không biết nói chuyện nhé. Ừ. Nine nay nay bà gà này yeti bê ra biểu web chip chip no bê lì đi gàm nha đi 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 bà gà này yeti bê ra chị đê lê tu ra tè nà chị đê lê tò bà đu mà mê chịu ê đà đô đu à lông yeti yam nó hô bà vê hô nay ngay yi chị ghét tà đàn đê chào lông mà nay ngay bà đi tà tì tay ngoài xe lì a tay ngoài bì đô chị a kru ni a tay ngoài a kê yi sa gái tay ngoài bì lê tòi lô chị nà si bòi lô đi gọn chị tòa ê tà ghê đi nè mi mà a lưu mi vô chăm pa mù đi gô yên sáng yên sáng tay kèo ao chị ngàn đi hầu là như thế biểu đạo thôi thì alo mình nhảy mạo như nó cổ lý à nó ở đó hay ubin online gì như chỉ như lúc khi nào đi cũng tùy vào đấy ở đó tu chạy theo tu việt qua cái đấy tu à tâm lam chi tiền này bảo nó tu chạy theo tu việt qua cái đó đấy tu à yam mong gì chi tiền à cô lulu lưu miêu việt qua cái đó đấy chạy theo là bảo mà chạy theo mà cô là ubin như nào về chỉ vào ubin cho nó lúc làm cái đó cô ta đi bộ lại biết thao khăn là sao rồi cô ta tu niệm mà sao chứ nó mà lâu phu bỏ phải chăng đấy cô thì lâu sửa sửa hết rồi nó tâm lạp chỉ nó anh nào yêu đó, ấy đam anh nào giả ra này, mày yêu tôi à, rồi đó anh luôn không đấy, tôi chỉ là mày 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 cô chú muốn gì miếng mà tâm ra tụi lâu lâu mới nhả, lâu tụi đi tao nguồn cô, ai để cái lâu tụi tâm ra lâu chín này suy nghĩ, lâu chú cao quẹt được cụ mà, tụi ai tâm ra quan này thoát bị mà, ai chú cao quẹt thì tâm ra thì giàu vậy, ai chín tụi mà xí mà xí, bây giờ tụi vừa lúc đó cái chú chín là mày chú chín bỏ mà mua đi bị mà, lâu thì tâm ra cô tiền này thì tụi đi phô gì xóa tiền ra xí đấy, tâm ra chú chín cái mà tiền mà ra thì tụi tâm ra lâu lâu mà, tụi ra, ở đây suy tính mà suy nó mà về, làm cái tuổi đi đi lâu lâu xem mà tuổi lâu lâu mới ra, thì cái tuổi lâu chỉ là số tuổi thôi ạ, thôi bây giờ tuổi này ngày ba đi mà tuổi nguyên cũng vậy ạ, anh làm nhiều quá, làm cái, ô anh làm nhiều lâu cái mà suy nó mà về tuổi đi đủ tuổi rồi sinh hoạt lên, ta cũng không phải là làm biểu ra, à tụi mày ít số rồi đang chơi hoạt lên mà, biểu này ngày này cái tại ngoài ngày là tuổi lẻ khai mà lẻ khai, sau đó, à cao dung hoạt là tuổi tầm năm mươi lâu rồi cao dung về. No, thì lấy chuyện này thao mà tụi tao làm lâu rồi, đấy mẹ, lâu cái mà rồi là lùi mày đi à, tụi lâu về lùi về thì béo mà, à nó, anh em nói rồi, anh chị nhà này, anh nói, tôi không biết là cô ấy là làm cái gì, làm cái gì rồi, tụi tao làm thì ông này này, cô ấy là cái gì rồi, anh em nói, cái lối cái chỗ lâu quá mà rồi nó đã, tụi này ngày công chết thì sửa chữa, tụi cháu này ngày công đi cả mà chăng, à nó, cô ấy là mày lâu suy chịu, thì cái tụi lâu chuyện này rồi nó tụi lâu bỏ, mày biết rồi là cái này. Cô đi lấy cái số đó, cô luôn mà biết, nếu mà cô mình này là cô biết biết là ba, cái cô mua nói gì, cô tân gì mình là ba, cô à mà cô đủ mình là ba, alo mình là ba cái, ở bên cô à biết gì làm, cô nhìn thấy biết bao, cô biết bao, cô biết bao, cô lên á, cái cô, cái nó biết làm gì, cô ok ok alo, cái alo, cái này nó. ก็เลยจะเปียวอ่ะอ่ะเมงลาบ่เมงลาบ่ฮัลโหลก็ได้กูต้องนึกสึกว่าพี่นึกสึกว่าเลยเอาๆๆกูต้องนึกเมงลาบ่ขนาดนั้นน่ะครับพี่กูเปียวอ่ะกูตัวนี้เลยเปียวอ่ะอ่ะลงอยู่ล่ะจนถึงอะไรจะบ่าเลยเอาแล้วออกมาเลยถึงได้เอาแล้วออกมาเลยแต่ว่ากูจริงมันพี่เนี่ยเราถ้าจนได้มีตัวก็เป็ดซีเนี่ยตัวกูเวลงนี่จะกันจะเอาไว้จนว่ามีหน้าบ่เนาะ โตเตออมยองลงนี่ยาโหลတော့မမြင်ဘူးပေါ့อืมဘာလို့ပြည့်စည်သွားလဲဆိုလို့ရင်တော့ပြည်သူလူတွေပေါ့เนาะ
ဒီတံငါတော်ရောသူတို့ရောစားရရောငှားရရောလောရကံရရရောပျက်စီးသွားအောင်လုပ်ရတယ်လို့ပဲကျွန်တော်မြင်တာပေါ့နော်။ အဲ့ကျွန်တော်ပြောတာဟုတ်လားမဟုတ်လားတော့မပြောတာဘူးမသိဘူး။အခုအချိန်မှာနေရာအားလုံးဆိုတဲ့အခါမှာအားလုံးဆိုတဲ့အခါမှာနေရာအဒီနာဆကကိုတိုင်လဲပါဝင်တဲ့ပုံစံမျိုးပြအားလုံးဆိုတော့အားလုံးကိုပြောရတယ်ဟုတ်တယ်နော်။ဒါအဲ့ဒါနာဆကနာဆကလည်းမဟုတ်ပါဘူးကျွန်တော်ကလည်းဟာမလို့ပြောပါဘူး။ဒါအာယူဂျီဆိုရလဲဒါကျွန်တော်တို့မှာကျွန်တော်ဒါဒီပြည်တွင်းထဲမှာမဟုတ်တဲ့အတွက်လဲကျွန်တော်က
ဒီအရာမန်ဆူကလည်းမင်းလည်းစိတ်ဝင်စိတ်ဝင်စားမနေဘူးစိတ်ဝင်စားမနေတာမနေအဲ့ကောင်းပါတယ်ကောင်းပါတယ်ပြောအေးအားလုံးကိုအားလုံးကိုပြောချင်တာဒုမြန်မာနိုင်ငံအတွက်နောင်နာကမှအစ်စင်းနဲ့ပါလက်စတိုင်းပြည်ထောင်နာနေဖြစ်လာနိုင်တယ်ကိုတန်းနေအရင်ကြိုးပြီးနိုင်ငံရေးတုံးတက်လာအောင်ပဲမမောင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အင်တိလားအဲဒါတွေကိုဘာဖြစ်လို့ကိုတန်းနေကြိုးပြီးတုံးတက်တယ်ဒ
ဘာနိုင်ငံအသီးသီးကနေဗုဒ္ဓဘာသာနိုင်ငံအများစုကိုသူကဗုဒ္ဓဘာသာမင်းမိန်စီဖို့နေ့စဉ်နဲ့မြသူကလည်းပဲသူတို့ကလည်းစူးစမ်းတာပဲဒါကူကနိုင်ငံကြီးလိလာနေတဲ့လမ်းရင်တခြားမှာကိုတွေ့လာတာပေါ့ဒါကြောင့်မလို့လည်းပဲကဘာမှာရှိတဲ့ဗုဒ္ဓဘာသာနိုင်ငံတွေအများစုကသူကနောက်ကိုဆုတ်ဆုတ်လာပြီလို့ရှိရင်ဗုဒ္ဓဘာသာမျိုးနယ်ဆိုတာသူကကဘာနဲ့ရှင်းပြီလို့ရှိရင်လူအနည်းစုဖြစ်ဖြစ်လာပြီဟာအရှိတော်အရှာမှာဆိုကြည့်လိုက်ဗုဒ္ဓဘာအရှိဗုဒ္ဓဘာသာကိုကိုွယ်တဲ့နိုင်ငံတွေတဖြည်းဖြည်းကဘလောက်ရာဂန်တုံးဘလောက်ရာဂန်တုံးကြကြလာတဲ့အနေထားကိုရောက်လာပြီပေါ့အဲဒီနေရာမှာလူတွေကနိုင်ငံရေးမသိတဲ့အခါကျတော့သူတို့စိတ်ထဲမှာတော့နိုင်ငံရေးအကြောင်းဖြစ်တယ်ပဲထင်တာတကယ်တော့မဟုတ်ဘူးကွာအဲဘာသာရေးအကြောင်းဖြစ်လာတဲ့ပြဿနာတွေဟာလားအဒီတော့အကယ်၍မဲ့ဘာသာရေးနဲ့ပတ်သက်လာအခုနိုင်ငံရေးနဲ့ဘာသာရေးနဲ့ရောတာမတိုက်ဘူးနော်မကောင်းဘူးကျွန်တော်ကဟုတ်တယ်ဟုတ်တယ်အာအမေကလည်းလောမကအခုပိုပြီးရှုပ်ထွေးလာတော့အရင်ဆိုရင်အခုဟုတ်တယ်ဟုတ်တယ်နိုင်ငံရေးကနိုင်ငံရေးဘာသာရေးဆိုတော့တတိပုဂ္ဂလယုံကြည်မှုရင်းနှီးကယုံကြည်မှုပဲဖြစ်ရတယ်သိမလားဟုတ်ဟုတ်ကိုကပြခုဖြစ်နေတာကဘာသာရေးအကြောင်းမဟုတ်ဘူးအခုဖြစ်နေတာထုံးတမ်းစင်လာတော့ဖြစ်တယ်ကျောင်းကကိုယုံကြည်အောင်ကြွားကျင်တာ၊ဝါကျင်တာ၊ဘယ်လိုလုပ်တယ်ဆိုတာကြာကျင်တယ်။အဲ့တော့ဟိုဘက်ကဘာသာလဲကြာကျင်တယ်၊ဒီဘက်ကဘာသာလဲကြာကျင်တယ်။အဲ့တော့နှစ်ခုမတူညီတဲ့ခါတော့ပြဿနာကြီးဖြစ်တယ်။အဲ့တော့ဘာသာရေးနဲ့နိုင်ငံရေးမှာဒီဘက်နိုင်ငံရေးမှာရောချက်သိနေမှု။အဲဘာသာရေးနဲ့ဘယ်ဖော်မှုရှိရင်ဘာသာရေးကိုနိုင်ငံရေးအောင်သုံးချရင်ဝင်လာလို့ခိုင်ခိုင်ခိုင်။ဒီခိုင်ခိုင်လောက်တန်လာပဲ။ဘာသာဘာသာဘာသာရေးကိုနိုင်ငံရေးမှာအတုံးချမယ်ဟဲ့ဆိုလို့ရှိရင်တော့ဘယ်သူဘယ်ပါတီဘယ်ပုဂ္ဂိုလ်ပဲအတုံးချအတုံးချကျွန်တော်တို့ကတော့အဲမူဝါဒအရလည်းစန့်ကျင်သလိုဟိုဘယ်လိုခေါ်မလဲနိုင်ငံအကျိုးပြည်သူအကျိုးအားလုံးရဲ့အကျိုးကိုမျှော်ကိုပြီးတော့လုံးဝကိုစန့်ကျင်ပါတယ်ဗျအဲ့ဒီဘာသာရေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးတော့အဲဟိုအဲကျွန်တော်ထိန်းနေခြင်းနဲ့ပေါ့နော်ဟိုကျွန်တော်လိုက်ပါအဲ့နောက်တစ်ခုကဘာလဲဆိုတော့ကိုသန်းစင်ပြောတာတစ်ခုကြိုက်တာဘာလဲဆိုတော့မြန်မာနိုင်ငံမှာအစ္စရေးနဲ့ပါလက်စတိုင်းပုံစံမျိုးဖြစ်သွားနိုင်သလားဆိုတော့အဲဘယ်လိုခေါ်မလဲဆိုတော့အစ္စရေးနဲ့ပါလက်စတိုင်းထက်ကိုစိုးပါတယ်ကျွန်တော်မြန်မာနိုင်ငံအဲအစ္စရေးကကြတော့ပါလက်စတိုင်းမှာရှိနေဟာမတ်စ်အဖွဲ့တွေနဲ့ရင်ဆိုင်ရတာအခုကျွန်တော်တို့ပါလက်စတိုင်းဟာမတ်စ်ကနော်ပါလက်စတိုင်းမှာရှိနေဟာမတ်စ်တွေကဒီဂါဇာဟာမတ်စ်တွေကအများနဲ့ကြားချောင်းချောင်းပြီးတော့အများနဲ့ချောင်းနေတာဘယ်ချိန်လစ်မလဲလစ်မလဲသူတို့ချောင်းနေတာအခုချိန်မှာတော့အစ္စရေးကအငိုက်မိပြီးတော့အစ္စရေးလူမျိုးထောင်ချော်တည်သွားတယ်နော်အငိုက်မိသွားတာအဲ့တော့ဘလောက်ကြီးပဲအစ္စရေးကမော့ဆက်စ်တွေတကယ်ဟိုဘယ်လိုခေါ်မလဲဒီထောက်လိုင်းရင်အရန်ကောင်းတဲ့ဒီအစ္စရေးကအငိုက်မိပြီးခံလိုက်ရတဲ့အတိုင်းတာမျိုးကြည့်တော့ဒါမျိုးတွေဒီအစ္စရေးပါလက်စတိုင်းအရေးကနေကျွန်တော်နာဆာကရောထိုဘက်ချမ်းအောင်နှစ်ယောက်စလုံးကအတူယူနေကြမှာပဲเนาะအဲဒီတိုင်းသားလက်နက်ကိုင်းအဲဒီစစ်သွေးကြွအဖွဲ့ကလည်းအတူယူမှာဖြစ်တယ်အဲထို့တူပဲကျွန်တော်တို့နာဆာကဘက်ကအတူယူမှာဖြစ်နာဆာကဘက်ကလည်းဩညံ
ဟိုဘယ်အချိန်ဆိုဘာမဆိုဖြစ်သွားနိုင်အတွက်ကြောင့်အမြဲတမ်းနာဆာကလည်းနာဆာကနဲ့တက်မလို့ဘက်ကလည်းတက်နှံ့နာမှာဖြစ်သလိုဟိုဘက်ကလည်းအမြဲတမ်းကြားချောင်းချောင်းနေကြမှာဖြစ်တယ်အဲ့အတွက်ကြောင့်မို့လို့အဲကိုသန်းစင်ပြောတာကိုဒါမျိုးတွေဖြစ်လာနိုင်သလားဆိုတော့ကိုသန်းစင်ကျေးဇူးတင်တယ်ကိုသန်းစင်ရဲ့ယူဆအကိုချပြသွားတာအရင်ကသိကောင်းတယ်အလုံးနှစ်ဖက်နူးနှစ်ဖက်လုံးဟိုပြည်သူကိုတော့ကြည့်စေချင်တယ်ဘသူကဘယ်လိုမျိုးပဲကြံနေကြံနေနော်ကြံစီနေကြံစီကိုသန်းစင်ပြောပါအောင်ဗျတန်ပြောပါအောင်โอเคโอเคครับเนี่ยนอกตะคู่อ่ะมอมๆมอมๆเนี่ยอารมณ์ก็ပြောหลุล่ะเอตุพุทธภาษามาတော့ก้าวน่ะโลก้าวน่ะขึ้นมั้ยเมก้าวน่ะลูกกูเมโอบดุอ่ะมาฮล่ะดีโหนี้นี่บ่กว่าโหทอดปั่นจี้นี่ไปมล่ะอูถ้าพุทธภาษาเนี่ยล้ําเส้นมั้ยฮล่ะเมก้าวน่ะลงเองเมก้าวน่ะขึ้นจริงเมกูเมจูซาถ้าพุทธภาษาฮล่ะเมพุทธภาษาได้ဝင်มู้เมโอบดุอ่ะมาอาเปียเหมี่ยวไม่ลูกกูဟဲ့လားမင်းဗုဒ္ဓဘာသာဗုဒ္ဓဘာသာဝင်တယောက်ဖြစ်ဖို့လည်းပဲမင်းကိုဘသူကမှလာပြီးတော့ဟုတ်လားအမင်းအရင်ကြီးဘယ်လောက်ထုတ်ပေးတယ်ဆိုတာလည်းမရှိဘူးဒါဗုဒ္ဓဘာသာလမ်းစဉ်ပဲအစဉ်လာကြတဲ့အနေပြီးတော့အများသောအားဖြင့်ကိုသက်တင်တော်မှာတစ်ချိန်လုံးကဘာသာခွဲတယောက်ဖြစ်တော့မလို့ပဲဖျားသွစုမှနေတော့မှနောက်ပိုင်းတော့ငါတို့ဗုဒ္ဓဘာသာငါတို့ကိုလည်းပဲကောင်းတာလို့ကောင်းတာဖြစ်မယ်ပြောပြီးဘသူမှလည်းငါတို့ဟိုအားပေးအားမြတ်မှုလည်းမရှိဘူးဒါပေမဲ့အဲ့ဒါငါတို့ကောင်းတာလို့ကောင်းတာဖြစ်ဖို့ငါကငါစူးစားကြင့်ကြံကြိုးကိုအားထုတ်မှသာလေဗုဒ္ဓဘာသာမှာကောင်းတာဖြင့်ကောင်းတာလုပ်မယ်ဆိုတာကောင်းတာရမယ်ဆိုတာငါတိလိုက်ရတယ်ကောမောင်ကဒီချင်းအစပြီးတော့ဩငါတို့ဗုဒ္ဓဘာသာမှာကိုယုံကြည်မှုနဲ့စူးစားမှသာလေဟုတ်လားကောင်းတာလို့ကောင်းတာဖြစ်မယ်အဲ့ဒီနေ့များသောအားဖြင့်ဘာသာကွဲတွေအကုန်လုံးမှကြည့်လိုက်တချို့ဆိုလို့ရှိရင်ကိုယ်ဒီနေမြေဒီမှာအစပြီးတော့ဒီဘာသာဝင်နေဝင်လိုက်လို့ရှိရင်နင်ဘလို့ဖြစ်မှာအဲဘယ်လိုပဲညာအဲဘလောက်ထောက်ပံ့ကြီးတွေရမှာများသောအားဖြင့်တွေ့လာနေရတယ်ကွာမမောင်။ဒါကြောင့်မလို့လည်းပဲကိုရီနယ်မြေမှာစပြီးတော့ဘယ်နယ်မြေလဲဆိုတာတော့ဟိုတိတ်ပြီးပြောမနေတော့ကိုရီနယ်မြေတွေမှာစပြီးတော့ဘာသာတွေတဖြည်းဖြည်းကွဲကွဲလာရတယ်။ဟုတ်လား။ဒီတိုင်းသားလူမျိုးစစ်စစ်တွေအနေနဲ့အစဉ်လာကြတဲ့ဗုဒ္ဓဘာသာကိုကွဲလာတဲ့တိုင်းသားလူမျိုးစစ်စစ်တွေကစပြီးတော့ဘာတွေဖြစ်လာလဲဆိုတော့ဘာသာကွဲတွေဖြစ်လာ။ဒီဘာသာကွဲတွေဖြစ်လာတာဘာဖြစ်လို့လဲ။အဒီထောက်ပံ့ကျင်းငွေတွေကြောင့်ဖြစ်လာတယ်ဆိုတော့ကိုကသိရတယ်။ဒါကြောင့်မလို့ဗုဒ္ဓဘာသာမှာဘသူ့အမှလည်းကိုရလည်းမတိုက်တုံးမင်းတို့ကောင်းတာလို့ကောင်းတာဖြစ်မှာပဲ။မင်းတို့ကောင်းတာဖြစ်ဖို့မင်းတို့ဘသူ့မှလည်းပဲဟုတ်လားထောက်ပံ့ကျင်းငွေမပေးဘူး။မင်းတို့ကျင့်ကြံကြိုးကုပ်အားထုတ်မှသာလေကောင်းတာဖြစ်မယ်။ဒီလောက်ပဲပြောရတယ်။မမောင်။ Okay ကျန်တဲ့လူတွေဆက်ပြောဖို့ရ။ဟုတ်ပြီ။ကဲကိုသူကြီးလေးပြောပါဦး။ဟုတ်ကဲ့။ကိုမောင်ရေညမောင်မောင်နော်ငလာပါကိုမောင်တို့ပါဇက်ကနေရောတည်သူတွက်တည်သူတွက်ဆိုမပြောရမှာရှက်တရားမကောင်းဘူးလားရှက်တရားကောင်းနေကိုမောင်တို့လို့ရပါလို့တည်သူတွက်ဆိုယူရမင်းပါဇက်ကမင်းစကားတော့ပြောင်ပြောလေကွာဟင်ဒီကနေတော့ကိုတန်းနေတဲ့နေကိုတန်းနေပြောပဲဆိုရင်ဒီလေးကပထမဆုံးပဲဆွတ်ထားတယ်ကိုမောင်ကျတော့ရတဲ့မျိုးကွာသူများစကားပြောလို့ရှိရင်သူများသူ့တစ်ဖက်လိုက်လာနားထောင်နားထောင်လေပြီးကျွန်တော်ညို့ပြီမယ်ရက်စပတ်ထားမယ်နော်ရက်စပတ်ထားကိုယ့်ကိုဥစ္စာစစ်ပြောင်းပြီဟုတ်ပြည့်ပြည့်ကိုမောင်တို့ပြည်သူအတွက်ပြည်သူအတွက်နဲ့ပြောကြည့်ကိုမောင်တို့အတွက်ကိုမောင်တို့အုပ်စုကနေပြည်သူအတွက်ဆိုဘာတွေနဲ့လုပ်ပေးပူပါ යි လဲဘာတွေနဲ့ထောက်ပံ့ပေးပူပါ යි လဲဘာတွေနဲ့တောင်းဆိုပေးပူပါ යි လဲကိုမောင်တို့ဘွက်ကိုဘာတွေထောက်ပံ့ပေးရမလဲပြောကြည့်ကြလားဘာတွေထောက်ပံ့ပေးရမလဲပြောရခဏနေပါဦးကိုကြီးသက်စီရေးကိုမောင်ပြောတာခဏနေပါဦးပြောတာမေးတာခဏဟိုကိုကြီးရတယ်ပြည့်ပြည့်ပြည့်သာဝေသာပါတော့အုပ်ပြီညီလေးမေးတဲ့မေးခွန်းအရင်ဆုံးမေးမယ်။ကဲမေးပါ။ညီညီညီတို့မညီတတ်တော့မယ်။ဆက်ပြောဆက်ပြောဆက်ပြော။ညိုဆက်တယ်မယ်။ခုနကဘာသာတော့ပြောတယ်ကိုသားနေကိုဘာသာတတ်ပြောမှာ။ဘာသာဆိုကိုယ့်ဘက်ကကိုယ်ယုံကြည်ချက်ကိုယ်နှလုံးသားနဲ့ခံရတဲ့အရာပဲ။ဘယ်သူတွေဘာပဲလာဆိုတော့ကျွန်တော်ဘလောက်ပဲပြေးပြေး။ဆွေတသိန်းကကျွန်တော်ခန္ဓာကိုယ်တစ်ချိန်မျိုးဆွေလာပြိမ့်မယ်ဆိုအောင်ကျွန်တော်မယူဘူး။ရှင်းလား။အဲကိုယ့်ရဲ့ယုံကြည်ချက်နဲ့ကိုရှေ့ဆက်လမ်းနော်။အဲ့တွေးဝေးလေးကဟုတ်လားဟုတ်လို့လား။ဟိုဘက်တန်းဒီဘက်လမ်း။ဟမ်ဟုတ်လားမဟုတ်လားဟုတ်လို့လားဒီမမဟုတ်ရေးပါရေး။အတားမုံမုတ်တာမင်းဒါမင်းမဒုက္ခကိုမကြုံဘူးသေးလို့ဟဲ့ဖျားသုံးသူလားကြည့်ဩဖျားသုံးသူလားကြည့်မသိနေဘူးသေးလို့ဟဲ့ဖျားအတကယ်ပဲတကယ်ပြောတာမဖျားသုံးသူလားကြည့်လည်းဘာပြောရလဲအခုမြန်မာနိုင်ငံသားတွေဒုက္ခဆိုတာမသိသေးပါဘူးတရုတ်နိုင်ငံသားတွေလည်းမသိသေးဘူးတရုတ်နိုင်ငံသားတွေဒုက္ခဆိုတော့သူသိသွားပြီမင်းတို့တွေငါတို့တွေမြန်မာနိုင်ငံသားတွေဒုက္ခကိုမသိသေးပါဘူးညီလေးဒီလားဒုက္ခဆိုတာကျွန်တော်တို့တော့ဒီအောင်မလားဘာလေမေဘာလေတိနေလားလမ်းလမ်းအ
ဘလို့တော့ကောက်ဘလို့တော့ကောက်ပြောတာဘလို့တော့ကောက်ပြောတာအမေကငါပြောတာမပြီးသေးဘူးမင်းပြန်ပြီးတော့ခဏပြီးရတာဘုံတိုင်းတော့တော့ကောက်ပြောတာလေအမေကငေးမို့ကိုမမောင်တို့ပြောတာပါစစ်ကောင်စီကဘာတွေနဲ့တည်တူတော့လုပ်ပေးွားလေဘာတွေနဲ့လုပ်ပေးွားလေကိုမောင်တို့အဖွဲ့စည်းရနေပေါ့တည်တူတော့တည်တူတော့ကနေပြောတာမချက်ဘူးလားလို့ကျွန်တော်မေးခြင်းတယ်ပြီးွားလေမေးပြီးွားလေအဲ့ဒါပဲအဲ့ဒါပဲပြီးပြီပြီနော်မေ
ဘာမှမဆိုင်ပါဘူးကိုတို့ကစစ်ကောင်စီကိုအားပေးထောက်ခံနေတဲ့သူတွေမဟုတ်ဘူးအကိုတို့ကနိုင်ငံရေးမှာဖြစ်တဲ့ဖြစ်ထိုက်တာကိုကိုယ်မြင်ကိုယ်သဘောအရပြည်သူတွေနဲ့သုံးသပ်ဆွေးနွေးပြီးပြည်သူကိုနိုင်ငံရေးအတွေ့အခေါ်ပို့သူတာတွေအားလုံးပို့သူတာတွေဖလှယ်နေခြင်းပါနော်အဲ့ဒါကိုတော့သိဖို့လိုတယ်အဲ့လောက်မှမသိဘူးဆိုရင်ညီလေးကအခုနိုင်ငံရေးမှာလာတက်ဆွေးနွေးပြတော့မှအဲ့ပုံမှန်လည်းပြောညီလေးမေးတဲ့မေးခွန်းမှာမချက်ဘူးလားဆိုတော့ညီလေးကိုယ်တိုင်ပြန်မေးရပါဘူးစစ်ကောင်စီနဲ့ကိုတို့ကိုကွယ်ပြပြမသိသေးသေးဒီကာလာပတ်လုံးဟာစစ်ကောင်စီနဲ့ကိုတို့နဲ့ပတ်သက်မှုရှိမရှိဆိုတာညီစုံညီလေးက6ထားမရှိပဲနဲ့ဆွဆွဲချင်းဟာကိုကုတ်ကိုလုံးဝကိုတုံးရကြတယ်နော်အဲညီလေးကကိုကုတ်ကိုနံပါတ်1ချက်အနေနဲ့ရှက်ရမယ်နံပါတ်2ချက်အနေနဲ့ကစစ်ကောင်စီကဘာလုပ်ပေးလဲဆိုတာအကိုတို့အဲဘယ်လိုခေါ်မလဲဆိုတော့ထိုင်ကြနေပါတယ်နော်စစ်ကောင်စီလုပ်ပေးတာဆိုလို့ရှိရင်မြန်မာနိုင်ငံမှာကိုဗစ်စားထိုးစေးထိုးပေးတာလေစစ်ကောင်စီပဲလုပ်ပေးပါတယ်နော်မြန်မာနိုင်ငံမှာအခုလက်ရှိအခြေအနေအထိနော်ရေဘေးကယ်ဆယ်ရေးရေဘေးကယ်ဆယ်ရေးအတွက်ဒီဖြစ်နေတဲ့အရက်တွေကိုဒါကုညီထောက်ပံ့နေတာတွေစောင့်ရွက်နေတာတွေဘလို့ပဲဖြစ်ဖြစ်သူတို့အလုပ်ဆရာရှိတဲ့အလုပ်ကိုသူတို့လုပ်နေပါတယ်ကျေးဇူးတင်တာမတင်တာပါတာမင်းတို့ကျေးဇူးတင်ရမှာမတင်တာကမင်းတို့ရဲ့တတိပုဂ္ဂလလွတ်လပ်ခွင့်ဒါပေမဲ့တော့စစ်ကောင်စီလည်းသူ့အလုပ်ကိုသူလုပ်နေပါတယ်ဟုတ်ပြီအဲမင်းတို့တွေအားပေးအားမြောက်နေတဲ့အားပေးလားမပေးလားမသိဘူးနော်မင်းတို့အားပေးလို့ထင်ပါတယ်မင်းတို့က PDF ဆိုတာ energy အဲ့ဒီအခုချိန်ဒီမြန်မာပြည်သားတွေနဲ့ပြည်သူပြည်သားတွေကိုဘာမှမလုပ်ပေးသေးဘူးဆိုတော့အဲဘယ်လိုခေါ်ဘာအကူကြီးမှမပေးတဲ့ပြင်ကိုမြန်မာနိုင်ငံကိုဒုက္ခရောက်အောင်မြန်မာနိုင်ငံမှာအခုဟိုဖြစ်နေများပြဿနာတွေအကုန်လုံးအန်ယူဂျီကတစ်ဝက်လောက်သက်ဆိုင်နေဆိုတော့တို့အကိုတို့ကတော့ဒါသုံးသက်လို့ရတယ်အဲ့တော့ညီလေးအနေနဲ့ကနံပါတ်1ချက်အနေနဲ့မရှက်ဘူးလားဆိုတော့အခုညီလေးကိုယ်တိုင်ကိုကိုပြန်မေးရမယ်အဲ့ဆိုညီတစ်ချက်တော့ပြန်မလုပ်ဘူးညီလေးကလည်းဒါတို့ကိုရအန်ယူဂျီဆိုတော့တရားဟုတ်ကဲ့မှတ်ကဲ့မဟုတ်ဘူးမဟုတ်ကွာဒီနေ့ဒီနေ့မမောနိုင်ငံရေးသမားတွေပြောပြောနေတာတော်လိုင်းသမားတွေပြောပြောနေတာဘာတွေလဲဆိုတဲ့အခါကျတော့အဲသူတို့ရဲ့လမ်းစဉ်တွေကကိုကနေ့စဉ်တွေမြတ်သူများပြောကြဟုတ်ကဲ့ဟုတ်ကဲ့ကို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 ငမောကြတော့တယ်ကိုလုံးဖို့ခဏလေးခဏလေးဖိုင်ဖိုင်ရောဖိုင်ခဏလေးငါပြောမှာတက်လာရင်ကိုလည်းစောင့်မယ်ဒီတော့တော့မသိဘူးကိုသန်းစင်ပြောနေတယ်မင်းတက်လာတယ်မင်းကိုအလက်ပေးပြီးကိုသန်းစင်ပြရတယ်နောက်တရားကိုကတော့မှန်တယ်မင်းတို့မင်းတို့တော်လိုင်းသမားတွေပြောပြရဲဟောလာဟိုဟိုနိုင်ငံရေးတော်လိုင်းဆိုတာအဲ့ဒီနိုင်ငံရေးမင်းတို့ပြောနေတဲ့စကလုံးတွေတော်လိုင်းမင်းတို့ပြောနေတဲ့စကလုံးတွေကဖဲနိုင်ငံကိုတိုက်နေတာလဲနံပါတ်1နံပါတ်2ကလက်ရှိတိုက်နေတာဒီအစ္စရေးနဲ့ပါလက်စတိုင်းတို့တယောက်တနိုင်ငံတိုက်နေတာလားမြန်မာနိုင်ငံသားအချင်းချင်းနဲ့မင်းစကားကိုလည်းငါနားလဲသူတို့ငါစကားကိုလည်းမင်းနားလဲတယ်တယောက်နဲ့တယောက်ဟောလာမှန်နေစကားစအရင်အစင်လာကြတဲ့နာဝရတဲ့နာဖားတဲ့လမ်းစဉ်တွေကိုမင်းတို့မကြိုက်ဘူးပြောင်းလဲအောင်ဘယ်လိုငြိမ်းချမ်းတဲ့လမ်းစဉ်နဲ့သွားမလဲမင်းတို့လက်ရှိတော်လိုင်းရေးလုပ်နေလူတွေဘယ်တော့ကဒီလိုမျိုးစကလုံးတွေတုံးတတ်လဲမတုံးတတ်ဘူးမင်းတို့သိတာဘာတွေသိလဲတိုက်မယ်တိုက်မယ်မနိုင်မရရအောင်တိုက်မယ်မနိုင်နိုင်တိုက်မယ်ဒါဒီမင်းတို့ရင်ထဲမှာရှိနေတဲ့အဖြေဒီမှားသောအဖြေလို့ကိုကတော့ပြောလို့တယ်ဘာဖြစ်လဲကိုကိုနိုင်ကစားကြီးစကားစောက်အားပေးလို့လားမအားပေးပါဘူးမင်းတို့ကိုဘောမလို့ပြောလို့သာပဲကိုလည်းပဲအမေတို့ပြောတဲ့တိုင်းလေးလိုက်လုပ်ပေးတာတကယ်တော့မြန်မာနိုင်ငံဒီဟုတ်လားဟိုဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာတဲ့အလျောက်ဟုတ်လားပြည်သူရဲ့လွတ်လပ်မှုပြည်သူရဲ့လက်ထက်မှာပဲရှိနေရမှာဆိုတော့ငါတို့လည်းလူချင်းတို့ငါတို့လည်းလူချင်းတို့အဲငါတို့လည်းလူချင်းတို့မင်းတို့လည်းလူချင်းနဲ့ဒီတော့မင်းတို့တွေငါတို့တွေလောက်ရမယ်အလုပ်ကပြည်သူချင်းချင်းပြန်တိုက်ရမယ်အလုပ်မဟုတ်ဘူးကျမ်းလားမင်းတို့တွေငါတို့တွေလောက်ရမယ်အလုပ်ကပြည်သူချင်းချင်းဟောလာရင်ချားစီရမယ်လို့မင်းတို့တွေမလုပ်ဘူးမင်းတို့ဒီနေ့လုပ်နေတာဒီပြည်သူချင်းမတတ်တန်အောင်လုပ်မယ်ဒါမင်းတို့ဒီနေ့နေ့စဉ်နဲ့မြိုက်ကယ်လည်းပဲမိုက်ကယ်ညဖုံးဆက်လာပါတယ်ဟောငါပြောတယ်မိုက်ကယ်မင်းမားနေရမင်းကြည့်ရမိုက်ကယ်တန်းစီကိုသိတာဟဲ့လားမိုက်ကယ်ကိုအမြဲတမ်းတန်းစီပြောတယ်ဟဲ့ကောင်မင်းလုပ်ရမင်းလုပ်ရတရားနော်မားနေတယ်ဟုတ်ကဲ့တောင်းချိန်မှာကိုတင်ပေးလို့ရမယ်နော်တောင်းချိန်မှာပုဒ်တန်တက်ပြော sorry ဟုတ်ကဲ့ဟုတ်ကဲ့အဲဒီတော့ဘာလဲဆိုတော့မင်းတို့ဒီလက်ရှိဖြစ်နေတဲ့လမ်းစဉ်ကိုမင်းတို့ဘာတွေတွေးရမလဲဆိုတော့ဟိုအခြေခံလူတန်းစားတွေဘဝကိုဟုတ်လားလွတ်မြောက်ဖို့မင်းတို့နံပါတ်1အရင်တွေးပါဟုတ်လားတိုင်းပြည်ကြောက်တဲ့ဟာဟိုတက်လာဖို့တဲ့အခြေခံလူတန်းစားတွေမြန်မာနိုင်ငံအခြေခံလူတန်းစားတွေကြောက်တဲ့ဟာနေတက်လာဖို့မငတ်ဖို့မပြတ်ဖို့ဒါတွေကိုမင်းတို့ဦးစားပေးပြီးတွေးပါ
ဟာလာဒီကရင်ပြည်နယ်လောက်တွေမတွေ့နဲ့ချင်းပြည်နယ်လောက်ကချင်းပြည်နယ်လောက်တွေမတွေ့နဲ့တနိုင်ငံလုံးမှာရှိတဲ့တိုင်းသူပြည်သားတွေပြည်သူတွေဒီပြည်သူတွေကိုဘယ်လိုမျိုးကြောက်ရဲကြနေလဲစောင့်နေရဒုက္ခရောက်နေနေရမှာတို့တနိုင်ငံလုံးတချို့လူတွေကြလဲပတ်စံတော့ရှိတယ်ကွာဝယ်စားဖို့ဒုက္ခရောက်နေအဒီလိုလူတွေလည်းပဲတို့ကြိုတင်းပြီးတွေးပြရမယ်ကြားလားစစ်ဘေးကြောင့်နေတွေတွေးလို့မရဘူးကြားလားဒီတိုင်းပြည်တခုကမင်းတို့စစ်စင်ရေးခေါ်သလိုစစ်စင်ရေးသွားတဲ့အခါကျရင်စီကုံစီးပွားရေးကုံစင်းတို့စောင့်နေရေးတွေကတတိုင်းပြည်လုံးဒုက္ခရောက်သွားတာဘာဖြစ်လို့လဲမင်းတို့ရဲ့စီရေးခေါ်ဆောင်မှုကြောင့်တနိုင်ငံလုံးဖြစ်သွားတာအဲ့တော့တနိုင်ငံလုံးကိုမင်းတို့တောင်းယူရမယ်တနိုင်ငံလုံးကိုဟောလာအုံနောက်နဲ့တွေးပြီးစဉ်းစားပေးရမယ်စစ်ဘေးရှောင်နေနေတွေးပြီးလို့မရဘူးဟမ် okay okay sorry sorry okay ဒါ okay ဟွန်းဒီတော့အာ okay အကိုဖြတ်ပြီးမယ်ကိုဖြတ်ပြီးမယ်မောင်မောင်ခဏလေးပဲဖြတ်ပြီးမယ်အဲ့တော့ဒီတနိုင်ငံလုံးရဲ့စစ်ဘေးရှောင်နေနေတွေးမယ်စာတနိုင်ငံလုံးမှာရှိတဲ့အခြေခံလူတန်းသားတွေရဲ့ဘဝကိုတွေးပြီးပါလို့ကိုကတော့မင်းတို့ကိုသတိပေးချင်တယ်ပေါ့ okay sorry ကဲကိုဖုကာပြောပါโอเคကျေးဇူးပါပဲပြကျွန်တော်အလှည့်ပေးတာအာကိုမမောင်ကြီးကိုဆွေးနွေးတာအရင်ကောင်းတယ်ပဲကိုမောင် like ကတော့အရင်တိုင်းပဲမတမဟို quality ဟိုတော်တော်မြင့်တယ်ဒီတိုင်းသားလက်နက်ကင်လို့သူတို့ပေါ့နော်ကျွန်တော်ကတော့ဒါကတော့တမရောကလွဲတမရောကလွဲလို့လက်နက်ကင်တဲ့အဖွဲ့စီကနိုင်ငံတကာရဲ့ဥပဒေနဲ့ပဲကြီးကြီးကျွန်တော်တို့ပြည်တွင်းမှာရှိတဲ့ဥပဒေနဲ့ပဲကြီးကြီးကျွန်တော်တို့အမေရိကန်မှာရှိတဲ့ constitution နဲ့ပဲ constitution နဲ့ပဲကြီးကြီးဒါတွေကတကယ်တမ်းကျရင်တော့ဟိုဟာပေါ့တောင်းကျမ်းသူအဖွဲ့ကြီးလို့ပဲသူသတ်မှတ်ပါတယ်ဗျာအင်္ဂလိပ်လိုတာတာ race ပေါ့အဲ့တော့အခုသူတို့ကြည့်ရတာတော့ကျွန်တော်တို့အရင်ကပြောခဲ့သလိုပါပဲတချို့က hardline တွေတချို့ကကြတော့ like minded သူတို့ကခက်ခက်ပြုတ်ပေါ်သမားတွေတချို့ကကြတော့ဟိုမရောက်ဒီမရောက်ပေါ့ဗျာအဲ့တော့ကိုမမောင်တို့ဆွေးနွေးခဲ့တာအရင်ကောင်းပါတယ်ဒီနိုင်ငံတော်စကားစသူတို့ကိုခေါ်ရပြီသူတို့ခေါ်ရပြီးတော့အကုန်လုံးဒါသူတို့ဒါကိုဒါနောက်ဆုံးအချိန်ပဲပေါ့ဗျာဒါကတော့သူဆွေးနွေးမယ်အဲကျွန်တော်သိကျင်တာတခုကပြီးတော့ဟို finger cross ပေါ့ကျွန်တော်ကနည်းနည်းလေးလဲအဲစိတ်လှုပ်ရှားမှုရှိတယ်ဒီဟာကိုပြီးတဲ့အချိန်မှာဒီထဲမှာဟောလာမင်းတို့လာကြပါညဉ့်ညမ်းလောက်ပါလို့ဒီလိုလက်တကန်းကန်းနဲ့အဲတကယ်ပြည်ရင်းပြပအကုန်လုံးသိအောင်သူတို့လုပ်ခဲ့တဲ့ဒီစကားစာသူတာဝန်ကြီးတယ်လို့ကျွန်တော်ယူဆမှာပါအဲ့ဒီနောက်ပိုင်းမှာလက်မှတ်မထိုးတဲ့လူအဲ့ဒီထဲထဲမှာတိုင်းပြည်ကိုဒုက္ခအပေးဆုံးလူအဲသူတို့ကအထူးသဖြင့်နှစ်80ကျော်ဥပဒေပေါင်တွင်းမှာစီးနက်ကန်းနဲ့မနေရတော့တဲ့လူတွေပါခင်ဗျအဲ့ဒီလူတွေကတော့နိုင်ငံတော်အစိုးရအနေနဲ့ပြက်ပြက်သားသားကင်တွယ်သင့်ပါပြီလို့ပဲကျွန်တော်ကတော့အဲ့ message ကြီးပို့ချင်ပါတယ်ဒါကတော့ပါလဲဆိုတော့ကိုတိုင်းသားကိုတိုင်းသားဆိုပြီးတော့ဒီလိုကြည်နေလို့တော့မရတော့ပါဘူး။ဘာလို့လဲဆိုတော့တိုင်းသားကတားလိုက်လို့တည်သွားတဲ့လူဟောနိုင်ငံခြားသားကနေပြီးတော့ဝင်လာပြီးတော့ကျွန်တော်တို့ကျူးကျော်ပြီးတော့တားလိုက်ပြီးတည်သွားတဲ့လူအဲ့လူနှစ်ယောက်ကိုကျွန်တော်တို့ရှင်းကြည့်မယ်ဆိုရင်တိုင်းသားတားလိုက်လို့တည်သွားတဲ့လူကသူတည်တဲ့အချိန်မှာအပြုံးပန်းနေတဲ့မျက်နှာပေါ်မှာကိုတိုင်းသားကိုတားလို့ပြုံးပြီးတော့တည်သွားတဲ့လူမရှိပါဘူးခင်ဗျအဲ့တော့ no one dying with a smile on his face အဲ့တော့တိုင်းသားဖြစ်လို့အသက်ခံလိုက်ရတာသူကတော့တိုင်းသားတတ်လိုက်တဲ့အတွက်ကြောင့်မလို့ပြုံးပြီးတည်သွားရဲဆိုတာမရှိပါဘူးတည်တာချင်းအတူတူပါပဲအဲ့တော့နိုင်ငံဟုတ်ကဲ့ပါဟုတ်ကဲ့ပါရတယ်ရတယ်ပြည်ရင်းဥပဒေရတော့လည်းသူတို့ကိုပြက်ပြက်တသားသားအေးအေးယူပါလို့ကျွန်တော်စကားစကိုဒီကနေတဆင့်တိုက်တွန်းချင်ပါတယ်ခင်ဗျအထူးသဖြင့်မြန်မာနိုင်ငံမြောက်ပိုင်းကိုအဖြစ်အောင်နေမြေဖြစ်လုပ်ပြီးတော့တရုတ်ပြည်သူသမ္မတနိုင်ငံကြီးနဲ့ကုန်သွယ်မှုအဲ့ကကိုတမှုကိုတိတိကျကျနိုင်ငံ level အနေနဲ့တည်ဆောက်တင်ပါပြီလို့ကျွန်တော်အဆိုရတော့ try to open the northern gate of Burma ပေါ့ဗျာအဲ့ဒါလေးပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာသိကောင်းပါလေကိုဖုကာပြောတာနဲ့ပတ်သက်ပြီးတော့ကျွန်တော်သုံးသပ်ရင်အခုဆိုလို့ရှိရင်ကျွန်တော်တို့တရုတ်ဘက်ကနေပြီးတော့တရုတ်ခေတ်သစ်ပိုလန်မှကြီးလို့ပြောလို့ရတော့ဗျာနော်တရုတ်ဘက်နဲ့ကွန်မန်ဒါဒီတရုတ်နဲ့မြန်မာနဲ့ချိတ်ဆက်ပြီးတော့လမ်းကြောင်းဖောက်မယ်ဖောက်ပြီးတော့အဲဒီတရုတ်ကလည်းသူ့ရဲ့ဒီဘယ်ခေါ်မလဲဆိုတော့ကုန်းတင်ပိတ်ဖြစ်နေတဲ့ဒီတရုတ်နိုင်ငံရဲ့ဒီအပိုင်းကိုအိန္ဒိယသဘုတ်ညာနဲ့ချိတ်ဆက်ဖို့အစီအစဉ်ရှိတယ်။အဲ့ဒီဘက်ကိုယထာလန်ဖောက်ဖို့အစီအစဉ်ရှိတယ်။အဲ့ဒီဘက်မှာအဖြူအောင်နေမည်မဖြစ်မချင်းကတော့တရုတ်ရဲ့ရည်မှန်းချက်လည်းအောက်ပြမမဟုတ်သလိုနာဆာကလည်းဟိုဘယ်ခေါ်မလဲဆိုတော့တာဝန်မကျေရာဖြစ်နေမှာပဲ။အဲ့တော့ဒါနဲ့ပတ်သက်ပြီးအလုံးပိုင်းတောင်းဆိုချင်အဲ့လမ်းကြောင်းကြီးဖြစ်သွားလို့ရှိရင်တရုတ်တက်လည်းအကျိုးစီးပွားရှိသလိုအဲ့နယ်ပယ်မှာရှိတဲ့အကုန်လုံးနဲ့အကုန်လုံးသားတိုင်းသားပြည်သူတွေအလုံးတက်လည်းအကျိုးစီးပွားဖြစ်သွားမှာဖြစ်သလိုမြန်မာနိုင်ငံတက်လည်းအကျိုးစီးပွားအများကြီးဖြစ်ထွန်းသွားနိုင်တယ်။အဲ့ဒါနဲ့ရတဲ့အခွန်အောက်တွေနဲ့မြန်မာနိုင်ငံဟာ GDP အများကြီးတိုးလာခြင်းရှိတယ်။အဲ့တော့အဲ့ဒီကိစ္စကိုအခုဆောင်ရွက်နေတာအခုကျွန်တော်ကြည့်ရသလိုဆိုလို့ရှိရင်တော့
เออดูเซลล์ที่เจ้ากูได้เลยสังเกตมาสองยันเดียวตัวเลยนาซาก็กูเลยสองยันเดียวตัวเลยแต่ในปัจจัยปีอาร์ไอซีเวกูรอดีกว่าติดมาจากกันมาโอ้เนี่ยไปเลยเนี่ยไปเลยป่วยดูผู้ชีเลยอ่านในปัจจัยไปดอกเอาเด็กกูฟูกาต้องสูบบุหรี่รออารมณ์จ้าจ้ามาไปก่อนนะเอาไปดีดูดีอาร์ขันซาเจ็บไปก่อนนะเอาไปเอากูพิวยิ่งละวะ ก็พิวไม่เงาไม่เงาไม่เงาจริงเปล่าฉันว่าฉันว่าคนเนี่ยกูตั้งเป็นเบี้ยวอะไรเนี่ยกูมาเบี้ยวอะไรดีวะกูตั้งเป็นเบี้ยวตัวรู้ปะกูเลยเชียเอาช่องนี้ละน่าจะก็เอาช่องนี้เนาะอันนี้เชี่ยตามันรูรูด้านตาเชี่ยกันรูด้านตาดีตัวข้าอย่างนี้ละประตูมาดาวมันเชี่ยอ๋อที่ตัวรู้แก คนนี้พี่จะนอนรถตามแบบที่กูดูเยาว์เป็นเลยเจ้าตัวมันจะกูดูเจ้าตัวกูดูมุกเช่นนี้ได้กูดูสีแดงสีดูวิวเวนี่อะไรเดียวกันได้ดีอะประตูมาดาวมันชินเลยเข้าใจไหมตัวเอาชุดสอนากูมามองเบี้ยวอะไรเสียแต่กับใบลูกวิเลยรู้จักกับมีอะไรใช่ไหมกูมองตัวตัวอะไรกูไปซื้อทูบีเลยกูไปซื้อทูบีละมาไหมอันนี้กูไปเด็กเด็กแต่เช่นนี้เลยเช่นว่าเอาสิเช่นนี้ไปบีรู้เอาสิเช่นนี้ยาดมีอะไรแต่เท่าไปตัวมีรู้ ที่ดูดีเอาเนี่ยแทบไม่ปองว่าละกูมามาเบี้ยวว่ากูมามาเบี้ยวดอกกูมามาปลุกย้อมเลยกูมามาไล่กะจ้าชาเลยกูมามาแบบมามาบ่าวลูกเบี้ยวดาดูอันมาส่วนเรื่องกูมามาเบี้ยวเบี้ยวกูมามาอะไรไม่สิไม่มีอุ่นละไอ้ที่เช่นนี้กูละเช่นนี้จะไอ้ตำรวจกูละไอ้มึงละต้องยุ่งสุดละกองกูละไอ้ที่เช่นว่าตู้กูละเนาะเอาว่าตู้ไม่เราไม่จีบมาปองท่าไอ้ที่เอาที่เช่นนี้ยาเลยไม่เอาสุดละกองลงดี เอาที่จริงไอ้ยี่นู้นอะไรก็ทั่วลุยานี่มีละอะไรนี่มีสิไหมเอาที่จริงช่วยนี่อะเอาที่จริงยี่นี่จะนอนรูปแบบมาเลยสิถ้าเรามาจะนอนรูปแบบกันลุยลุนารีไอ้เช่นมาโน่ลงว่ากูเอาที่จริงตัวอยู่ลุไม่ยากเอาที่จริงในเบสีได้เพียงก็กูมามองในใจไอ้กี่ท่ากูมามาเบี้ยวเดนในป้าเจ้ามาเบี้ยวอะไรกูมามองจ้าจ้าเลยแม่งแกสุดเลยเฮ้ยเบี้ยวเบี้ยวนี่เรื่องอะไรเนี่ยเพราะเดี๋ยวมากูมาเบี้ยวลุยานี่เล่นเล่นเลยเล่นอะไรส่วนยี่นี
ရှင်ဘေးကူညီရအမှန်ကကူညီရတကယ်တော့ပြည်သူကနေပြည်သူပဲကူညီနေရကျွန်တော်တို့ရွာလေးဆိုရင်တော့ဘာမှရွာအင်ဂျင်လေး80တက်ရှိအဲ့ဒါတော့သွားလှူရအဲ့သွားလှူတော့ရိုးတန်းတန်းသွားလှူလို့မရဘူးဒီကောင်လေးကိုအကြောင်းကြားရတယ်အကောတလှူလာနော်ရွာနေလို့ထမင်းတို့ထမင်းရွာမှာချက်ကျွန်တော်ရွာရေမနေတဲ့အတွက်ရွာမှာချက်ပြုတ်ပြီးတော့ဒီထမင်းတို့နဲ့အိမ်ကြီးကိုသွားလှူလာတော့မှဒီကောင်လေးအကြောင်းကြားတယ်ဂိတ်မှာပတ်စံပေးသွားရတယ်အဲ့ဒါကုမောင်ကပြောတော့အာဒီလူတွေဓာတ်ပုံလေးကြည့်ပြီးတော့ကုမောင်တို့ကတည်းကပြည်ပမှာနေနေတာအာမြန်မာနိုင်ငံထဲမှာဖြစ်ပြနေကုမောင်ဘယ်လောက်အဆက်အသွယ်ရှိလဲတော့ကျွန်တော်မသိတကယ်တမ်းဖြစ်ပြနေရတော့ကုမောင်မတမ်းမသိကုမောင်ဓာတ်ပုံလေးကြည့်ပြီးတော့တမတော်ကပဲလုံပြီးတယ်မြို့လူကန်လူကြီးအန်လူကြီးကအာလူတွေကကူလက်ရှိလဲအုတ်ချုပ်နေသေးရတယ်မဟုတ်ဘူးသူတို့မှလည်းတာဝန်မရှိသူတို့ကသူတို့အုတ်ချုပ်ဝင်ရဖို့အခုချိန်မှာကြိုးစားနေတော့မရှိသေးကိုမမအဲ့လောက်တိုက်ခတ်ကြမလို့တကယ်တမ်းတာဝန်ရှိနေရတယ်ဟုတ်ပြီဟုတ်ပြီအမခနာရပြီမယ်ဟုတ်ပြီအမခနာရပြီမယ်နော်နံပါတ်တစ်ချက်အနေနဲ့ကိုမမောင်နဲ့အသက်အရွယ်ရှိလားမသက်သက်မရှိလားတော့မသိဘူးညီလေးကလည်းအခုစစဲပြောဆိုတဲ့တိုင်းတာမျိုးမှာညီလေးကိုယ်တိုင်ကလည်းအခုတစ်တော့သုံးတယ်တစ်တော့နဲ့ဆွေးနွေးရဆိုတော့ညီလေးကိုယ်တိုင်လည်းနိုင်ငံသားမှာပဲနော်ဟုတ်လားညီလေးကိုယ်တိုင်နိုင်ငံသားမှာနံပါတ်တစ်ချက်ဟုတ်လားဘာကြောင့်နိုင်ငံသားမှာမဟုတ်ဘဲနဲ့ညီလေးတစ်တော့ကိုလိုက်ကို join လို့မရပါဘူးအဲ့တော့ညီလေးကိုယ်တိုင်နိုင်ငံညားမှာအခုကိုယ်လိုက်နိုင်ငံညားမှာဖြစ်တယ်အဲ့တော့အခုကဘယ်လောက်ထိမြန်မာနိုင်ငံနဲ့အဆက်အသွယ်ရှိလဲဆိုတော့ညီလေးကိုယ်တိုင်လည်းကိုကိုပြန်မိပါအဲညီလေးကိုယ်တိုင်ဘယ်လောက်ထိအဆက်အသွယ်ရှိသလဲပေါ့နော်ဟုတ်ပြီအဲရေဘေးကိစ္စကူညီတာဒါညီလေးတို့တတိပုဂ္ဂလခံစားချက်ပေါ့နော်အဲဦးတယောက်ချင်းရဲ့အတွေ့အကြုံတိုင်းတော့မတူနိုင်ဘူးညီလေးတို့ကဒီလိုတွေ့ကြုံတာလဲအခုတို့မှားတယ်လို့မှားတယ်လို့တော့မပြောလို့ဘူးနောက်တစ်ခါကမမှန်ပါဘူးလို့လည်းကိုတို့မပြောလို့မှန်ပါတယ်လို့မပြောလို့ဒါတတိပုဂ္ဂလတွေ့ဟောမဆိုတော့ကိုယ့်ရဲ့အတွေ့အကြုံကိုထုတ်ဖော်ပြောပြတာတိတ်ဖို့ကောင်းပါတယ်ဟုတ်လားကိုထမင်းချက်ပြီးတော့နော်အဲထမင်းချက်ပြီးတော့သွားပြီးတော့အဲကုညီအဲဒီရေဘေးဖြစ်တဲ့နေရာမှာသွားကုညီတယ်အဲ့ဒါကိုဂိတ်ကိုပစံပေးခဲ့ရသေးတယ်ဒါကတော့ဟုတ်ပြီနော်ဒါကမူဝါဒနဲ့မဆိုင်ပါဘူးအဲနောက်တစ်ခုကရေဘေးတွေဘာတွေကုညီသလားမကုညီသလားဆိုတာညီလေးရရခိုင်ရေဘေးမအောင်ကလည်းရခိုင်လူမျိုးတွေကိုယ်တိုင်ကိုကနော်အဲဘဘမင်းအောင်လာကြီးကြမ်းပါပါစေဆိုပြီးတော့နော်တင်မောကြီးတွေနဲ့ဟုတ်လားစစ်သားတွေအကုန်လုံးကကုညီတွေအားအကုန်လုံးကနော်အကိုတို့တရင်အချက်လိုက်ရပြီဖြစ်တဲ့သိပါတယ်နောက်တစ်ခုကသွေးဆုံမင်းမြန်ခြင်းအဖြစ်လည်းသိပါတယ်နောက်တစ်ခုကအဲဘယ်လိုကောင်းမလဲဆိုတော့ချိတ်ချက်ကူညီပေးနေတဲ့ပုံစံတွေအများကြီးနဲ့လည်းကိုရိုနာချိတ်ချက်ရှိပါတယ်เนาะအဲတော့ဒီလေးပြောတဲ့ခံစားချက်ကတော့ဒီလေးရဲ့အတွေ့အကြုံပါအကိုတို့ကြံတဲ့သူတွေရဲ့အတွေ့အကြုံအများကြီးတဲ့အကိုတို့ဟိုလေးပါပါเนาะအဲနောက်တစ်ခုကအခုဘေးအန္တရာယ်ဖြစ်တဲ့နေရာတွေကိုဒါကအချက်လက်ထောက်ထားတော့လိမ်လို့မရတဲ့ထောက်ထားတွေဖြစ်တယ်အကိုပြောတဲ့အရာတွေကတော့အချက်လက်ထောက်ထားညီလေးတို့ကိုတတိပုဂ္ဂလခံစားချက်ကတော့အဲဘာမှမဆိုတော့တတိပုဂ္ဂလအတွေ့အကြုံခံစားချက်တွေကတော့အကိုအနေနဲ့ဘာမှဟို
ပြန်ပြီးတော့ညင်းနေမှာမဟုတ်ဘူးဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတော့နားထောင်တဲ့သူတွေစဉ်းစားလိမ့်မယ်ဟုတ်လားအဲနောက်တစ်ခုအနေနဲ့တကယ်တမ်းမြေမြေပြမှာတကယ်တမ်းကူညီနေတာကတော့နတ်ဆကကူညီလားမကူညီလားဆိုတော့အခုနတ်ဆကနဲ့ဆန်အိတ်၅သိန်းဆန်အိတ်၅သိန်းဒါအချက်လက်လည်းဖြစ်တယ်ဒီဘယ်လိုခေါ်မလဲဆိုတော့ဒီ NGO တွေနဲ့အစစ်စစ်ကူညီရတိုင်းတာဖြစ်တဲ့အတွက်ကြောင့်မို့ညီလေးကခန်းစားချက်ဖြစ်လိမ့်မယ်အကိုတို့ကတော့အချက်လက်ပေါ်မှာအခြေခံပြီးပြောတာပါနော်ဆန်အိတ်၅သိန်းနော်ဒီမြေပြမှာတကယ်တမ်းဒီဒုက္ခပြီးဒီဘေးရနေတဲ့နေရာတွေကိုပို့လိုက်ပါပြီဒါကနတ်ဆကမှမပို့ဘူးပို့မှာဟုတ်လားဒါညီလေးခန်းစားချက်မဟုတ်ဘူးနော်ဒါအကိုတို့ရဲ့ဒါဓာတ်ပုံလေးကြည့်ပြီးပြောတာမဟုတ်ဘူးနော်ဒါကတော့ညီလေးမယုံဘူးဆိုလို့ရှိရင်သရင်တက်လို့ရတယ်သွားကင်ကြည့်လို့ရတယ်ညီလေးပြောတဲ့ပတ်စံပေးရတယ်ဆိုတော့ညီလေးကိုယ်တိုင်လည်းသိတာမဟုတ်ဘူးသူပြောတာပဲသိတာဖြစ်တယ်နော်ဟုတ်ပြီခါတော့မယ်ဟုတ်ကဲ့တော့ဘိုးမှာကျွန်တော်မိသားစုရှိသလိုကျွန်တော်တို့ဘိုးမှာသွားတယ်ကျွန်တော်အဖေအမေတို့ကကျွန်တော်ရှိတယ်ခါနေရောနော်မိမိသားစုရှိတယ်မိမိသားစုကမိမိသားစုရဲ့အတွေ့အကြုံဟုတ်ပြီလားဘိုးမှာမိမိသားစုမောင်မောင်ရေမောင်မောင်ရေကိုမောင်လိုင်းထဲမှာဝင်လို့ရှိတယ်9မိနစ်ဆို9မိနစ်ပေါ့ကိုလှုပ်လိုက်ပါခေါ်ရေကိုတန်းနေကိုတန်းနေစကားလေးတစ်လုံးနဲ့လို့ပြောခြင်းနဲ့ကိုတန်းနေကုမမြန်မာနိုင်ငံနေโอเคโอเคโอเคဟဲ့နော်အဲ့တော့ညီလေးကမိသားစုရှိနေမယ်ညီလေးမိသားစုမပြောနဲ့အခုညီလေးလိုမိသားစုရှိတဲ့သူတွေဒီထဲမှာအကုန်လုံးရှိရကိုသွဲ့တင်ရင်ကျွန်တော်နှလုံးစကြောတောင်းမနိုင်ကျွန်တော်တကခဏနေနော်အဲ့တော့ညီလေးမိသားစုရှိရင်ရှိနေမယ်ဒါပေမဲ့ညီလေးလိုမိသားစုရှိတဲ့သူတွေပုံမှန်အများကြီးပါပဲတွေ့ကြုံချင်းခံစားချက်ချင်းမတူပါဘူးနော်အဲ့ကြောင့်မလို့ညီလေးပြောခြင်းနဲ့စကားမျိုးပြောစီခြင်းတော့လေအခုပြောပြလို့ရတယ်ဒါမဲ့တော့အကိုတို့ကညီလေးပြောစီချင်တယ်လည်းပြောမှာမဟုတ်ဘူးပို့သူတွေပြောစီချင်တယ်လည်းပြောမှာမဟုတ်ဘူးအကိုတို့ကအချက်လက်တွေလိုက်ကြည့်ပါလားနော်အချက်လက်ဆိုတာစည်ရင်းအင်းအတိအကျနဲ့ဘယ် NGO နဲ့ဘယ် NGO ကိုချိန်တယ်ဘယ်သူကနဲ့ဘယ်သူကိုချိန်တယ်မင်းတို့လိုချင်ဖုန်းနံပါတ်ပါပေးလို့ရတယ်ပြီးလို့ရှိရင်ဘလောက်အချက်လက်တွေနဲ့ပေးတယ်ဆိုတော့အကိုတို့အဲ့ပေါ်မှာတုံ့တက်ပြီးတော့နာဆကအကူညီတော့ပြောတာပါညီလေးအဲဒီအဲ့ဒီကိုဗစ်ကိစ္စမှာလည်းကိုဗစ်ဆေးတွေအားလုံးကို NGO ကထိုးဝေးပါမယ်ဆိုပြီးတော့ဇော်ဝေဆိုးပြောသွားတဲ့ကိစ္စတွေအကုန်လုံးကညီလေးတို့မသိလို့ရသလားonline ကနေထိုးပေးမယ်ဆိုတော့ NUG covid ဆေးတွေကျွန်တော်ထိုးပေးဖို့လုပ်နေပါပြီထိုးပေးတော့သူတို့ဘလို့သွားထိုးပေးမလဲဒါမင်းတို့ဒါလိန်လို့ရတဲ့အချက်လက်တွေမဟုတ်ဘူးမင်းတို့ဇော်ဝေဆိုးပြောသွားတဲ့ကိစ္စတွေအားလုံးမင်းတို့ကိုယ်တိုင်သိတယ်ဒါနံပါတ်1ချက်ဟုတ်ပြီနော်အဲနောက်တစ်ခုအနေနဲ့အောက်ဆီဂျင်ကိစ္စအနေနဲ့အောက်ဆီဂျင်ကို NASA ကနေပြီးတော့ဒီ Netherlands နေကနေပြီးတော့နော်ဟိုဘလိုခေါ်မလဲဆိုလို့ရှိရင်ဒီအစိုးရနေပြီးတော့ပို့ပေးတာတွေအများကြီးရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးအကိုတို့အစိုးရကိုဝေဖန်ခဲ့တဲ့အတိုင်းအတာရှိတယ်မြန်မာတိုင်းနိုင်ငံလုံးတိုင်းအနေနဲ့အောက်ဆီဂျင်နေနဲ့ပြက်လက်နံတိုင်းအတာရှိသလိုရတဲ့သူလည်းအများကြီးပဲရှိတယ်အဲ့ဒီမှာ NASA ကရဲ့လုတ်ပုံလုတ်ကြီးတွေကိုအကိုဝေဖန်ခဲ့တဲ့ဗီဒီယိုကိုမင်းတို့ကြည့်ချင်မှကြည့်ဖြစ်လိမ့်မယ်နော်အောက်ဆီဂျင်ရှိတဲ့အရက်ကိုနော်ရဲအော်ဘလိုခေါ်မလဲအဲလူနာကိုလာခိုင်းမှာလူနာရှိတဲ့အရက်ကိုအောက်ဆီဂျင်မသွားပါနဲ့လို့ပြောတယ်အဲ့ဒီအချိန်မှာနိုင်ငံတော်အစိုးရနဲ့အောက်ဆီဂျင်ချပေးတာနဲတာမဟုတ်ဘူးအေးရကန်တော်မှပြည့်နိုင်တယ်အေးအဲ့လောက်ချတဲ့အချိန်မှာအဲ့ဒီအချိန်မှာဆေးကိုဗစ်ဆေးမထိုးပါနဲ့ဆိုပြီးတော့နော်ကိုဗစ်ဆေးဆိုတာမျိုးမထိုးရပါဘူးဆိုပြီးတော့ဆန့်ကျင်ခဲ့တာလေဒီပြည်သူပဲနော်ဒီအပကမစီရီယန်ဆရာဝင်နေဆရာဝင်နေအကောင်လုံးစီရီယန်တွေလုတ်သွားပြီးတော့ဈေးရုံတွေမှာပျောက်သွားတော့လဲပြည်သူတွေဒုက္ခရောက်တာကုမဲ့သူတော့မရှိဘူးဘာလို့လဲဆိုတော့ကျမင်းတို့အဲ့တော်လန်ရေးကြောင်တဲ့သူတွေနိုင်ငံရေးကြောင်တဲ့သူတွေ NGO အုပ်စုတွေပဲအဲ့ပြီးလို့ရှိရင်ဟိုဘယ်လိုကောင်မဲ့ဆိုတော့ဆေးခေါ်ပဲပြီးဒီအဲ့ဒီဥစ္စာတွေကိုအောက်ဆီဂျင်တွေကိုတိမ့်ကျုံပြီးဝယ်တာလဲဒီဘယ်လိုကောင်မဲ့ဆိုတော့ကျအဲ့ဒီတထည်တွေကတိမ့်ကျုံပြီးဝယ်တယ်အဲ့ပြီးတော့ဘာလို့တွေကတန်းစီလဲဆိုတော့အဲ့ဒီစီရီယန်လုတ်သွားပါတယ် NASA ကမကြိုက်ပါဘူးဆိုတဲ့သူတွေကအဲ့ဒီနေရာမှာဒီအောက်ဆီဂျင်တွေကိုသွားတန်းစီတယ်တန်းစီတဲ့အပြင်ကိုเนาะအဲ့ဒါတွေအလုံးတဆင့်ဈေးနဲ့ပြန်ရောင်းနေမှောင်ခိုဈေးနဲ့ပြန်ရောင်းနေအစိုးရကပေးတာမှနဲတာမဟုတ်ဘူးเนาะပြည်သူကနေပြီးတော့ပြည်သူအဲ့ CDM ပါတပ်တော်ကိုမကြိုက်ပါဘူးဆိုတဲ့သူတွေအကုန်လုံးတန်းစီအခြေဆုံးကပြီးရင်ခိုးရောင်းအဲ့ကြောင့်မို့ NASA ကအဲ့ဒီချိန်မှာအခုဝေဖန်ခဲ့တဲ့ဗီဒီယိုတွေရှိခဲ့ပူတယ်ဒီလိုကြည့်ဘူးညီမကြည့်ဘူးလိမ့်မယ်လုတ်ပုံကိုင်းပုံတွေညံ့နေတယ်ညံ့ပြင်းနေတယ်စီမံမှုတွေညံ့ပြင်းနေဒါနဲ့ပတ်သက်ပြီးသူတို့တွေကိုယ်တိုင်ကိုယ်တော့เนาะဟိုဝင်ခံတဲ့အတိုင်းဓာတ်တွေရှိတယ်အဲ့တော့အကိုတို့ညီလေးနေတော့တွေ့ရတယ်တွေ့တယ်လို့ပြောနိုင်တယ်เนาะအကိုတို့နေနေကတော့ဒါအကိုတို့ရဲ့ပြောဆိုတာမှုတွေကချက်လက်ပေါ်မှာအခြေခံပြီးပြောတာပါညီလေးတို့ခံစားချက်တွေလည်းကျေးဇူးတင်ပါကဲကိုစန်းစင်ပြောပါကိုစန်းစင်ဟုတ်ပြီကိုစန်းစင်လည်းကိုစန်းစင်ไปกดตั้งเลยไม่เจอเลยแกตั้งเลยแกตั้งเลยแกตั้งเลยพอตั้งตั้งเลยผมไม่เจอได้ป่าวหน้าถามเลยอ๋อเยอะเว้ยน้ำมันเอาไปเอาสินะพาจีเลยเนี่ยพาจีอ่ะต้องสุดจ่ายเนี่ยโกยอ่ะเลยห่อแต่กว่าโกเป้ကိုပဲလေကိုပဲဖားတယ်လူတော့ပဲစကားပဲပြောရတယ်ကိုရအဲ့ဒါကျွန်တော်တမျိုးกว่าအဲ့ဒါကြအရင်ကျူတန်တာကိုမချနဲ့ကိုเนาะကျွန်တော်လေးခါစီးပြီးကျွန်တော်လိုင်းအောင်ချင်းရအောင်
ဟုတ်ကဲ့ငါမချပါနဲ့တော့ဟိုကျတော့မင်္ဂလာရှိတဲ့စကားတွေပဲကျွန်တော်ပြောမယ်နော်ကိုကြီးကဘာမှမပြောဘူးစီကမ်းမယ်လို့ဟုတ်ကဲ့စီကမ်းလို့တယ်လေစီကမ်းလို့စီကမ်းဆိုတာကအမှန်တရားပြောရင်စီကမ်းနားလည်ရမလဲခေါ်လို့ကစဲတာလည်းမပါဘူးအမှန်တိုင်းပဲပြောရတယ်ဒေါသတာတာပါဘူးဟုတ်ဘူးခုနကကိုတန့်စင်တယောက်ပဲစကားပေးပြောရတော့ကိုအမျိုးတူမှာစကားပြောလို့ရတာလားလို့ကိုဘာလို့မျိုးတယ်ကိုကျွန်တော်နည်းနည်းမေးချင်တယ်ကိုဘာလို့မျိုးတယ်လို့အမှန်တိုင်းပြောမလဲရဘူးနော်မစဲเออပြောတယ်ကိုဘာလို့မျိုးလဲလို့သိချင်တယ်ဟုတ်ပြီအဲ့ဒါပြောပြီးနားထောင်အောင်နော်ဟုတ်ပြီဘာလို့မျိုးလဲဆိုတဲ့ခါကျအခုမြန်မာပြည်သားမြန်မာလူမျိုးပါနော်အဲ့တော့အဲနောက်တစ်ခုအနေနဲ့ကိုသန်းစီကြီးပဲပြေးပြောဆိုတာညီလေးနားမထောင်ပြီလို့ဟုတ်မှာကိုသူတို့လည်းပြောသွားတယ်ဟိုကောင်မှကောင်းလေးလည်းပြောသွားတယ်သူတို့ခဏလေးကိုပမာနဲ့မြန်မာနဲ့မတူဘူးကိုကိုပမာလားမြန်မာလားအမေကိုယ်တိုင်မင်းဘာလို့မျိုးလဲကျော်ကင်းပြင်းမစ်စကြောင်ပရပါနဲ့ဘာနဲ့တက်တယ်ကြောင်ကျွန်တော်ဘာမှပြောအကိုဘာလို့မျိုးကျွန်တော်မေးတယ်စကြောင်မှာတက်တဲ့ပြလေအကိုမေးရချက်ပြဘာဒီအကိုမေးစကြောင်မှာတက်တဲ့ပြလိုင်းပိုင်စင်ဖြစ်တဲ့အတွက်ရန်စကားမပြောအကိုဘာလို့မျိုးလဲကျွန်တော်သိချင်တယ်နေတော့ကိုမေးတင်တာခဏပြောမယ်အကိုပြောတာနော်ဒီကရင်ဖြစ်ကြောင်မေးဘာနဲ့တက်တဲ့ပြအစာမပိတ်နဲ့အစာမပိတ်နဲ့အကိုဘာလို့မျိုးလဲကျွန်တော်လက်စကားပြောမယ်အကိုဘာလို့မျိုးလဲနော်အတန်ပိတ်တော့အတန်မပိတ်တော့ရအောင်တယောက်ပြောတဲ့အချိန်မှာတယောက်နားထောင်မဟုတ်ဘူးအကိုလည်းအကိုလိုင်းပိုင်စင်ဖြစ်ပြီးတော့ကိုဘာလို့တန်ပိတ်ရအောင်နော်အတန်တစ်ခုတရိစ္ဆာန်များဟာသူတို့မှာဘယ်လိုခေါ်မလဲဆိုရင် language communication မရှိဘူးမရှိတဲ့ခါကျတရားတရားအတန်ပြိုင်တာအတန်ကျေတာကိုပြန်ကြပါတယ်သူလည်းကျေအောင်ပြောမယ်ကိုလည်းကျေအောင်ပြောမယ်အဲသူလည်းကျေအောင်ဟောင်းမယ်ကိုလည်းကျေအောင်ဟောင်းမယ်တိရစ္ဆာန်များဘာကြောင့်ဆိုသူတို့မှာ communication မှာကအတန်ပူကျေနိုင်တယ်လို့ထင်ပြီးတရားတရားဟောင်းကြပါတယ်အဲလူကြတော့တယောက်ပြောစကားကိုတယောက်နားထောင်ပါဘာကြောင့်ညီတို့ပိတ်ရဆိုညီလေးမေးပြီးရင်အကိုဖြေမယ်ဖြေတဲ့ခါမှာညီလေးကနားထောင်အောင်အဲ့ချိန်မှာညီလေးကကိုကိုမေးတဲ့ခါမှာကိုဖြေမဲ့ချိန်မှာညီလေးအတန်ခဏပိတ်လိုက်တာဆိုတော့ညီလေးမှာအတန်နေဆွတ်မှာဆိုလို့နော်အဲ့လောက်တော့နားလည်ရမယ်သိညာနော်အဲ့တော့မသိညာမရှိနိုင်ညီလေးရယ်နော်အဲ့တော့ဟုတ်ပြီကိုသန်းစံကဲပြောပါအောင်တယောက်နဲ့တယောက်နဲ့ပြန်ပြီးတော့ဟိုတယောက်ပြောတယောက်နားမထောင်ရင်အဲ့ဒါကသတိဆန်များလို့ပဲညီနော်သူပြောရင်ကိုနားထောင်မယ်အဲ့ကြောင့်မအတန်အောင်တယောက်ပြောချင်မှတယောက်ပိတ်ပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါတော့လက်ခံပါတယ်ဒီကြောင့်ဘယ်ဟာလို့မလဲပြတ်မယ်ဟာကိုကဲဆက်ပြောပါပြောကျွန်တော်ပြောမှာကျွန်တော်ပြောမှာเนาะကဲတန်းလို့ပြောတန်းလို့ပြောပြရပြဒီပြောမှာဆိုရင်တော့အခုဒီမှာကြည့်နေတဲ့လူတော်တော်များများပေါ့ဟိုတော်တော်များများဆိုတော့ဘယ်လိုပြောမလဲဆိုတော့သူတို့ကအမှန်တိုင်းပြောလို့ဆိုရင်ဒီဒီမိုကရေစီဆိုတဲ့စကားကိုတော့မှသူတို့ကပြောမှာဆိုအကွဲကွဲပြားပြားကိုဒါမှမလဲတဲ့လူတွေအများကြီးရှိတယ်ဒီဘက်ကတော့ပြောမယ်ဆိုပြောမယ်ဒီမိုကရေစီဒီမိုကရေစီကအားတော့ဒီမိုကရေစီလိုချင်နေပါတယ်ဆိုတော့ဒါပေမဲ့ဒီဥစ္စာဟိုတာမှတုံးလုံးဒီမိုကရေစီတုံးလုံးတော့မှကိုကိုယ်ပြပြနားမလဲဘာလို့လဲဆိုတော့ဒီမိုကရေစီဆိုတာလူတိုင်းကနေပြီးတော့လွတ်လပ်စွာပြောဆိုခွင့်ဝေဖန်ပိုင်ခွင့်ဟိုကိုသာပြုတာဟုတ်ပါလားငါမပုံဘူးအတော့မှတော့မတူပြဝေဖဲလို့လည်းမတက်သေးဘူးတော်မယ်ဆိုတော့ပိုင်းချလို့လည်းမတက်တယ်မတိလည်းမတိနိုင်စွမ်းလည်းမရှိသေးဘူးအဲ့ဒါတော့တယောက်တည်းဒီတယောက်ကကိုလိုချင်တဲ့အကြောင်းလေးကိုသူတို့ကပြောလိုက်မှဆိုလို့ရှိရင်ဘေးကနေပြီးတော့သူတို့ကမကြိုက်တဲ့ဥစ္စာလေးရှိလို့ဆိုရင်သူတို့ကငါနဲ့မတွေ့ငါ့ရတူငါဆဲချသွားလိုက်မယ်ငါပြောချသွားလိုက်မယ်ငါလှုပ်ချသွားလိုက်မယ်ဒီလူရဲ့အကြောင်းကိုသူကခွန်ကြအင်ကြကိုလိုက်မရောနိုင်တဲ့အဆင့်တွေပေါ့ဒီတယောက်နဲ့တယောက်လူ၃ယောက်ရှိတာတော့မှစကား၃လုံးရှိတာတော့မှခွဲကြလို့မနိုင်ဘူးဆိုတော့ဒီဒီမိုကရေစီကြီးကကျွန်တော်တို့ကဘယ်တော့မှရမှာလဲပေါ့ဒါကိုလည်းအရင်ဆုံးခွဲကြပြီးတော့စိတ်ဖြာပြီးတော့ကိုကိုကိုနားလဲအောင်တရားကျင့်ပြီးကျင့်လိုက်အောင်မှရမှာပေါ့အဲ့ဟုတ်ကဲ့အဲ့ဒါအဲ့တော့ဟိုဘယ်လိုခေါ်မလဲဆိုတော့ညီလေးဆနာပြောဆနာတယောက်မေးပါအခုဘာလူမျိုးလဲလို့မေးတယ်အခုဘာလူမျိုးလဲဆိုတော့ကိုဘာကြောင့်မဖြေချင်လဲဆိုလို့ရှိရင်အခုလို့စီမှာကွာသပင်းအယောင်လေးကနော်ရွှေအိုအယောင်လေးအသားကလည်းဖြူဖွေးနေမျက်လုံးလေးကလည်းအပြာအယောင်လေးနော်အဲ့အပြာအယောင်လေးနဲ့ main ကလေးကိုဘာလူမျိုးလဲမေးရသူကဖင်လန်လူမျိုးစစ်စစ်ပဲတဲ့ကျွန်တော်ဘာမှမရောဘူးတဲ့အဲ့ဒါနဲ့ဒီ main ကလေးကတရားကြတော့ DNA ဆက်လိုက်တယ်သူက DNA ဆက်တဲ့အခါမှာနော်သူကဘယ်လိုခေါ်မလဲဆိုတော့ဥရောပဆိုတာတဲ့စာသူရဲ့ဘယ်လိုခေါ်မလဲဆိုတော့ DNA ရဲ့တမိုင်းမှာသူကဒီအစမျိုးဆက်ကိုလိုက်တာ哦မျိုးဆက်လိုက်တဲ့ခါမှာအဲ့မဲ့အကိုတို့မြန်မာပြည်သားတွေနဲ့မြန်မာပြည်သားမဟုတ်ပါဘူးဆန္ဒအဲ့လိုမျိုးပေါ့ဟိုလူမျိုးရေးအစွန်းရောက်နေတဲ့လူမျိုးရေးလူမျိုးစွဲတမိုင်းတွေတော့လူမျိုးရေးအရေးကြီးချိန်တယ်မှာဒီ main လေးကနောက်ပိုင်းကျတော့ဟို BNN ဗီယက်နမ်စီကလာတဲ့သူ့ရဲ့ DNA က20ရာခိုင်နှုန်း
နော်အဲပြောလို့ရှိရင်ဥရောပကလာတဲ့သူ့ရဲ့ဒီဘယ်လိုခေါ်မလဲဆိုတော့ဒီအနေကလေးဘယ်လိုခေါ်မလဲ40ရာခိုင်နော်အမြောက်အမေရိကဘက်ကလာတယ်အဲ့တော့သူ့ရဲ့ဒီ DNA ထဲမှာကွာမျိုးဆက်တွေမျိုးတွေအကုန်လုံးအမြတ်သွားစုဆောင်သူတို့ရွှေစီမျိုးဆက်လိုက်ရှိရကက်စပင်နာလူမျိုးတွေပဲနော်အဲ့မဲ့လူတွေအားလုံးဟာရွှေပြောင်းခြေချနေထိုင်ပြီးတော့ဟိုအာဖရိကနဲ့အဲ့လိုမျိုးလူဒီအစင်တိုးတက်လာအချိန်မှာတော့မင်းတို့ငါတို့ကတော့ကိုဗမာလို့လက်ခံနေကြတာကရင်လို့လက်ခံတယ်တရုတ်လို့လက်ခံမွန်လို့လက်ခံနေကြတာအမှန်တကယ်မင်းတို့ DNA ကိုပြန်စစ်ကြည့်လိုက်နော်မင်းတို့ DNA ကိုတခြားပြန်စစ်ကြည့်ခါမှာမင်းတို့ကရင်စစ်စစ်ကဘယ်ကလာတယ်လဲဆိုတာကိုမင်းတို့မင်းတို့သိလာလိမ့်မယ်အဲ့ကြံမင်းတို့သွေးထဲမှာနောက်ဆုံးကပ်ပလီသွေးကပါနေတယ်မင်းတို့ရဲ့ DNA ထဲမှာအဲ့တော့ဒါတွေကိုပြောမယ်ဟိဆိုလို့ရှိရင်မင်းတို့အဲ့ဒီလူမျိုးစွဲမှာလူမျိုးရေးအစွန်းရောက်နေတဲ့အုပ်စုတွေကဘလူနီးနဲ့မှလက်ခံနိုင်မှာတိတ်ပံနီးကြောက်လက်ခံနိုင်မှာမဟုတ်မယုံလို့ရှိရင်မင်းတို့ DNA ကိုစစ်ကြည့်လိုက်ပါမင်းတို့ကိုယ်တိုင်မှာလေဟိုဘလူခေါ်မစကရင်စစ်စစ်ဆိုတာမရှိပါဘူးနော်ဘယ်မွန်ဂိုကနေပြီးတော့မွန်ဂိုတောင်မစစ်ဘူးမွန်ဂိုကလည်းတစ်ဆင့်ဒီအရှေ့လက်ပိုင်းနေနော်နောက်ပြီးတော့ဒီဥရောပတွေနဲ့ချိတ်ဆက်ပြီးတော့အိုက်ကမှတစ်ဆင့်အိုက်ကနေမှကရင်ပြည်နယ်ဆိုတာဖြစ်လာတယ်ကရင်ဆိုတာဖြစ်လာတယ်ကရင်ကနေပါတဖြည်းနဲ့လူမျိုးကြီးအကြံလူမျိုးကြီးအစိုးမရောက်ချင်တဲ့အတွက်ကြောင့်မို့လို့အကိုအနေနဲ့ဒီမေကုန်းကိုမဖြေတာပါအကိုဒီကနေစစ်လိုက်လို့ရှိရင်တေးချတယ်အကိုကဗမာဒီကနေလည်းပါမှာဖြစ်တယ်လို့ဟိုအိန္ဒိယလိုပေါ့ဒီကနေလို့လည်းပါမှာမျိုးဆက်တွေဒါတွေကစွဲနေရမယ့်အရာတွေမဟုတ်တော့ဘူးအဲကြောင့်အဲ့စွဲတွေကြောင့်မြန်မာနိုင်ငံမှာယနေ့ပြဿနာတွေတက်နေတယ်ဓမ္မနဲ့နေကြတာအဲ့လူမျိုးစွဲအဲ့ဒီဘာသာစကားပြောလဲဟာဒါတွေပဲလင့်နေအကြောင့်မို့လို့မင်းတို့တွေအဲ့တောသားတွေတာဆန်တွေဘဝနေမင်းတို့တွေတောသားတော့မထင်တာဆန်တွေဘဝနေရမင်းတို့တွေဂျုံထွက်ကြလူမျိုးစွဲเนี่ยတာဆန်နေပဲလောက်တော့တာကျန်တဲ့သူတိတ်မလောက်တော့เนาะဟုတ်ပြီအားကြောင့်မလို့အခုအိုက်မေးကုန်းအခုမဖြေချင်တာပါเนาะမင်းတို့ DNA စစ်ကြည့်လိုက်ပါမင်းတို့အသွေးသားတွေ DNA စစ်ကြည့်လိုက်ပါအားကြောင့်မလို့အခုမမေးတဲ့အခုကလူပဲလို့အခုကိုသတ်မှတ်တယ်မြန်မာလူမျိုးလို့ပဲသတ်မှတ်တယ်မမာဒီမာနေတယ်အဲမမာနိုင်ငံအဲမြန်မာနိုင်ငံမှာနေတဲ့မြန်မာလူမျိုးပဲသတ်မှတ်ချင်တော့အခုကိုเนาะအားကြောင့်မလို့မမာနေရလို့မညွှန်ပါနဲ့မြန်မာနိုင်ငံမှာမနေပါဘူးဖိနေမှာပါအေးပါမြန်မာနိုင်ငံသားပါเนาะအေးထားပါတာပါအဲ့တော့တော့ညခုအခလက်ကဘာလို့လဲလဲဆိုလို့ရှိရင်ညနေဥစားလဲပါနော်မျိုးစော်မျိုးကိုစော်လဲဆောကိုမောင်ကျန်းကအကြောင်းကကျောင်းကပြောပါကိုမောင်ကျွန်တော်ဆင်းရမယ်နော်အေးတည်တယ်ဆင်းရမယ်ပြောပါတော့ကိုကျွန်တော်တစ်ချက်တော့ကတားလေးမျိုးပေါ့မျိုးပါကျွန်တော်နော်ညနေအခလက်မခုံနဲ့မျိုးကိုစော်လဲနော်ဆိုတော့စီကန်းရှိရင်မင်းတို့ခံစားချက်ညားလာတော့သိတယ်မင်းတို့ခံစားချက်နဲ့နိုင်ငံကြီးလုံးလို့မရဘူးဘောပေါ့နိုင်ငံကြီးလောကကမင်းတို့ခံစားချက်နဲ့လုပ်မယ်ဆိုမင်းတို့ကတကယ်ကိုရှက်ဖို့ကောင်းတယ်နိုင်ငံကြီးလောကဆိုအသိဉာဏ်ရှိတဲ့သူတွေစုနေတဲ့နေရာမင်းတို့ခံစားချက်ရှိတဲ့ဟိုဘယ်လိုခေါ်မလဲဆိုတော့ဟိုနိုင်ငံရေးဘယ်ခေါ်မလဲဆိုလို့ရှိရင်အောက်တန်းစားလေးပါလို့မရဘူး sorry ပါဟိုစကားပြောရိုင်းသွားရင်တပြေတောင်းမယ်နော်နိုင်ငံရေးဆိုတာအသိဉာဏ်ရှိတဲ့သူတွေဥပမာဖြစ်ဟိုစိတ်ကိုထိန်းနိုင်သိမ်းနိုင်တဲ့သူတွေနော်ကိုယ့်ဘဝကိုယက်တည်နိုင်တဲ့သူတွေရဲ့ဟိုဘယ်ခေါ်မလဲဆိုတော့အရှေ့အရက်ပါကိုတော့မှမရက်တည်နိုင်သေးဘူးကိုဘွားကမှမထိန်းနိုင်သေးဘူးကိုမှတာဇန်ဘွားကမလွတ်သေးဘူးလူကတာဇန်တွေးခေါ်ပဲရှိတယ်အဲ့လိုလူမျိုးတွေကနိုင်ငံကြီးလောက်ကရောက်မှာနိုင်ငံကြီးမြန်မာနိုင်ငံဖြည့်စည်းနေအဲ့လိုလူမျိုးတွေများတဲ့အတွက်ကြောင့်မို့အဲ့လိုမျိုးတွေမဖြစ်စေချင်ဘူးနိုင်ငံကြီးလောက်ကမှစီးနဲ့ကန်းနဲ့ပေါင်နဲ့သွားရပါတယ်နော်သူ့လက်ပြီးရင်ကိုလက်သွားလိမ့်မယ်ဟုတ်လားအဲ့တော့ရုပ်ကိုယ်စားရင်ကြီးပြောပါကျေးဇူးပါပါကြီးခဏပြောရမယ်ခဏကြောက်ကိုမခဏကြောက်ကမပြောတော့တရုတ်ပြည်နေရတဲ့အိန္ဒိယကိုမိနစ်တလားဖောင်းမယ်ဆိုတော့ GDP လေးတက်လာမယ်ဆိုတော့ဘယ်လို GDP လေးတက်လာမယ်နည်းနည်းလေးပြပြအောင်ပုံမ GDP ဆိုတာညီလေးရဲ့အဲ့လမ်းကြောင်းတစ်လျှောက်မှာသွားနေတဲ့ကုမ္ပဏီတွေအတွက်အခွင့်အရေးရမယ်အကောက်ခွင့်အရေးရမယ်နော်ဒီလမ်းကြောင်းကြီးကိုဖောက်လိုက်မယ်ဆိုရင်တရုတ်ကနေမြန်မာပြည်ကိုဖျက်သွားမယ်ထားပါတော့စင်ကာပူနိုင်ငံမလကာရေလက်ကြားသိတယ်မလားစင်ကာပူနိုင်ငံဒါမျိုးဖြစ်သွားတာကဘာမှမဟုတ်ဘူးအဲ့မှာဟိုဘာဒီဘာပစ္စည်းဘာမှမထွက်ပဲနဲ့စင်ကာပူနိုင်ငံမျိုးချမ်းသာသွားတယ်ဆိုတာမျိုးဟာမတူလို့စီမှာစိတ်ကန်းတိဆောက်လိုက်တယ်တိဆောက်ပြီးတော့အဲ့ဒီကနေကုံစီကုံထွက်တွေလောက်တယ်အဲ့ရေလက်ချောင်းတရုတ်ကနေပြီးတော့ပစ္စည်းတွေဟိုဘယ်လိုခေါ်မလဲဆိုတော့ထွက်တယ်အဲ့အကောက်ခွန်နဲ့ပဲစင်ကူကချမ်းသာသွားတယ်လို့ပဲမြန်မာနိုင်ငံကိုတရုတ်နိုင်ငံရဲ့တောင်ပိုင်းကုန်းတွင်းပိတ်ဖြစ်နေအဲ့ဒီကုန်းတွင်းပိတ်ဖြစ်နေတာကကုန်ပစ္စည်းတည်တဲ့နေရာမှာဈေးသက်သာဆုံးကရေနဲ့တည်တာရေလမ်းချောင်းနဲ့တည်တာဈေးသက်သာဆုံးပါပဲဒုတိယဈေးသက်သာဆုံးကတော့ရထားနဲ့တည်တယ်နော်အဲတတိယကဈေးကြီးဆုံးကလေနဲ့တည်တာပါနော်အဲ့ကြောင့်မို့ရေချောင်းအသုံးပြုမှအရန်ကိုရေးကြည့်တယ်အဲ့တော့တရုတ်နိုင်ငံအကျယ်ကြီးပဲနော်အရှိတဲ့အနောက်နေရာဘယ်ကောင်းမဆိုတော်တော်ကျေတာအကျေတဲ့အတိုင်းကမျိုးအဲ့တရုတ်နိုင်ငံရဲ့အဲ့ဒီဒီဘက်ချမ်းနယ်ကကိုတို့ဟိုတရုတ်နိုင်ငံကသူ့ရဲ့ဒီရေထွက်ပေါက်ဆိုလို့ရှိရင်ထိုင်ဝမ်နဲ့ထိုင်ဝမ် strait နဲ့ဒါမှမဟုတ်ရှိရင်မလကာရေလက်ကြားကိုဖျက်ရပါတယ်အေးအဲ့လိုမှအဲ့ဒီမျိုးဖြစ်နေတဲ့အတိုင်းအမျိုးမှာအဲ့တော့ဒီတောင်ပိုင်းကနေပြီးတော့ဘယ်ကိုသွားမလဲဆိုတော့ကိုတို့မြန်မာနိုင်ငံကိုဖျက်ပြီးတော့ကြောက်ဖြူဘက်ကနေပြီးတော့နော်သွားမယ်ဟိဆိုလို့ရှိရင်ကိုတို့ကုံစီရတွေစီးဆင်းသွားလို့ရှိရင်တရုတ်ကဘာဖြစ်သွားမလဲဆိုလို့ရှိရင်အဲကဘာကိုကုန်စီတင်ပို့တဲ့နေရာမှာเนา
ဘယ်လောက်ထိတက်တာသွားနိုင်မလဲဆိုလို့ရှိရင်50ရာခိုင်နှုန်းတော့သူထက်တက်တာသွားမယ်အဲ့တော့အဲ့ဒီကနေကုန်စည်တွေအများများစီးစင်းလင်အမအောက်ခွန်နေနေမြေတိုးတက်လာမယ်အောက်ခွန်နေရလာမယ်အေးအဲ့ဒါကဒါတရုတ်ကစီးချန်စီရုရှားကလည်းအဲ့ဒီချန်စီကိုသိတယ်နော်ရုရှားကလည်းသူကပရိုကောမက်ဆိုတော့ဒီ Northern ဒီပရိုကောမက်ဆိုတာ Arctic area မှာအဲ့လိုမျိုးပဲနော်သူရေခဲတွေပိတ်နေနေရာကိုသူလမ်းဖောက်တယ်နော်ရေလမ်းဖောက်တယ်အဲ့ကိအမငါဗီလီယံမောင်းများသောတရုတ်နဲ့တူရင်းနေတာအကဲသာအဲ့မှာအောင်ပြင်သွားတဲ့တစ်နှစ်ကိုရုရှားကတစ်နှစ်ကိုတန်900ကျော်တစ်နှစ်ကိုတန်900ကျော်ဝင်အကိုတို့လည်းဒီလမ်းကြောင်းကြီးအောင်ပြင်သွားလို့ရှိရင်တစ်နှစ်ကိုတန်ပေါင်းများစွာအကိုတို့နိုင်ငံတဲ့အခောက်ခွန်တွေရမယ့်အတွက်ကြောင့်မို့လို့ဘာမှမလုပ်ပဲ GDP မြင့်လာတဲ့အတိုင်းသာမျိုးဖြစ်နော်ဒီကုန်စည်စီစဉ်မှုကလည်းအဲ့ဒါကိုကြောင်းမလို့ဟုတ်ကိုဖူကာဒီဘက်ချမ်းမှာအဲ့ဘက်ချမ်းမှာအဖြူအောင်ဖြစ်သွားရင်တော့မြန်မာနိုင်ငံ GDP မြင့်လာမယ်လို့ဆိုလို့ကျင်လာပါတယ်နော်ဟုတ်ပြီအဲ့ဆိုအပေါ်ဆုံးကအောင်ချိုမုန်တိုင်းတဲ့ကျန်တဲ့ငါကုသနေလားကဲအောင်ချိုโอเคโอเคအခုနကခုနဖုန်းကခုနဖုန်းနိုင်မကောင်းနိုင်မကောင်းဖြစ်လာအဲကနနစကားလေးနည်းနည်းဖြတ်ပြောနေတာဒီထဲမှာဘကိုးသားခုနကိုဖြိုးစတဲ့ကောင်လေးဘကိုးကြောင်သားပြောလို့ကုသနေခုမဘကိုးကပြန်လာခုနှစ်ရက်ခုနှစ်ရက်ပြည့်ပြီပေါ့ဒီနေ့ဆိုခုနှစ်ရက်ပြည့်တဲ့နေ့ဘကိုးရေကြီးတာဘယ်နေ့ရှိတယ်လို့မေးကျင်လို့ဘယ်နေရာ၄ဘယ်နေရာလောက်ဒီရေကြီးတာလဲလို့အဲကိုတန်းနေရာတဲ့ပဲဘကိုးဘက်ကိုဒီတစ်ခေါက်ပြန်သွားတာတော်တော်လေးရေကြီးတဲ့ချိန်လေးနဲ့လည်းဂျုံလာခဲ့တယ်ဆိုတော့မေးကျင်လို့ပါဘကိုးသားကြီးတက်လာကြည့်ပါလားဒါပေမဲ့ live ပေါ်တော့မပြောနဲ့တော့အဲကိုတန်းနေရာဖြေးစုံသွားပြီကွာမမောင်ကြီးကအဲကိုတန်းနေဖြစ်ဇာပနာကိုတန်းနေပြန်လိုက်ရတယ်အဲဒီမှာဒါကြောင့်လို့တိကျင်လို့တိကျင်လို့ကိုတန်းနေဘကုရှိတော်နေပြည်အားနေရဲ့နတ်မောက်နတ်မောက်အုတ်ချစ်ပင်ကြီးရောက်တယ်ဗောနတ်မောက်တော်မြေအုတ်ချစ်ပင်ကြီးရောက်ခဲ့တယ်ဒါကြောင့်မလို့မကွေးတိုင်းမဲ့နေဆက်လောက်ကြီးရောက်သွားတယ်တိကျင်လို့တိကျင်လို့အဲဘကုသားတွေလိုင်းမောမှာဒါပြောနေလို့ဘကုရည်ကြီးနေဆိုဘယ်နေရာနေဘယ်နေရာလောက်ကြီးကြီးရလဲဆိုတိကျင်လို့လို့ကိုတန်းနေဓာတ်ပုံကြီးရိုက်လာတယ်မောအဲကိုတန်းနေဒီဖုန်းမှာတော့တင်လို့မရတော့လေအဲနောက်အောက်တစ်ခုပွင့်တဲ့ခါကျထပ်တင်မိမယ်ကြည်လာကိုတန်းနေဟုတ်ပြီကျွန်တော်ကပေါ့ကြတယ်အောင်ချိုးကမပြောဘူးဆိုလို့ရှိရင်အောင်ချိုးဆိုတာဘာကြောင့်လဲဆိုတော့ပွင့်လိုက်တာကအဲအောင်ချိုးပြောချင်တယ်ပြောပါအဲ့ကိုကျွန်တော်တစ်ခုလောက်မေးရင်လို့နော်မေးပါညီနေမေးပါကျွန်တော်နိုင်ငံရေးရောက်တဲ့ထွေပြောင်းလူသားတွေဟာဒီအစိုးရကို20ရာခိုင်နှုန်းပေးရမယ်ဆိုတာဟုတ်တာမဟုတ်ဘူးကျွန်တော်တို့ဒီနိုင်ငံသားလူတွေကပြောတန်နေများအဲ့ဒါလေးတခုတော့သိရင်ကိုမမောင်တစ်ချက်တော့မင်းပြောလိုက်တော့ကွာငါမြန်မာနိုင်ငံပြန်လာတယ်ဆိုတော့ငါတိတ်မပြောချင်တော့မမောင်မင်းပြောလိုက်တော့ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ပထမဦးဆုံးနေတဲ့ညီလေးရဲ့အဲဒီကုသနှစ်ဥပဒေနှစ်မျိုးပါချင်တယ်နော်ပထမဦးဆုံးဥပဒေကဘာလဲဆိုလို့ရှိရင်မြန်မာနိုင်ငံသားတွေပြည်ပရောက်မြန်မာနိုင်ငံသားတွေမြန်မာနိုင်ငံကို25ရာခိုင်နှုန်းပြန်ပို့ရမယ်အဓိပ္ပာယ်ကတော့ကိုကတသိန်းရလို့ရှိရင်2000ကျွဲမြန်မာပြည်ပြပို့ရမယ်အဲ့ဒီပတ်တောင်သူတို့လုံးဝမထိပါဘူးเนาะလုံးဝမထိဘူးမထိပဲနဲ့ညီလေးတို့ကဘယ်ကပို့ရမလဲဆိုတရားဝင်လမ်းကြောင်းအောင်ပို့ရမှာပေါ့เนาะကုမ္ပဏီသုစီကိုပြပို့ရမယ်ဥပမာ2000ကျွဲပို့လိုက်ရင်ညီလေးမြန်မာပြည်ဘယ်လောက်ပြန်ရမလဲ2000ကျွဲပြန်ရမှာเนาะဟိုတခြားလမ်းကြောင်းအောင်မပို့နဲ့ပေါ့ဆိုရလမ်းကြောင်းတရားဝင်လမ်းကြောင်းပို့စေချင်တာเนาะအဲ့ဒါက2000ကျွဲပို့ရင်ညီလေးဒီပါ2000ကျွဲရကျန်တာသူတို့တရားချက်မရှိဘူးเนาะအဲ့ဒါကတခြားဟုတ်ပြီနောက်တစ်ခုကကြတော့100ရာခိုင်နှုန်းအခွန်ဖြတ်မယ်ဆိုတာကြတော့အဲ25ရာခိုင်နှုန်းဖြတ်လို့မရပါဘူး100ရာခိုင်နှုန်းအခွန်ဖြတ်မယ်ဆိုရင်မိမိရတဲ့လုပ်စာကတူရောနော်ဒါ100ရာခိုင်နှုန်းဆို100ရာခိုင်နှုန်းပြန်ဖြတ်ပါအဲ့တော့တသိန်းရတယ်ဟဲ့ဆိုရင်ညီတဲ့1000ပေးရပါတို့ရအောင်နော်အဲ့တော့ဒါကတော့အခွန်ဖြတ်ခြင်းလို့ခေါ်တယ်25ရာခိုင်နှုန်းဖြတ်တာမဟုတ်တော့ညီလေးရဲ့လစာတစ်လစာလုံးနဲ့ကနေ100ရာခိုင်နှုန်းဖြတ်တာအဲ့တော့ဒါအဲ့တစ်ခုပဲအကိုတို့ကာကနနာအချင်းပြလို့နိုင်တယ်အဲ့နောက်တစ်ခုအနေနဲ့ကဒါကတော့ဟိုမှာနိုင်ငံကမှာလည်းဟိုနဲ့ပြပေးရမှာလေအခုဆိုရင်ဒီနိုင်ငံမှာပေါ့28ရာခိုင်နှုန်းကျော်ပေးရမှာအခုရတယ်ဆိုတော့ဒီနိုင်ငံများမှာသွားလို့ရှိရင်တနိုင်ငံလုံးကိုပေးရရင်တိုင်းတာရေးပြီးသားနော်အဲ့တော့ကိုတစ်နှစ်ကိုပြန်လဲပေါ်ဆောင်နေဖြစ်တယ်လို့ဆိုတာပြောချက်ဒါဆိုအမမောင်အမမောင်အဲ့ဒီနက်အမမအဲ့ဒီအဲ့ဒီ25ရာခိုင်နှုန်းကိုတန်းနေနေပြောချင်တယ်ကိုတန်းနေမြန်မာနိုင်ငံနေဘုသူတာလေးရလာလို့မင်းတို့ဘယ်သူကပြောလဲ25ရာခိုင်နှုန်းဆိုစောင်းကျွထားပစင်နှစ်တသမ5ရာခိုင်နှုန်းကောက်တယ်ဒီလားတသိန်းပို့လို့ရှိရင်မင်းတို့မြန်မာနိုင်ငံဗဟိုဘဏ်နေပြီးတော့250ကျပ်ဖြတ်တယ်
Mainu orang kah lain orang ngah lu mah pegang orang dia lah. Pebanai pebanai luar lah. Jodi, sorry. Okay, sorry. Mau dah tak pi sorry. Mau ku ni mana ngah pianal. Ku mah pianal. Pupu nuri berjite. Ku kamoria ngah dua ramu. Ku biasa zaman pianal. Thailand ngah ni pebanai mah luar luar le. Mainu pihaja dia pegang dia lah. Thailand ni mana banyak cerita le. Pebanai cerita le. Ni mana ngah pebanai lekam biluji. Sangjudhaben, ni dah dah mangan aja kan, nasi ngan aja kan, ni buat mama. Aku mangan, ni mana kan, piala ramah mangan di chati dah. Ha, ada apa? Tetapi nasi ngan aja kan, ok deh. Okay. Aku dah ni mesti di thoda kongsi deh. Okay. Aku dah ni bahasa piala tu ni deh. Tukar kaca dog kan, lain mama ni nasi ngan aja kan, lebi lagi pula. Tidak. Kepapan, didi ma, bebah ma, 25% macam tu. Tuda tu ma 5% ni piat ham, menol. Kau agu ma ni mana yang piat lalu? Kau biasa apa nak buat piat lalu? Di lah, kau hati dia ada memoi. Oh di ma kau guru nama kau sinami dia. Oh ini, hode. Do China ngamara jor ni dia, 25% piat deh. Mahobu tu jor eh. China ngamara siri ni mana yang nari lebih obi ba. Cemaru diban. Tapi jom lu kau ada menol dah. Sesi berdua piu ni lah, bebanen luar mata ni, perlu, hala, di, dua dah sama, 5% piat esola, tiada miji, mama miji, pegang di leh, dah lah, bebanen luar mata, mana boleh dah ni luar ni, piang beri dia lah, wen sanga, hubar, okay ni, okay, aku kau beli lah, Aku mama ini, yang kau marah dia, aku mama aku pagi sura, test suini mesra lu, dulu, walik, aku ye sendangu di, jenaruh suini le sendani udah ku tini napi raku. Sekarang pula ni amale suini ni amale, ni arai mah tu ye si kan kena nari risi barek ni. Tajam lu jenaruh pula, ni kena se. Di ubi pangdu mana tadde di lenda kain tangan tu relu jono dora tu lu jembang lu buat toro kete petan apa kena u jono lu gudu masuk ni mak jono lu sunyi ya sura tiang ni mutual respect hari tiang ni lisa muda hari nama ni kau mau biar tu lu lumiu melu meyau emtan jai mana kena ai lumiu meyau jono lu lungan gue mana Lumia pada biro berlalu biro lumiu tawi membal lumiu tawi ematan jayne zegawa kena. Arihan naku biro jenaruh suinure suraga suinure pinjasi balik kena. Ari suinure pinjasi suraga luri pima mesti memang dekena zegapiro ni ama tu ledan li liu ledan ini ne tapadu le wah siapa nuwayau kuale pound kuma si balik. Arau di antiku matenai mana di jenaruh gu dulu suinure kama. Ayo, antek gua mati mana, bumi apa pion, tiada barang kena. Di sana suni ni luar sana awa, turu caca, ayo lu jenaruh tiada barang kena. Kena aku mama tu, turu nebe di suni mu tu jalan deh aga, di tiada muiu, tu control lu de, manage lu de, apa yang mesti barang. Kau mama moderate dah sura, kau ya life ku, senan ku, tiada bu tawon sih deh sura u, jenaruh ni nele, emang dah mah, dia ni biji ara, emang dah mah awa bobya. Di lu tending ne, tending tapi rau jono ruga account bagan isu memarik mana. Nada kuwa jono lu pujen adi miao bepai memar bidrai u tuition dekai upu mahal jono pujaraga. Kuma mau pujar ada time mabe. Aku jono ru tiu bine aku jono ru kuntai u dekai pun pujar lu pini de. Tapi me eri senga jono mieno no. Jono lila thare mieno adi senga bahasa masih le suro. Tiu bima sih de kuntai eri Kau ni zaman nama sih dia kongdeli linga cahaya law, ni mama bima kejauh kejang upisi leh puma kau bujang mesuhi sih mesi bane, outche lebe lawga luni le lungan liba kena, tegaran soin tiu biya tegapa lungu turu pisi leh piani raba kena, Amerika masuin 95% ngah turu jalan le pisi be, Afrika malah miazu be, tiu kongu tegapa lungu atung ni apa bi, aro tiu biya mama biu Nainggan do sini kongtua mesuhi, agul lundi re kongtua mude sabo miao miao tu aceh apa macam ya. Uba ma, tiup biar tegapalung udru kongtua ni re kongtua jiwang
တကယ်နိုင်ငံကိုစားပြုကုန်သွယ်ကြီးပေါင်းတထောင်ရှိတယ်ထားပါတော့အဲ့တထောင်နဲ့မှာတထောင်ကမြန်မာပြည်နဲ့သူကကုန်သွယ်နိုင်တဲ့တရုတ်ပြည်ကိုစားပြုတရုတ်ပြည်နိုင်ငံပြုကိုစားပြုကုန်သွယ်ကြီးတွေရှိမှာပါတထောင်အခုဗမာပြည်ကိုကုန်သွယ်နေတယ်ဆိုတော့တရုတ်ပြည်ကကုန်သွယ်ကြီးတွေဆိုတာကအဲ့တထောင်နဲ့က10ယောက်15ယောက်ပြင်မပူပါဘူးခင်ဗျအဲ့ကျွန်တော်အခုပြောနေတဲ့ကုန်သွယ်ကြီးဆိုတာနိုင်ငံ level တရုတ်နိုင်ငံမြန်မာနိုင်ငံ level ဤနေနဲ့မြန်မာအစိုးရမှာလည်းအဲ့လိုသူတို့အဲ့တရုတ်ကွန်တေကြီးတထောင်မြန်မာပြည်ကိုတိုးတက်အောင်မြန်မာပြည်ကလည်းသူ့စီရရတဲ့ကွန်တေအခွန်တွေကောက်ပြီးတော့မြန်မာပြည်ကထုတ်ကွန်တွေပြန်ရောင်းပြီးတော့ပတ်စံရအောင်နှူးနှစ်ဖက် win-win situation အဲ့လိုလုပ်ဖို့ကသင့်နေတာတော်တော်ကြာပါပြီခင်ဗျအဲ့လမ်းကြောင်းကြီးပွင့်သွားရင်အခုလုံးနဲ့လမ်းကြောင်းအလကားပါခင်ဗျအခုလုံးလမ်းကြောင်းအမတန်နှိမ့်နေအဆင်ပါအဲ့တော့အဲ့ချိန်မှာအဲ့ချိန်ရောက်တဲ့အခါကျရင်သူတို့နီးဥပဒေထပ်ထုတ်ရမယ်အဲ့တော့တရုတ်ပြည်နဲ့ကုန်တယ်မှုလမ်းကြောင်းကြီးကိုဖွင့်နိုင်နိုင်ပြီဆိုရင်ပထမနှစ်မှာကျွန်တော်တို့အဲ့ကုန်တယ်သောင်းကဥပမာပြောပြရအောင်နော်တရုတ်ပြည်နိုင်ငံကိုစားပြုကုန်တယ်သောင်းကဗမာပြည်နဲ့စပြီးတော့လုပ်လို့ပြီဆိုရင်ပထမနှစ်မှာ1 billion သူတို့ဟို trade ရှိပါမယ်ဒုတိယနှစ်မှာဖြည်းဖြည်းတက်လာဒုတိယနှစ်ဆိုရင် 5 billion ဖြစ်မယ်တတိယနှစ်ဆိုရင် 10 billion ဖြစ်မှာပေါ့ဗျာအဲ့တော့အဲ့ကုန်တယ်မှုလမ်းကြောင်းကြီးပွင့်လာရင်တရုတ်ပြည်ရဲ့နိုင်ငံရဲ့တရုတ်နိုင်ငံရဲ့ GDP ပါတိုးတက်မှုတစ်ခုသူရောက်သွားမယ်ဗမာပြည်မှာလည်း GDP မှုတိုးတက်မှုရောက်သွားမယ်အဲ့ဒီတော့ဒီလမ်းကြောင်းကိုတောက်ရှက်ဖို့ဥပမာ KIA KIO ကျွန်တော်တို့ကရှင်းလင်းပြထားပါတော့ဗျာအဖြစ်အပျက်နေဖြစ်ပြီသူတို့ပြန်ဝင်လာပြီးတော့ကြိုးကြားဟောတာဂါရီလာဝါသူတို့လုံမယ်ဆိုခဲ့ရင်ကျွန်တော်တို့မြန်မာစစ်တပ်နှိမ်နှင်းစရာတိတ်တောင်လိုတော့မှာမဟုတ်ပါဘူးခင်ဗျတရုတ်ပြည်ကငါတို့ရဲ့နိုင်ငံကိုစားပြုဒီကုန်သွယ်မှုလမ်းကြောင်းယူဒီကောင်တွေနှောက်ယှက်နေပြီဆိုရင်တရုတ်ပြည်ရဲ့အကူအညီကလည်းအများကြီးပါလာပါမယ်ခင်ဗျအဲ့တော့ तू ကတစ်ချက်ကုတ်နှစ်ချက်ပြတ်မဟုတ်ဘူးတစ်ချက်ကုတ်အပြတ်ပေါင်းမြောင်များစွာပြတ်တာပါခင်ဗျဟိုကြောက်တုံးတုံးနဲ့ငှက်ပေါင်းမြောင်များစွာကိုရိုက်ချနိုင်တာပါခင်ဗျအဲ့တော့အဲ့ကုန်တယ်မှုလမ်းကြောင်းကိုဖွင့်နိုင်ရမယ်ဆိုရင်အဲ့ဒီနယ်မြေကိုအဖြူအောင်နယ်မြေအဖြစ်ထိန်းသိမ်းဖို့ဟာကတရုတ်ပြည်ကြီးကို၌ကိုကမြန်မာအစိုးရနဲ့ဆက်သွယ်ပြီးတော့သူတို့ရဲ့နိုင်ငံကြီးတိုးတက်အောင်ကျွန်တော်တို့မြန်မာနိုင်ငံကိုယ်နိုင်ငံတိုးတက်အောင်ဒါတကယ်လမ်းကြောင်းကြီးတစ်ခုပွင့်လာမယ်ပွင့်လာတဲ့ခါကျရင်မြန်မာပြည်ကဆန်းရှင်းဘလောက်ပဲလို့လို့တရုတ်ပြည်ရှိတာနဲ့ပဲကျွန်တော်တို့ရပလက်လည်းတိတ်မလို့တော့အိန္ဒိယလည်းမလို့တော့ပါဘူးခင်ဗျအဲ့ဒီလမ်းကြောင်းကြီးနိုင်ငံရဲ့ level ကုန်တယ်မှုကြီးကိုကျွန်တော်လုပ်ချင်ပါတယ်အဲ့လိုဖို့အဓိကလိုအပ်တာကတော့အဖြူအောင်နယ်မြေဖြစ်သူကဖန်တီးရမယ်ဖြူအောင်နယ်မြေဖြစ်ဖန်တီးဖို့ကအခုက KIA KIO ကအဲ့မှာခံနေတယ်သူတို့ကိုကင်တော်ဖို့ဆိုတာကလည်းသူတို့ခေါင်းဆောင်နေတိပါတယ်ခင်ဗျလွယ်ပါတယ်ခင်ဗျ KNU တော့မခက်ပါဘူးသူတို့ကတနိုင်ငံနဲ့ပဲဆက်ဆံရတယ်တရုတ်ပြည်ပါတရုတ်ပြည်ရဲ့နောက်မှာ CIA မရှိပါဘူးခင်ဗျအဲ့ဒါလေးကျွန်တော်ပြောချင်တာပါခင်ဗျကျေးဇူးပါပဲဒီတခါ OK ဒီတခါသွားတာတော့မမကြီးကိုအဲ့ဒီတရုတ်ပြည်နဲ့ဇက်ကိုမရောက်ခဲ့ဘူးကိုအဖေကဇာပနာပြီးသွားလို့နောက်ရက်တရားပြည်တယ်နေကိုတန်းနေမြန်မာနိုင်ငံတစ်ချက်ပြန်အောင်မယ်အဲဒီကကြတရုတ်ပြည်နယ်စားရအောင်တော့သွားမယ်လို့ယင်ထဲမှာတော့ရာနှုန်းပြေမြောင်းမှန်းထားတယ်။ဒါကြောင့်မလို့အခုလူတွေလိုင်းပေါ်မှာပြောပြောနေတဲ့ဟိုစစ်တပ်ကဘယ်လိုစစ်တယ်ဘယ်ဝါစစ်တယ်စစ်လာမရေးစစ်ပါတယ်ကိုတန်းနေလဲစစ်ခံနေတယ်။အဲဟာလာဒီတော့ကိုတန်းနေပြောလို့လားဖျားသုံးသူကနေပြီးတော့ဟာလာဒီတမ်ယူဇာကပငားလန်းစုံကနေပြီးတော့ဘကိုးအယောက်ကဘယ်နေရာမှာဘယ်နှကိတ်ရှိတယ်။လက်ရှိလိုင်းပေါ်မှာပြောနေကောင်းနေဘကိုးသားတွေမင်းတို့တိလားစကားစောက်ဒါဆော်ကားတဲ့ကောင်းနေမေးကြီးရတကယ်ပြောမမကိုတာစကားပြောချင်တာမင်းတို့ line ပေါ်မှာမဟောင်းနဲ့ဒီလားငါကိုယ်တိုင်ပြန်လာလို့ဒါကြောင့်မင်းတို့ဘကူသားပြောတာဘကူတရုတ်ပြည်ကကိုသွားမှာပါကိုသွားမှာပါမပူပါနဲ့ဘပုံတင်နေတာတော့ရရပြီနော်နိုင်ငံသူလက်မှတ်နဲ့လက်ဟုတ်ပါတယ်အခုမှရှိပါတယ်မြန်မာနိုင်ငံသားမှတ်ပုံတင်နေရှိတယ်ထိုင်းနိုင်ငံသားမှတ်ပုံတင်နေရှိတယ်သွားမှာပါမပူပါနဲ့မရောက်ရင်သွားမှာတရုတ်နိုင်ငံတွေကတို့ပြောရမယ်ပေါ့နော်တက်တယ်ရှိတာတိတ်ဆုံးကောင်းတယ်ပြောအဲ့ဒါချမ်းတချမ်းလုံးကကျွန်တော်တို့ဒီတရုတ်နဲ့မြန်မာကြားတွေကတကယ်ဟိုဘယ်လိုတရုတ်နဲ့မြန်မာကြားတွေကဒီကုန်သွယ်ရေးဟာလည်းမြင့်တက်သွားနိုင်တယ်အခုနိုင်ငံတကာအစည်းအဝေးဘလော့ကြီးရဲ့ပိတ်ဆို့ပိတ်ဆို့အကယ်၍ဒါအဲ့ဒီလမ်းကြောင်းအောင်မြင်ခဲ့မယ်ဟေ့ဆိုရှင်တော့အခုအားလုံးသိကြတဲ့အတိုင်းပေါ့ဗျာနော်ကမ္ဘာမှာအမေရိကန်ဒေါ်လာကိုဆန့်ကျင်လာကြတယ်ဥပမာပြ sorry Arabia အရင်ကဆိုဒေါ်လာနဲ့သူတို့ရဲ့ယင်းနံကိုချိန်ဆက်တယ်နော်ကြောက်ဒေါ်လာစည်းကြရင်ယင်းနံစည်းကြတယ်ယင်းနံစည်းကြရင်ဒေါ်လာစည်းကြအခု sorry အားပြကိုတိုင်ကိုကသူတို့ရဲ့ပတ်စံကိုအဲသူတို့ရဲ့ရေနံကိုတရုတ်ယွမ်နဲ့ချိန်ဆက်ပြီးရောက်ပါအခုရုရှားသူ့ရဲ့ရေနံကိုတရုတ်ယွမ်နဲ့ချိန်ဆက်ပြီးရောက်ပါအဲ့တော့ယွမ်ရှိတယ်တမကာလပတ်လုံးကျွန်တော်တို့ကလောင်စာစီလောင်စာဝယ်တာလည်းမပူပါသလိုတရုတ်ကထွက်တဲ့ထွက်ကုန်မှမရဘူးကျွန်တော်တို့အကုန်လုံးဝယ်နိုင်တယ်မင်းတို့ပြောနေသလိုပေါ့အားလုံးထင်နေကြသလိုတရုတ်ကပစ္စည်းမင်းရင်တရုတ်မကောင်းမင်းရင်တရုတ်မကောင်းကမ္ဘာလုံးသုံးတယ်တရုတ်ပစ္စည်းတွေပါပဲအဲ့တော့
ဒီုံနဲ့ဒီဆက်သွယ်ရေးတွေစီးပွားရေးအဆင့်ပြေဖို့ရေးကြီးတဲ့ကမ္ဘာမှာဒုတိယအင်အားကြီးဆုံးကမ္ဘာဒုတိယအင်အားစီးပွားရေးအင်အားရှိတဲ့နိုင်ငံကြီးဖြစ်တယ်နော်မကြခင်မှာနံပါတ်1နေရာကိုဦးစီးသွားရမယ်လို့လည်းအလုံးကခံမှန်းထားကြတယ်တရုတ်ကိုလည်းအခုအာဖရိကနိုင်ငံတွေတော်တော်များများတရုတ်ကိုပဲလက်ခံပြီးတော့အမေရိကန်ကိုတော့မောင်းထုတ်တယ်အမေရိကန်ကိုလာရင်ကျန်တဲ့အာဖရိကနိုင်ငံတွေဆင်းရဲကြမြန်မာနိုင်ငံလည်းဆင်းရဲကြအမေရိကန်လာရင်ဘာရလဲဆိုတော့သူလက်ချာရတယ်လက်ချာဆိုတော့ဟိုဥပမာတင်ကန်းစာတွေပေးတယ်ပေါ့တင်ကန်းစာစာလာတင်တာပဲရှိတယ်အမေရိကန်လာလို့ရှိရင်တရုတ်ကလာလို့ရှိရင်တရုတ်ကငါတို့ကိုစေယုံပေးတယ်ငါတို့ကိုသရားတွေပေးတယ်လမ်းသရားတွေပေးတယ်ဒဏ်တွေစောက်ပေးတယ်တရုတ်ကလာရင်ဒါတွေပေးတယ်အမေရိကန်လာလို့ရှိရင်အဲ့လူခွင့်ရေးနဲ့ဒီမိုကရေစီနဲ့သူတို့စာအုပ်ထဲသီအိုရီအတိုင်းလာပြီးတော့နိုင်ငံကိုဖျက်ဆီးတာပဲရှိတယ်အဲ့တော့ခုအာဖရိကနိုင်ငံတွေကိုယ်တိုင်ကအနောက်အုပ်စုကိုတော်တော်လေးကိုဆန့်ကျင်လာပြင်သစ်ကိုမောင်းထုတ်လာတွေ့ရတဲ့နိုင်ငံကြတော့ပါမှာပြင်သစ်ကိုမောင်းထုတ်ပြီးနေပြောင်းထုတ်နေပြီအမေရိကန်ကလည်းလုံးဝလက်မခံတော့ဘူးအခုတရုတ်ကပဲသူတို့ကပို့ပြီးတော့လက်ခံတယ်ဘာကြောင့်လဲတရုတ်ရဲ့ဆန္ဒပြောသလိုဆန္ဒအမေရိကန်လာရင်စာရွက်ကြီးတည်းနဲ့လာပြီးတော့စာလာတင်တယ်တဲ့တရုတ်ကပတ်စံတော့ပြီးတယ်ဒါပေမဲ့တရုတ်ကလာလို့ရှိရင်ဘာလာလဲဘာလာလဲဈေးရုံပါလာတယ်လန်ဒရာပါလာတယ်စာတင်ကြောင်းတွေပါလာတယ်အဲ့တော့တရုတ်ကပို့ပြီးဟိုချင်းမြတ်နိုးကြတယ်အကြမ်းမကဘာမှာအခုလမ်းကြောင်းတို့ကတော့တရုတ်ကပြန်နေပြီတို့လမ်းကြောင်းကိုဖောက်လိုက်နိုင်မယ်ဟဲ့ဆိုလို့ရှိရင်ဥမာဖြစ်တရုတ်ကအဲတရုတ်ကနေပြီးတော့ကဘာကိုသွားမယ်ဟဲ့ကဘာကိုလမ်းကြောင်းပစ္စည်းတွေတင်ပို့မယ်ဟဲ့ဆိုလို့ရှိရင်မလကာရေလက်ကြောင်းဖြတ်ပြီးတော့ကဘာကိုပတ်တဲ့ခါမှာနော်ကဘာကိုပတ်တဲ့ခါမှာအရှိဆုံးလမ်းကြောင်းပဲဖြစ်တယ်နော်အစူရတူမြောင်းတို့ကိုဖြတ်ပြီးတော့မှဒါအရှိဆုံးလမ်းကြောင်းဖြစ်နေအဲ့တော့ရုရှားကဖောက်လိုက်တဲ့လမ်းရုရှားကဖောက်လိုက်တဲ့ဟိုကုန်သွယ်ရေးလမ်းကြောင်းကကြတော့ပါတစ်ဒီသမုဒ္ဒရာကိုဖြတ်ပြီးတော့ဖောက်တာကြတော့ဘလောက်တက်တာပါမှာတရုတ်အတွက်အဲ့လမ်းကြောင်းကိုအသုံးပြုမယ်ဆိုရင်25ရာခိုင်နှုန်းနော်ကီလိုမီတာပေါင်းဥပမာဖြစ်ခီးရှည်25ရာခိုင်နှုန်းတက်တာသွားအေးအကယ်၍သာမြန်မာဘက်ကနေသွားမယ်ဟေ့ဆိုလို့ရှိရင်တော့50ရာခိုင်နှုန်းတက်တာသွားမယ်အဲ့လမ်းကြောင်းတိတ်ကိုကောင်းတယ်လို့အဲသူကတော့သူ့လုံချင်တယ်နော်အဲကြောင့်မလို့အဲ့စီးပွားရေးစုံကြီးကိုဖွင့်နိုင်ပါစေနောက်တစ်ခုကဟိုကုန်သွယ်ရေးတွေတိုးတက်လာဖို့ရည်ကြီးတယ်တရုတ်တိုးတက်လာခြင်းကအခုတို့တရုတ်ဘက်ကိုရက်တည်နေအောင်မဟုတ်ပြီမဲ့နိုင်ငံတိုးတက်ဖို့အတွက်တရုတ်နဲ့မဖြစ်မနေပေါင်းအောင်ပါပဲเนาะအမေရိကန်နဲ့လည်းပေါင်းအောင်ပါပဲဖြစ်တယ်เนาะအဲ့တော့အမေရိကန်ကလည်းပြောရရင်အရင်လောက်အဆွေမရှိတော့ပါဘူးเนาะဟုတ်ပြီအဲ့တော့ကျွန်တော် like လေးမှာတန်းစင်ဦးပြောခြင်းသေးလားတန်းစင်ဦးပြောပါကျွန်တော် like လေးမကြာရင်ရက်တယ်မှာပေါ့เนาะဟုတ်ကဲ့ပြောမယ်ပြောပါနေပြောပါဦးတရုတ်နဲ့ကိစ္စကတော့ဒီလိုမျိုးပေါ့သူများအိမ်တော့အိမ်ရှိတယ်ဆိုလို့ဆိုရင်တော့ဒီတရုတ်နိုင်ငံเนี่ยကိုเนี่ยအနီးဆက်ဆုံးသူများနိုင်ငံเนี่ยတော့အမေရိကန်တို့ပါတယ်အမေရိကန်တို့ပါတော့တော့ဝေးတကယ်လို့ချစ်ချစ်ရင်းနှီးမှုနဲ့စီးပွားရေးလမ်းကြောင်းရဗာလဲဒီလမ်းကြောင်းအတန်ကအတန်ပိတ်သွားတယ်နော်လိုင်းမကောင်းလိုင်းပြတ်သွားတယ်ထင်ပါကဲဟုတ်ပါရင်နော်အဆိုလို့ရှိရင်တော့ကိုသန်းစင်ဘာလို့ပြောချင်သေးလဲဗျာဘာကြောင့်ဆိုတော့ကိုသန်းစင်တိုင်းကြောင်းအကွာပြောလို့ဒါဟာလို့မမောင်ကြလားကြလားဟင်းကိုအခုမြန်မာနိုင်ငံပြန်လိုက်တဲ့အခေါက်မှာလေမနေဘုသူတ္တလေးတွေရတယ်မြန်မာနိုင်ငံမှာစက္ကဆစိုးနေလားဆိုတော့ကိုမြင်တော့ပြောရလို့ရှင်မစိုးပါဘူးမစိုးပါဘူးမစိုးပါဘူးဒါစက္ကဆကိုဟိုဖက်လိုက်ပြီးပြောတာမဟုတ်ဘူးကိုကူမြန်မာနိုင်ငံပြန်မှုတော့မှာကိုတံမြူရက်ကနေပြီးတော့ပကိုးထီအောင်နေတာပကိုးမျိုးတဲလောက်ပဲလားဆိုတော့မဟုတ်ပါဘူးကိုပကိုးရှိတော်ပြေးအိုချီပင်တစ်ဖက်ကန်ဒီရောက်မကွေးတစ်ဖက်ကန်ဒီရောက်ကိုတန်းတင်ကူးသွားတဲ့ချိန်မှာဟုတ်လားမြန်မာနိုင်ငံဒီကိုကူးသွားတဲ့ရန်ကုန်ကနေပြည်သီးဆို186မိုင်ဟိုမှာရန်ကုန်ကနေပြီးတော့ဟိုတံမြူဇက်ရောက်ဆိုလို့ရှိရင်195မိုင်ကိုမိုင်ပေါင်း400ကျော်ကူးသွားလိုက်တဲ့ချိန်ထဲမှာမြန်မာနိုင်ငံသားတွေကိုအတင်းကျပ်စစ်ဆေးတာဆိုလို့၄ဂိတ်ပဲရှိပါတယ်ဒီ၄ဂိတ်ဒီမြန်မာနိုင်ငံထဲမှာရှိတဲ့ပြည်ထဲနဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့ဟုတ်လားနှုတ်ဆော်ချက်အရနိုင်ငံတစ်ခုအတွင်းကိုဟုတ်လားဒီလက်နက်ကိုင်တွေဝင်ရောက်ဟိုဖျက်ဆီးမှုသူကကာကွယ်တဲ့အနေနဲ့စစ်ဆေးတာပါဒီဂိတ်တွေမှာလည်းတကယ်စစ်လားစစ်ပါတယ်ဖုံးလို့စစ်လားစစ်တယ်ကိုတန်းနေမကြောက်ပါဘူးဘာဖြစ်လို့ကိုတန်းနေပြည်ဖြတ်နေကောင်းမှာမဟုတ်ပဲသူတို့စစ်တဲ့ချိန်မှာအဲသူတို့ကလည်းပါအလေးလာပြုတယ်အဲဟိုသူတို့ရဲ့တောင်းတဲ့ဝတရားအရဟုတ်လားပါလာတဲ့ဒီလက်ကင်ဖုံးလေးတို့စစ်ဆေးပိုင်ခွင့်ပေးပါအဲသူတို့ကိုယ်တိုင်ဆိုင်ကောင်းကောင်းမပြောတဲ့ကလေးတွေအဲဒီမှာကိုတီးလာတာโอเคဒါမင်းတို့ဝတောင်းတော့တရားရဆိုတော့အဲကိုဖုံးဖွင့်ပြီလေကိုယ့်ရဲ့နိုင်ငံသားမကုန်နေသူတို့တောင်းကြည့်တယ်ပေးလိုက်တယ်ကြီးလိုက်တယ်โอเคသူတို့စစ်ကြည့်လိုက်တယ်โอเคသူတို့ဒီမှာဘာမှမလုပ်ပါဘူးလူတိုင်းကိုလှုပ်တာမဟုတ်ပါဘူးဟုတ်လားဥပမာတစ်ခုပေါ့
line ออกมาโหเจ็บแย่နေတယ်ဟိုမှာငစီတို့ဟိုဥပမာတကူဒီဟိုကောင်းနေဆိုရင်တော့ तू ဖိုင်ဖမ်းမှာပေါ့ဘာဖြစ်လို့လဲသူတို့တိုင်းပြည်ဖြစ်နေအောင်မဖြစ်ပါနဲ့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 တိုင်းပြည်ထွက်ပေါက်ကိုရှာကြပါစကားစမကောင်းလို့ဒိုးတွေလည်းကောင်းတယ်လို့မပြောပါဘူးဒါပေမဲ့ဟုတ်လားဒီစကားစရဲ့လမ်းစဉ်တွေကိုမကြိုက်လို့မင်းတို့ဒီလိုမျိုးပြီးဖြစ်တာဒါမင်းတို့အမှားတွေပဲကိုတန်းနေတော့ဒီလိုပြောနေတယ်ကွာကိုတန်းနေခကြီးလို့မစားဘူးကိုတန်းနေတိုင်းမှနေတာမမောင်ရအဲဒီတော့ဗာလဲဆိုတော့မင်းတို့အဓိကလောက်ရမှာဟုတ်လားမြန်မာနိုင်ငံအခြေခံလူတန်းသားတွေရဲ့မျက်နှာကိုကြည်သွားခြင်းတိုက်ပြေထွက်ပေါက်ကဗာလဲစကားစကားဒီလိုမျိုးတိုက်နေတာနဲ့ဒါထွက်ပေါက်ဖြစ်ပြီလားအခြေခံလူတန်းသားတွေရဲ့စားဖို့နေရေးဒီ၃ရက်ကရောထွက်ပေါက်ရပြီလားမရဘူးမောကိုမြန်မာနိုင်ငံသွားတာလေကိုအများကြီးလူတွေကြားထဲမှာစကားလုံးတွေတုံးခဲ့တယ်ဒါပေမဲ့တချို့ကလည်းပဲကိုတန်းနေကိုအများစုကတော့တော်တော်လေးအားပေးကြတယ်ဟုတ်တယ်ဗျာကျွန်တော်မြန်မာနိုင်ငံမှာနိုင်ငံခြားရောက်နေလူတွေကဟုတ်လားကျွန်တော်မြန်မာနိုင်ငံမှာရှိတဲ့အခြေခံလူရန်းစားတွေစာဝတ်နေရေးကိုဘယ်သူမှပြန်ပြီးမကြည့်ဘူးသူတို့ကြည့်တာဘာလဲစစ်ဘေးရှောင်ဒီစစ်ဘေးရှောင်ဆိုတော့ဘာဖြစ်လို့ဖြစ်လာလဲသူတို့စစ်ခေါ်လို့စစ်ဘေးရှောင်ဖြစ်လာတဲ့ဘဝကိုတန်းနေအများတန်းပြောတယ်မမောင်အဲဒီတော့မင်းတို့ဒီလမ်းစဉ်တွေမလုပ်ပါနဲ့မင်းတို့လှုပ်တာမင်းတို့ကရင်လူမျိုးတွေလောက်ပဲနေဆက်ဒေသမှာရှိတဲ့ကရင်ပြည်နယ်မှာရှိတဲ့ပြည်သူတွေလောက်ပဲအဲမင်းတို့စစ်ဘေးရှောင်ဆိုပြီးကူညီလိုက်တာအဲ့ဒီတဲ့တမ်းမောင်းမြောက်များစွာဒုက္ခရောက်နေတဲ့အခြေခံလူတန်းသားတွေရဲ့ဘဝကိုဘယ်သူကကူညီမှာလဲဘယ်သူကတာဝန်ယူမှာလဲမရှိဘူးမမောင်တိရကိုပကူရောက်တော့မှာမင်းပတ်ဆက်ရှိတယ်စံဝဲစားဖို့ဟုတ်လားနိုင်ငံတော်ကလည်းပဲဟိုဒီဟိုစိုက်ပျိုးတဲ့ဟိုလျာဝန်ကြီးဌာနကလည်းပဲသူကလည်းပဲဟိုဒီနေ့ဆိုရင်လေတွေလောက်ရတာကွာပကူမှာဆိုကိုတန်းနေအခုမြင်းလာသလောက်ပြောရလို့ရှိရင်တောင်စိုးမဲ့မှာဆိုတောင်စိုးအကျဉ်းဦးစီးဌာနရှိမှာဆိုမင်းလေတွေလုံးဝမလောက်အောင်မမောင်းဟာဒီတိုင်းပဲဖြစ်နေအဲအဲ့ဒီတော့ဒီနေ့မှာဒီလောက်တော့ဖြစ်လာနောက်နေ့အတွက်ဘာတွေဖြစ်လာနိုင်မလဲဒီအခြေခံလူရန်းသားတွေတယောက်နဲ့တယောက်တတ်ပြီးလူသားချင်းချင်းပြန်စားမယ်အနေထားကိုရောက်တော့မယ်လို့ကိုတန်းနေကတော့ကြိုးမြင်နေကွာကိုတန်းနေဒါဒီတစ်ခါမြန်မာနိုင်ငံကိုပြန်လို့အဲကိုတန်းနေအနည်း30မှာကိုတန်းနေအနည်း30မှာဒါမြန်မာနိုင်ငံကိုပထမဦးဆုံးပြန်တာပဲဟုတ်ဟာဟာတိရအဲတကယ်ပြောတာတကူတန်းနေအဖေရဲ့ဇာပနာကြောင့်မလို့ကိုတန်းနေပြန်တာခင်ဗျာကိုတန်းနေအကောက်တကူနဲ့ကိုတန်းနေအဖေရဲ့ဇာပနာကိုတန်းနေတင်းပြီးတာ Okay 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 ရတယ်ရတယ်โอเคကိုပကာရေးဆောင်းတယ်လေးဆုံးတော့ပို့ဦးမမောင်တို့ကျွန်တော်တို့လူပါပဲဗျာကျွန်တော်တို့ကတော့တိုင်းပြည်ကိုငြိမ်းချမ်းစေခြင်းနဲ့ပြီးတော့တိုင်းပြည်ကိုတိုးတက်စေခြင်းနဲ့တခါတလေကျွန်တော်တို့ပြောတဲ့စကားထဲမှာလည်းအဲတချို့ bias လေးတွေလည်းပါကောင်းပါနေမှာလေလူတိုင်းကတော့ bias ဆိုမကင်းပါဘူးဒါပေမဲ့အတတ်နိုင်ဆုံးတော့တိုင်းပြည်နဲ့ဒီလူမျိုးမြန်မာဆိုတဲ့လူမျိုးအားလုံးကိုကျွန်တော်တို့ကဟိုတိုးတက်စေခြင်းနဲ့စိတ်ဓာတ်ပဲရှိပါတယ်အဲ့တော့ကိုမမောင်ဒီ live လွှင့်တဲ့ကဏ္ဍကိုအဲပုံမှန်လေးလွှင့်ပေးပါခင်ဗျာအဲ့တော့ကျွန်တော်တို့ဒီမှာရှိတဲ့တချို့လူငယ်တွေလည်းသူတို့ကြားတဲ့အခါမှာသူတို့လည်းဘူးတူတာလည်းရပါတယ်လေအဲကောင်းပါတယ်ကိုမောင်ကျေးဇူးတင်ပါတယ်ကျွန်တော်ဒီ live တွေကျွန်တော်ဒီက80ဆက်လင့်သွားမယ်ကျွန်တော်တို့အများကြီးဘူးတူတာရေးဖြည့်ရသွားမယ်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေစေဖြစ်မြဲနေစေနောက်ပြီးရင်ဖြစ်လာနိုင်တဲ့အရာတွေကိုကျွန်တော်တို့ဘူးတူတာပေးဆုံးဖြတ်ဆွေးသုံးသပ်ပြီးတော့ဆွေးနွေးသွားမယ်အဲ့တော့မှလည်းကိုဘွားတက်ကိုလေ့လာပါကျွန်တော်ပြောတာ NASA ကတော့လည်းလေ့လာစရာမလိုဘူး NUG တက်လည်းမလေ့လာကိုဘွားတက်ကိုဘာလို့တင်းတယ်လဲเนาะကိုစီဘွားကြီးကဘာပဲဘာမှယူနေတယ်ဘယ်တော့ကိုသွားတင်းစတဲ့ဖြစ်ပေါ့เนาะအေးအဲ့လိုမျိုးတွေလေ့လာဖို့အတွက်ကိုကျွန်တော်ဒီကနေ share ရအဲကျွန်တော်တို့ဒီမျိုးသုံးသက်ဆွေးနွေးမှုတွေစူပေါင်းဆွေးနွေးမှုတွေကျွန်တော်လုပ်သွားမယ်ကျွန်တော်ကိုယ်တိုင်လည်းအဲသုံးသက်ဆွေးနွေးပို့သူတာတွေဖလှယ်သွားမယ်ကိုအတွက်ကိုစဉ်းစားကြပါကျွန်တော်ကိုယ်တိုင်လည်း NASA ကတော့မစဉ်းစားသလို NUG တက်လည်းမစဉ်းစားကိုနိုင်ငံတက်ကိုစဉ်းစားမယ်ကိုပြည်သူတက်ကိုစဉ်းစားမယ်ကိုတက်ကိုစဉ်းစားမယ်เนาะအဲ့လိုတော့လေလာကြပါနိုင်ငံရေးကိုเนาะညီကိုလေးအားလုံးဟုတ်ပြီကျွန်တော် live လေးလည်းချအောင်မနော်ကျေးဇူးအများကြီးတင်ပါလိုက်ဟာ okay okay ခဏနေခဏနေဒီ live ကိုကျွန်တော်ဒီပြပတ်ကိုရောက်တယ်ဒီပြပတ်ကိုเนาะမောင်မောင်မစိကင်စကားလေးတလုံးတော့ပြောလိုက်ခြင်းနဲ့မင်းတို့ငါအောက်ကနေအသေးသေးသွားတာနော်နောက်တလိုက်ရောက်လို့ငါဆဲမင်းတို့ငါမင်းတို့ရဲ့နာမည်လေးနဲ့ file လေးကိုငါအသေးမှတ်ထားတယ်ကြားလားမင်းတို့တောင်းဆဲခြင်းလို့လားရတယ်မင်းတို့ငါလုတ်ပြီ okay okay အားလုံး bye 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 bye